ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆရာနိုင်ပါဒီတစ်ခေါက်မှာတော့စာရေးဆရာမင်းမြတ်သူရာရေးသားခဲ့တဲ့အောင်ပင်လေရွာစားဆိုတဲ့ဝိတုဇလံအစာဆုံးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင မြေဝကျွန်ပေါ်မျိုးလေးတစ်မျိုးကနေပိုင်မင်းရဲ့ရုံမှာအင်းလီလံပွဲကြီးစတင်နေပါတယ်။အင်းလီလံပွဲကြီးရှိနေရာကြောင့်မြို့တစ်မြို့လုံးလူအများနဲ့စီကားလို့နေပါတယ်။တစ်နှစ်ပတ်လုံး၆တွေ့နေတဲ့နေပိုင်မင်းရဲ့ရုံကအင်းသားကြီး၊အင်းသားလေး၊အင်းသားထွေးစတဲ့အင်းသားများဝင်ထွက်သွားလာနေတာကြောင့်စီကားနေပါတယ်။တစ်နှစ်လုံးအယောင်းထိုင်နေတဲ့နေပိုင်မင်းရဲ့ရုံဝင်အတွင်းကလက်ဖက်ရည်ဆိုင်ပိုင်ရှင်ဒေါ်ပူမကြီးလည်းလက်ဖက်ရည်များလက်မလျောင်ရောင်းနေရတာကြောင့်ပျော်တပြုံးပြုံးရှိနေပါတယ်တရုတ်အမင်းရဲ့ခေါက်ဆွဲဆိုင်မှာလဲရောင်းမတန်တကွက်ကွက်မြည်အောင်ကြော်လော်နေရပါတယ်ကလာရာကိုရဲ့ထမင်းဆိုင်မှာလဲထိုင်စရာနေရာမရှိလို့မတ်တက်ရက်ပြီးစားတောက်နေတဲ့သူများအများပြပါပဲနေပိုင်မင်းရဲ့ရုံအတွင်းကသစ်ပင်ကြီးများအောင်မှာအင်းသားများဟိုတစုဒီတစုနဲ့စုဝေးလို့နေကြပါတယ်အင်းသားကြီးတွေကနောက်လိုက်နောက်ပါတပဲတပန်းဆုံဆုံလင်လင်တို့နဲ့ဟန်တထွားထွားရှိနေပါတယ်အင်းလေလံပွဲမှာအကြီးဆုံးအင်းကြီးများကိုလေလံဆွဲနိုင်တဲ့သူတွေကိုအင်းသားကြီးလို့ခေါ်ဝေါ်သမုတ်တရားသူတို့ကခေါင်းပေါင်းစတထောင်ထောင်နဲ့ရှိနေပါတယ်အများစုကတော့ခေါင်းပေါင်းညံ့ညံ့လုံချီနွံ့နွံ့နဲ့တောခိုက်မပြောက်သေးပဲရှိပါတယ်ဒါပေမဲ့သူတို့ကတော့လေလံပွဲမှာတကိုးအထွားဆုံးလူများဖြစ်ပါတယ်အင်းလေလံပွဲမှာအဓိကအရေးကြီးဆုံးပုဂ္ဂိုလ်ဖြစ်တဲ့အရေးပိုင်မင်းရောက်မလာသေးတာကြောင့်အင်းသားများအားလုံးနေပိုင်မင်းရဲ့ရုံခန်းဝါကိုလဲတဆန့်ဆန့်နဲ့ကြည့်နေကြပါရဲ့။ရှင်လေးကျင်းပါမယ်အင်းလီလံပွဲအတွက်လဲစိုးတထိတ်ထိတ်ရင်တဖိုးဖိုးနဲ့ရှိနေကြပါရဲ့။အင်းလက်ဝဲရှိတဲ့အင်းသားတွေကသူတို့ရဲ့လက်ထဲမှာရှိတဲ့အင်းများမဆုံးရှုံးရအောင်အစွမ်းကုန်ကာကွယ်ကြမှာဖြစ်ပါရဲ့။အင်းလက်ဝဲမရှိတဲ့အင်းသားများကလည်းစားဝတ်နေရေးအတွက်အင်းကိုရရှိဖို့ကြားကုတ်ကြားခဲကြိုးပမ်းကြမှာပဲဖြစ်ပါရဲ့။ခဏကြာမှာတော့အရေးပိုင်မင်းရဲ့မြင်းထားရောက်ရှိလာပြီးနေပိုင်မင်းကိုကြိုဆိုဖို့အပြေးလွထွက်ခွာသွားတဲ့သူတို့ရှိပါတယ်။နေပိုင်မင်းကဘန်ကောက်လုံးကြီးပိုးတိုက်ပေါ်အင်ဂျင်နဲ့ပိုးခေါင်းပေါင်းစာတို့ကိုအကြနာဝစဉ်ကဂိုက်ထုတ်ထားပါတယ်။နေပိုင်မင်းလည်းအရေးပိုင်မင်းကိုခရီးဥကြူပြူကသူ့ရဲ့ရုံငန်းအတွင်းသို့ခေါ်ဆောင်သွားပါတယ်။နေပိုင်မင်းရဲ့ရုံငန်းကဟောင်းနှံဆွေးမြင်နေတဲ့နှစ်ထပ်ပြင်အောင်ရုံကြီးဖြစ်ပြီးအောက်ထပ်မှာတော့ကျူထရံများကာရန်ထားတဲ့အခန်းထဲမှာအင်းလီလံပွဲကျင်းပဖို့စီစဉ်ထားခြင်းဖြစ်ပါတယ်အရေးပိုင်မင်းနဲ့နေပိုင်မင်းတို့သတ်မှတ်ထားတဲ့နေရာများမှာနေရာယူလိုက်ကြပါတယ်ရုံငန်းတွင်မှာတော့အင်းခွန်ဝင်မင်းလဲကြိုတင်ရောက်ရှိနေပြီးအမှုရဲများနဲ့အလုပ်လုပ်နေပါတယ်အခွန်ဝင်မင်းကခလေးများရှိတာကြောင့်အရေးပိုင်မင်းနေပိုင်မင်းတို့လိုမျိုးဂိုင်းမထွားနိုင်ပဲပိုးလုံးကြီးခန်းနွမ်းနွမ်းနဲ့ရှာရင်းကြီးအဖြူပြော့ပြော့ကိုသာဝတ်ဆင်ထားပါတယ်ဒီလိုနဲ့လီလံပွဲကျင်းမချိန်နီးလာတဲ့အခါအခန်းထဲမှာအင်းသားကြီးအင်းသားလေးတို့နဲ့တူမပအောင်ရှိနေပါတယ်အင်းလီလံပွဲဆိုတာကအစိုးရပိုင်းနဲ့အင်းတွေကိုတစ်နှစ်တာငါးဖန်ခွင့်ရဖို့အင်းသားများကငွေကြေးအပြိုင်ဆိုင်ပေးပြီးငှားရမ်းခြင်းဖြစ်ပါတယ်အင်းလီလံဆွဲခွင့်ရရှိဖို့သူတို့ရဲ့အပိုင်တကြီးများထံမှပစ္စည်းရှိကြောင်းလက်မှတ်ကိုတောင်းယူရပါတယ်တကြီးရဲ့လက်မှတ်ရပြီးတဲ့အခါအင်းဆွဲခွင့်လက်မှတ်ရရှိဖို့လိုပြန်ပါတယ်အင်းဆွဲခွင့်လက်မှတ်ကိုမြို့ပိုင်မင်းအင်းခွန်ဝင်မင်းတို့ထံမှပစ္စည်းရှိကြောင်းအစစ်ဆေးခံပြီးတဲ့နောက်အင်းဆွဲခွင့်လက်မှတ်ကိုတောင်းယူနိုင်ပါတယ်။အင်းဆွဲခွင့်လက်မှတ်ရှိတဲ့သူများသာအင်းလေလံပွဲမှာဝင်ရောက်လေလံဆွဲခွင့်ရှိပါတယ်။အလွန်ကျဲတဲ့အင်းကြီးများကိုအပြိုင်ဆိုင်ငွေပေးပြီးတော့ဆွဲနိုင်တဲ့သူတွေကိုသာအင်းသားကြီးများလို့ခေါ်ပါတယ်။သေးငယ်တဲ့အင်းသိမ်အင်းမွားတွေကိုဆွဲယူတဲ့သူများကငွေကြေးအင်အားမရှိတဲ့အင်းသားလေးအင်းသားထွေးများသာဖြစ်ပါတယ်။အင်းလီလံပွဲမှာအင်းသားကြီးတွေကခေါင်းပေါင်းစတထောင်ထောင်နဲ့ရှိနေကြပြီးအင်းသားချင်းအတူတူငွေချင်းမတတ်နိုင်တဲ့အင်းသားလေးအင်းသားထွေးများကိုမတူးသလိုမတန်းသလိုဆက်ဆံကြပါရဲ့ငွေချင်းအင်အားတောင်တင်းသူတို့သာမင်းမှုနိုင်တဲ့ကိုလိုနီခေတ်မှာတော့တရုတ်ကလာအင်းသားကြီးများလည်းငွေချင်းချောင်းလေသူများဖြစ်လို့နှစ်ဆယ်နှစ်တိုင်းအင်းခွန်တော်ကိုမပြတ်မကွက်ဆောင်ကြပါရဲ့အင်းကအရှုံးပေါ်နေပေမဲ့လည်းငွေလှည့်နိုင်တဲ့သူများဖြစ်တာကြောင့်ကိုနီးကိုဟန်နဲ့
ရှာကြံကြပါတယ်။အင်းသားလေးအင်းသားထွေးတို့ကမခွန်တော်ကိုကြေအောင်မဆောင်နိုင်သူများဖြစ်လို့မကြာခဏအင်းဆွဲခွင့်ရုပ်သိမ်းခြင်းခံရပါတယ်။ဒီလိုနဲ့လေလံပွဲစတင်တဲ့အခါအင်းခွန်တော်မင်းကြီးကအင်းငယ်လေးများကိုစတင်လေလံပြပါတယ်။အင်းသားလေးအင်းသားထွေးတို့ကအင်းငယ်လေးများဟုသာမျှော်မှန်းနိုင်သူများဖြစ်တာကြောင့်လေလံဆွဲဖို့ကြိုးစားကြပါတယ်။အင်းခွန်တော်မင်းလည်းအင်းငယ်လေးများကုန်တဲ့အခါအင်းလက်များကိုပြပါတယ်အင်းသားကြီးတို့ကအင်းလက်များကိုလည်းဝင်ရောက်လေးလံဆွဲကြပြန်ပါတယ်ဒီအခါဆင်းရဲသားအင်းလုံသားများအတွက်အင်းငယ်လေးများဟုသာမျှော်မှန်းနိုင်ပါတယ်အင်းသားကြီးတို့ရဲ့လောဘကတော့အဆုံးသတ်တယ်မရှိပဲရှိသမျှအင်းများအားလုံးသူတို့သာဈေးသက်သက်သားနဲ့ယူလိုက်ကြပါတယ်အင်းလက်များကုန်သွားတဲ့အခါအင်းကြီးများကိုလည်းဆက်လက်ပြီးတော့လေးလံဆွဲကြပြန်ပါတယ်နောက်ဆုံးမှာတော့အင်းတကအင်းတို့ရဲ့မှာအကြီးဆုံးဖြစ်တဲ့ထိမင်းအင်းကြီးရဲ့အလဲကိုရောက်ရှိလာပါတယ်။ထိမင်းအင်းကြီးကိုလေလံဆွဲတော်မယ်ဆိုတာကြောင့်အင်းသားများအားလုံးအလုံးမဲစိတ်ဝင်စားပြီးတော့စောင့်ကြည့်နေကြပါတယ်။ထိမင်းအင်းကြီးကအင်းများရဲ့မှာဈေးကြီးပေးပြီးလေလံဆွဲရတဲ့အင်းတအင်းဖြစ်ပါတယ်။အင်းထဲမှာငါးများအရှံပယ်ပေါ်များတာကြောင့်အင်းသားများအားလုံးစိတ်ကူးရင်ရတဲ့အင်းတအင်းဖြစ်ပါတယ်။ဒါပေမဲ့တော်ရုံအင်းသားများကတော့အနားတော်မကပ်နိုင်ပါဘူး။အင်းတကအင်းသားတို့ရဲ့ထိတ်အင်းသားကြီးတဦးစာနှစ်ဦးစာသာအင်းကိုမှန်ရကြပါလေ။အဲ့ဒီအင်းကိုလက်ဝဲပိုင်ဆိုင်ထားတဲ့သူကလည်းလူထူးလူဆန်းကြီးကိုရွှေဝင်ဖြစ်ပါလေ။ကိုရွှေဝင်ကဒီရက်မှကြီးပြင်းပြီးတော့အင်းသားဖြစ်လာတဲ့သူတော့မဟုတ်ပါဘူး။ဘယ်ရက်ကလာတယ်ဆိုတာကိုတိတိကျကျဘယ်သူမှမပြောနိုင်ပါဘူး။ဒီရက်ကအင်းသားကြီးမဟုတ်ပေမဲ့လည်းဒီရက်မှရှိတဲ့အင်းသားကြီးများအားလုံးဖိတ်ဖိတ်တုံလောက်အောင်ကြောက်ရတဲ့ငွေကြီးတနာကျွေးဝသူဖြစ်ပါတယ်ကိုရွှေဝင်ကလွန်ခဲ့တဲ့၄နှစ်ခန့်ကရောက်ရှိလာပြီးနောက်မှပေါက်တဲ့ရွှေကြပင်ဖြစ်ပါတယ်ဒါအပြင်အင်းအင်စပက်တာနဲ့လည်းခင်မင်ရင်းနေပြီးမြို့ပိုင်နယ်ပိုင်များနဲ့လည်းမိတ်ဆွေဖြစ်ပါတယ်ကိုလိုနီအရာရှိကြီးများနဲ့ပတ်သက်ရင်တော့လိုအပ်တဲ့အခါငွေရိုးရေးလို့သုံးစွဲနိုင်လို့နာမည်ကြီးပါတယ်ဒီလောက်အထိဓနငွေရတောင်းတင်တာကြောင့်သူတို့ရဲ့အရမကိုရွှေဝင်ဟာနှစ်အနည်းငယ်အတွင်းမှာပဲထိတ်တန့်အင်းသားကြီးဖြစ်လာရခြင်းဖြစ်ပါတယ်ကိုရွှေဝင်ကထိတ်တန့်အင်းသားကြီးတယောက်ဖြစ်လာတဲ့ချိန်မှာနယ်တကြောမှာရှိတဲ့အင်းသားတို့ရဲ့ထိတ်ခေါင်းဥဖိုးလိုင်တယောက်မကြေမချမ်းဖြစ်နေပါတယ်ဘာကြောင့်လဲဆိုတော့ကိုရွှေဝင်ကအင်းသားထိတ်ခေါင်းဥဖိုးလိုင်ရဲ့အင်းတွေကိုတစ်ခုပြီးတစ်ခုအလူအရက်လိုက်လံဆွဲယူနေတာကြောင့်ပါဥဖိုးလိုင်ကလည်းငွေကြေးအင်အားတောင့်တနေတဲ့သူဖြစ်ပေမဲ့ကိုရွှေဝင်ကိုမရှင်းနိုင်တာကြောင့်သူ့ရဲ့အင်းများကိုလက်လွတ်ဆုံးရှုံးခဲ့ရပါတယ်ဒါကြောင့်ကိုရွှေဝင်ကိုကြီးစွာသောရန်ညိုရန်စထားရှိခဲ့ခြင်းဖြစ်ပါတယ်။ဒါကြောင့်ပဲလူသက်ဝရံပြေဖိုးတေဆိုတဲ့သူကိုမလောက်တဲ့ငွေကြေးပေးပြီးကိုရွှေဝင်ကိုအပြတ်ရှင်းခိုင်းလိုက်ပါတယ်။လူသက်ဝရံပြေဖိုးတေလည်းမယားနှစ်ယောက်ကိုထောက်ပံ့ဖို့အတွက်ငွေကြေးအလွန်လိုအပ်နေတာကြောင့်ဥဖိုးလိုင်ထံကနေမျိုးမျိုးမြတ်မြတ်ရတဲ့ပတ်စံကိုယူကာကိုရွှေဝင်ကိုတတ်ဖြတ်ဖို့အတွက်ကြံစီထားခဲ့ပါတယ်။တနေ့မှာတော့ဝရံပြေဖိုးတေနဲ့ကိုရွှေဝင်တို့ထိမင်းအင်းထိတ်မှရှိတဲ့အကျော်ဆိုင်မှာဆုံတွေ့ကြပါရီဖိုးတေလည်းကိုရွှေဝင်ကိုအစင်းသင့်တွေ့ရနဲ့လွေထဲမှရှိတဲ့ဓမြောင်းထုတ်ယူပြီးကိုရွှေဝင်ရဲ့နောက်ကျောကိုပြေးဆိုင်လိုက်ပါရီဒါပေမဲ့ကိုရွှေဝင်ကအသာအရာပဲကိုရင်းရွယ်ကရှောင်းတိတ်ပြီးဖိုးတေရဲ့ဓာကင်လက်ကိုချုပ်ကင်ကမခိုးမခန့်ရီမောလိုက်ပါရီအတော့တတိမဲ့တဲ့လူမိုက်ပါလားလူမိုက်တယောက်လုံနေပြီးကျုပ်ကိုဓာနဲ့အလစ်ဝင်ထိုးရတယ်လို့ဗျာတတိရှိရင်တော့အရှိရနေတက်တဲ့ထိုးပါလားဆိုပြီးဖိုးတေရဲ့ရင်ဝါကိုဒူးနဲ့စောင့်တိုက်လိုက်ရာဖိုးတေလည်းအနောက်ကိုနှစ်ပတ်သုံးပတ်လဲပြီးတော့မေးပေါ်ကိုလဲကျသွားပါတယ်ဒီခါမှကိုရွှေဝင်လည်းဖိုးတေရဲ့နဘေးမှာရှိတဲ့မြေကြီးကိုဓာတ်နဲ့ထိုးဆိုင်ပြီးကြောခိုင်းထွက်ခွာသွားပါတယ်ဒီချိန်ကစပြီးသူရတတိရှိတဲ့ကိုရွှေဝင်ရဲ့တရင်လည်းအင်းသားလောကမှာပြန့်နှံ့သွားပါတယ်အင်းသားလောကမှာအင်းသားကြီးတွေကိုအင်းသားငယ်များကမုန်တီနာကြည့်ကြပါတယ်။ဘာကြောင့်လဲဆိုတော့သူတို့ပိုင်တဲ့အင်းငယ်ကလေးများကိုအင်းသားကြီးတွေကငွေကြေးတနာအားကိုနဲ့အတင်းအဓမ္မလီလံဆွဲယူခြင်းကြောင့်ပါ။ဒါပေမဲ့အင်းသားငယ်များမုန်တီနာကြည့်တဲ့အင်းသားကြီးများမှာကိုရှိုးဝင်တော့မပါခဲ့ပါဘူး။ကိုရှိုးဝင်ကအင်းသားကြီးတွေကိုလူရက်ပြီးအင်းသားငယ်များကိုလက်ဆောင်လေးရှိတာကြောင့်ပါ။ဒါကြောင့်ပဲအင်းသားအများစုကကိုရှိုးဝင်ကိုချစ်ခင်လေးစားကြပါတယ်။ထိမင်းအင်းကြီးကိုလက်ဝဲပိုင်ဆိုင်ရရှိထားသူကိုရှိုးဝင်းမဲဖြစ်ပါတယ်။ငွေကြေးတနာကျွဲဝါခြင်းနဲ့သ
တပည့်အင်အားတောင့်တင်းခြင်းအထက်အရာရှိများကိုလိုသလိုပေါင်းသိမ်းနိုင်ခြင်းစတဲ့အကြောင်းများကြောင့်ကိုရွှေဝင်းကိုတော်ယုံတန်ယုံအင်းသားကြီးများမျက်စာပြစ်မကြည့်ဝင်ပါဘူးနှစ်စဉ်မခံခြင်းစိတ်နဲ့ရှင်ပြိုင်တဲ့သူကတော့အင်းသားကြီးဥဖိုးလိုက်တာရှိပါသေးရှင်ပြိုင်တိုင်းလဲကိုရွှေဝင်းရဲ့ဈေးကိုမရှင်းနိုင်တာကြောင့်နောက်ဆုတ်ပေးရစမယ်ပါဒါကြောင့်ထိမင်းအင်းကိုကိုရွှေဝင်းသားဆက်ပြီးတော့ပိုင်ဆိုင်တဲ့နဲ့ဆိုပြီးအင်းသားအများစုကယုံကြည်ကြပါသေးဥဖိုးလိုင်းကတော့ကိုရွှေဝင်းရဲ့အင်းတွေကိုနှစ်စဉ်အနှောက်ယှက်ပေးမယ်လို့သာကြုံဝါနေသူဖြစ်ပါတယ်ဒီနေ့မှလည်းအင်းသားကြီးတို့ရဲ့ထိတ်ကောင်းကိုရွှေဝင်းနဲ့ဥဖိုးလိုင်းတို့ထိုက်တိုက်တွေ့နေပြန်ပါပြီဥဖိုးလိုင်းကနောက်လိုက်နောက်ပါတပည့်တပန်းအပြည့်အစုံနဲ့လေလံပွဲကျင်းပတဲ့အခန်းတွေကိုရောက်ရှိနေပါတယ်အင်းသားကြီးကိုရွှေဝင်းကတော့လေလံပစ်တဲ့ရုံငန်းတွင်ကိုအခုထိရောက်မလာသေးပါဘူးဒါပေမဲ့လေလံပွဲနောက်ကျဖို့တော့မပူရပါဘူးကိုရွှေဝင်းရဲ့တပည့်တပန်းတွေကအခန်းထဲကိုကြိုတင်ပြီးတော့ရောက်ရှိနေကြပါကိုရွှေဝင်းလည်းအင်းငယ်လေးများကိုလိုချင်တဲ့သူမဟုတ်တာကြောင့်အင်းကြီးများကိုလေလံပစ်တဲ့အခါမှသာရောက်လာတတ်လိမ့်ရှိပါတယ်ထိမ့်ပင်အင်းကြီးကိုလေလံပစ်ဖို့မကြင်ညာမိကတည်းကကိုရွှေဝင်းရဲ့ရထားလုံးဟာနေပိုင်မင်းရဲ့ရုံဝန်တွင်ကိုရောက်ရှိနေပြီဖြစ်ပါတယ်ရထားလုံးတွင်မှာတော့အသင့်ယူဆောင်လာတဲ့စပွဲကိုခင်းပြီးထရီခါးနဲ့ကြက်သားကျော်စနိုက်ကျော်စတဲ့စားတောက်ဖွဲ့ရများနဲ့စရမဲစည်းစိမ်ယူနေပါတယ်လေလံပစ်မယ်လို့ကြေညာတဲ့အခါမှာနောက်လိုက်နောက်ပါတပည့်တပန်းများနဲ့လေလံရုံငန်းတွင်ကိုဝင်ရောက်လာပါတယ်ကိုရွှေဝင်းဝင်ရောက်လာတော့အင်းသားများအားလုံးလှုပ်လှုပ်ရွရွဖြစ်သွားပါတယ်သူ့ရဲ့ရန်သူဥဖိုးလိုင်ကတော့မထီလေးစားအမှုရနဲ့ကြည်ပြီးမိဘဆွေမျိုးမရှိသားမယားမရှိဘဲနဲ့ဒီလောက်လောဘကြီးတဲ့ကောင်ဒီနှစ်တော့လေလံပွဲကနေအရှုံးကြီးရှုံးပြီးပြန်သွားစေရမယ်ဒီနှစ်ကတော့ဖိုးလိုင်တို့ဇာတာတက်တဲ့နေ့ကမရည်ရွယ်ပဲစော်ကဲမင်းဖြစ်မဲ့ဖိုးလိုင်တစ်လှိုင်နဲ့ရှိတယ်လို့ကြုံရလေရာသူ့ရဲ့တပည့်တပည့်များလည်းဝိုင်းဝန်းထောက်ခံကြပါတယ်ဥဖိုးလိုင်ကတော့ဒီနေ့လေလံပွဲမှာကျင်းသေးအနိုင်ရမယ့်အင်းသားကြီးတယောက်ရဲ့အမူအရာမျိုးရှိလိုနေပါတယ်ကိုချွေဝင်လည်းလေလံရုံငန်းအတွင်းကိုရောက်တဲ့အခါအင်းသားများကိုလက်ဝှယ်ရန်နှုတ်ဆက်လိုက်ပြီးသူ့ရဲ့နေရာမှာပဲအင်ဒရီရရထိုင်ချလိုက်ပါတယ်သူ့ရဲ့ရန်သူဥဖိုးလိုင်ဘက်ကိုမျက်လုံးဝေပြီးတော့ကြည့်လိုက်ရာမကြင်မကြမ်းဆက်ကြည့်နေတဲ့ဥဖိုးလိုင်ကိုမြင်ရတာကြောင့်လှောင်ပြုံးပြုံးလိုက်မိပါတယ်ဒီအချိန်မှာတပည့်တစ်ယောက်ကကိုရွှေဝင်းရဲ့အနားကိုတိုးကပ်ပြီးဆရာဒီလေဥဖိုးလိုင်ကိုကြည့်ရတာတိတ်ပြီးတော့ပိုင်နေပုံရတယ်ဆရာရဲ့ထိမင်းအင်းကြီးကိုအရှုံးခံပြီးမရမကလိုက်ဆွဲတော့မယ်ထင်တယ်လို့ထင်ကြေးပေးပါတယ်ကိုရွှေဝင်းလည်းတုံ့လှုပ်မှုမရှိဘဲလက်ကပြလိုက်ပြီးသူဘယ်လောက်ထိအရှုံးခံနိုင်ပါလဲငါ့ကိုရှင်ပြီးတော့အရှုံးခံဝင်လို့လားအင်းသားလောကမှာငါနဲ့ရှင်ပြီးတော့အရှုံးခံမတိုက်ရဲကြပါဘူးမင်းတို့စောင့်ကြည့်ပါဒီနှစ်ထိမင်းအင်းကြီးလဲငါရဲ့လက်ထဲပဲရှိစေရမယ်လို့ပြောပါရီဒီခိုင်မှာပဲအင်းခွန်ဝင်းမင်းကထိမင်းအင်းကြီးကိုစတင်လေလံဆွဲတော့မှဖြစ်ကြောင်းကြေညာလိုက်ပါရီဥဖိုးလိုင်းလဲမနှစ်တုန်းကကိုရှင်ဝင်တယောက်ထိမင်းအင်းကြီးကိုရရှိသွားတဲ့ဈေး2500နဲ့စတင်ခေါ်လိုက်ပါရီကိုရှင်ဝင်လဲဥဖိုးလိုင်းကိုမတိမတာမျက်လုံးဝေးကြည့်လိုက်ပါရင်ဥဖိုးလိုင်းကတော့မနှစ်ကစေး2500နဲ့မလိုက်နိုင်တာကြောင့်အရှုံးပေးခဲ့ရတဲ့ဈေးကိုဒီနှစ်စတင်ပေးနေပါပြီဒီသူကြီးကသူ့ကိုအနှောက်ယှက်ပေးတော့မှသေချာတယ်လို့တွေးမိတယ်ဥဖိုးလိုင်းကဈေး2500နဲ့စောက်ခေါ်လိုက်တာကြောင့်အင်းသားများအားလုံးလည်းလှုပ်လှုပ်ရွရွဖြစ်သွားပါတယ်ဒီနှစ်တော့ပွဲကြီးပွဲကောင်းကြည့်ရတော့မယ်ဆိုပြီးတီးတိုးပြောနေကြတယ်ဒါကြောင့်ကိုရွှေဝင်းလဲသူ့ရဲ့ဂုံတိခါအတွက်ထိမင်းအင်းကိုလက်လွတ်ဆုံးရှုံးမှုမဖြစ်နိုင်တာကြောင့်မရမကဆွဲယူဖို့ဆုံးဖြတ်လိုက်ပြီး3000လို့ဈေးတွမြင့်လိုက်ပါတယ်100 200မတက်ဘဲ900အထိဈေးတက်ပေးလိုက်တာကြောင့်အင်းသားများအလုံးမျက်လုံးပြူသွားပါတယ်ဥဖိုးလိုင်းကတော့ထိတ်လန့်ဟန်မပြဘဲမဲပြုံပြုံပြီး3500လို့တွမြင့်ပေးပြန်ပါတယ်ကိုရွှေဝင်းတယောက်မျက်လုံးပြူသွားရပါတယ်လီလံပွဲပရိသတ်များအလုံးလဲပါဇက်အဟောင်းသားနဲ့အော်ဟစ်ကြပါရင်ကိုရှင်ဝင်ကဥဖိုးလိုင်ဟာသူ့ကိုနှစ်စင်ရှုံးမဲ့မဲ့ပြီးတော့မရမကတက်ခိုက်နေပြီဆိုတော့သိလိုက်ပါရင်ဒါကြောင့်4000အထိဈေးတို့မြင့်လိုက်တော့ပရိသတ်များအလုံးဟာကနေဟင်ကနေဖြစ်သွားပါရင်လေလံပွဲကိုဦးစီးကျင်းပနေတဲ့အရေးပိုင်မင်းနဲ့နေပိုင်မင်းများတော့များပြတဲ့ဈေးကြောင့်မျက်လုံးပြူနေပါရင်အရေးပိုင်မင်းကတော့ကိုရှင်ဝင်နဲ့ဥဖိုးလိုင်ကိုမျက်လုံးဝေးကြည့်လိုက်ပြီးတယောက်နဲ့တယောက်မခံခြင်းစိတ်နဲ့ဈေးတွေစွန့်မပေးကြပါနဲ့
ကိုအတွက်မကင်ရင်အရှုံးကြီးရှုံးလိမ့်မယ်။ဒီခါမှာဖြစ်ပေါ်လာတဲ့နောက်ဆက်တွဲကိစ္စကိုစဉ်းစားထားကြပါလို့ပြောတယ်။ကိုရှင်ဝင်လည်းသူ့ပေးတဲ့ဈေးကိုဥဖိုးလိုက်တယောက်မလိုက်နိုင်တော့ဘူးလို့ကျင်းတဲ့ယူဆထားတာကြောင့်ပွဲပြီးပြီလို့မှတ်လိုက်ပါတယ်။ဒါပေမဲ့ဥဖိုးလိုက်ကရှင်ကိုကော်ပြီးပရိသတ်များအားလုံးကြောင်းလို့4500လို့အော်ဟစ်တဲ့အခါကိုရှင်ဝင်လည်းကိုရဲ့နားကိုတောင်ကိုမယုံနိုင်သလိုဖြစ်သွားပါတယ်။ဒီပွဲမှာအရှုံးခံလိုက်ရင်တော့ကိုရှင်ဝင်ရဲ့နာမည်သတင်းဟာအင်းလောကမှာညှို့ငယ်ရပါတော့မယ်။အင်းလီလံပွဲမှာရှိတဲ့အင်းသားများလည်းတသက်တစ်ချိန်မကြုံဘူးတဲ့လေလံပွဲမျိုးတွေ့ကြုံနေရတာကြောင့်လူဖြစ်ရကျွတ်ပြီလို့တောင်ယူဆနေကြပါတယ်။လူထုလူစားကြီးကိုရှင်ဝင်လားဒါမှမဟုတ်လူမိုက်ကန်းကြီးဥဖို့လိုက်လားလို့သိချင်နေကြပါတယ်။ကိုရှင်ဝင်လည်း9000အထိဈေးတို့မြင့်ပေးလိုက်တာကြောင့်အားလုံးအံ့ဩရပြန်ပါတယ်။မနှစ်တုန်းက2500ပဲတန်တဲ့ထိမ့်မင်းအင်းဟာဒီနှစ်တော့9000ကိုတန်ဖိုးနှစ်ဆခုန်တက်သွားပါပြီ။ကိုရှင်ဝင်လဲဒီတစ်ချိန်တော့ဥဖိုးလိုက်ဘယ်နည်းနဲ့မဆိုးနောက်ဆုတ်ရပြီလို့တွက်ဆလိုက်ပါတယ်။သူစီးပွားပြအောင်လို့ဈေးမကြီးကြီးအောင်ပြုလုပ်နေခြင်းဖြစ်မယ်လို့လည်းတွေးဆမိတယ်။ဥဖိုးလိုက်ကကိုရှင်ဝင်ရဲ့အင်းတွေကိုဒီလိုပဲလိုက်လံရှင်ပြန်ပြီးဈေးမမြင့်မြင့်အောင်မြင့်ကလေလံပွဲကနေနောက်ဆုတ်ထွက်ခွာသွားလိမ့်ရှိပါတယ်။ကိုရှင်ဝင်လဲစဉ်းစားတွေးတော်ရင်နဲ့ဒုက္ခပေးနိုင်မယ်ဒီလံမမျှော်လင့်မဲစဉ်းစားမိပါတယ်။9500အထိဈေးတို့မြင့်ပေးလိုက်တဲ့အခါဥဖိုးလိုင်က6000အထိပေးပါတယ်အရေးပိုင်မင်းလဲနှစ်ဖူးကချွေးများကိုလက်ကင်ဘွားနဲ့တုပ်ပြီးအင်းသားကြီးတွေဒီလောက်ထိချမ်းသာတာအခုမှသိတယ်စောစောလုံးကသိခဲ့ရင်တိတ်ကောင်းမှာပဲလို့ပြောတယ်နေပိုင်မှာလဲခေါင်းကိုကုပ်ပြီးဒီလိုတွေဘာဖြစ်လို့ဒီအင်းကိုအစမတန်ဈေးပေးနေကြတာလဲချွေးများထွက်လို့လားလို့တွေးမိတယ်ဒါပေမဲ့လေလံပွဲတို့ရဲ့ထုံးစံအရဈေးအမြင့်ဆုံးပေးတဲ့သူကသာအနိုင်ပေးရမှာဖြစ်ပါတယ်လေလံပွဲကျင်းပနေတဲ့အခန်းတစ်ခုလုံးလူအများရဲ့တယောက်တစ်ပေါက်ပြောဆိုတဲ့အတများစုညံပွက်လို့ရိုက်နေပါတယ်ဥဖိုးလိုင်ကလက်ကိုနောက်ပြပြီးမထီလေးစားတဲ့ဟန်ပန်နဲ့ကိုရှိုဝင်ကိုကြည့်နေပါတယ်ကိုရှိုဝင်ကတော့စိတ်လှုပ်ရှားမှရှိပဲတက်တောင့်တက်တာအမူအရာနဲ့ရှိနေရကြောက်ပွဲဘလူပြီးပြတ်မလဲဆိုပြီးပြိတ္တများစိတ်ဝင်စားနေပါတယ်ကိုရှိုဝင်ကတော့လီလံပွဲကိုဆက်မစွဲတော့ပဲရက်တက်လိုက်ပါလေဒီခါထိမင်းအင်း6000သုံးခါလို့အော်ဟစ်ပြီးလီလံပွဲရဲ့အနိုင်ကိုဥဖိုးလိုင်ကရရှိသွားပါတယ်ဒီနေ့အင်းလီလံပွဲမှာသူ့ရဲ့ဂုံသိက္ခာကိုစတေးခံပြီးအရှုံးခံလိုက်ရပေမဲ့လည်းစိုးထိတ်ရမရှိပဲနဲ့ဥဖိုးလိုင်ဘက်ကသာမျက်လုံးဝေ့ကြည့်လိုက်က22တိုင်းအကြီးကျယ်ဒုက္ခပေးတဲ့ဖိုးကြီးဒီနှစ်တော့ငါရှုံးခဲ့တာထက်နှစ်ဆသုံးဆရှုံးရပြီလို့တွေးပြီးကျင်းနေပါလေ ဥဖိုးလိုင်ကတော့အင်းလီလံပွဲမှာအနိုင်ရခဲ့ပေမဲ့လည်းသူ့ကိုဘယ်သူမှချီးကျူးတဲ့သူမရှိဘဲနဲ့မယူရဲ့တယောက်လို့သာပြောဆိုကြပါလေကိုရှိုဝင်ကတော့လဲဝဲသူတယောက်ဖြစ်တာကြောင့်ဥဖိုးလိုင်ကိုအနိုင်ပေးပြီးထောင်ချောက်ဆင်ခြင်းဖြစ်ပါလေထိမင်းအင်းကြီးကဘလောက်ပဲကြီးတယ်လို့ဆိုဆိုအမျက်က3000ထပ်တော့ပိုမရနိုင်ပါဘူးအဲ့ဒီအင်းကိုမှ6000ပေးပြီးလေလံဆွဲတဲ့ဥဖိုးလိုင်ဟာရှုံးမှုသာရှိပါလေလေလံပွဲပြီးသွားတဲ့အခါပရိသတ်များအားလုံးပွဲကနေမပြန်ကြသေးဘဲကိုရှင်ဝင်းနဲ့ဥဖိုးလိုင်ရဲ့ရှင်ပြိုင်မှုကြောင့်ကိုတယောက်တစ်ပေါက်ပြောဆိုနေကြပါတယ်။ဥဖိုးလိုင်ကသာသူ့ကိုယ်သူအထင်ကြီးတဲ့ဟန်နဲ့ဝိုင်းဝန်းကြည့်ရှုနေတဲ့ပရိသတ်များရဲ့အလဲမှာဂုံယူဝင်ကြွားပြီးရင်ကော့နေပါတယ်။သူတို့ရဲ့တပည့်တပန်းများလည်းအောင်ပွဲခံတဲ့အနေနဲ့အသိယူဆောင်လာတဲ့ဘီလက်ရီပလင်းများကိုဖောက်ကာတောက်သုံးကြပါတယ်။လေလံပွဲရှုံးသွားတဲ့ကိုရှင်ဝင်းတို့အဖွဲ့ကတော့ရုံးငန်းအတွင်းကနေစတင်ထွက်ခွာကြပါလေဒီနောက်အပေါ့ဝါကိုရောက်တဲ့အခါရက်တက်လိုက်ပြီးဥဖိုးလိုင်ကိုတမင်လဲပြန်လှည့်ကြည့်ခါလောင်ပြုံးပြုံးလိုက်ပါလေဥဖိုးလိုင်ကတော့ကိုရွှေဝင်ရဲ့လောင်ပြုံးကိုအတိမတ်ပြုဟန်မရှိဘဲတဟားဟားရှိမောပြီးလေလံရုံးငန်းအတွင်းမှာကြာရိတ်ခဲ့ပါလေဒီနောက်နေပိုင်မင်းရဲ့ရုံးငန်းအတွင်းကအရေးအောက်မှာရှိထားတဲ့ကိုရွှေဝင်ရဲ့ရထားလုံးကြီးရာကိုတွားရောက်ပါလေသူရဲ့တပည့်များဘက်ကိုလှည့်ပြီးဒီလူကြီးကိုဒုက္ခပေးခြင်းလို့သာတမင်အရှုံးပေးလိုက်ရတယ်။ဒီလူကထိမင်းအင်းကို6000ပေးပြီးစီးပွားပြတ်ဖို့ပြင်ပေတော့ငါရဲ့အင်းတွေကို22တိုင်းလိုက်လူပြီးတော့ဈေးတွေထောင်ပေးနေရတယ်လူ။ဒီတခါတော့ငါရှုံးတာထက်ပိုပြီးအစာပေါင်းများစွာရှုံးစေရမယ်။ဒီလူကြီးကအင်းလေလံမှာအနိုင်ရလို့ပြောလိုက်မယ်လို့မင်းတို့ထင်လား။အိမ်ပြန်ရောက်ရင်တော့တယောက်တည်းကျိတ်ပြီးငိုဖို့သာပြင်ပေတော့ထိမင်းအင်းကနောက်10နှစ်အနှစ်20တောင်မှဒ
ีเซมิโอยามะมาเทเนลูเปียวบาเรตะเวเตียวเลอายาจีนัดเดฮันเนเซียเยอะจังกะอิมะตันกาวเนเปียอูโปไลเตียวเทมินอิงโกยาดามวยซีพอเลตลูผิดตัววีลูเปียวบาเรกูชูวินเลอูโปไลเยละโกเทมินอิงจีโทอะละยาบิเมเลดีเนมารออะเป้จองไม้ไม้กันกันเลุยาตะเลซอราตี้เจนเนบาเรဒါကြောင့်တပည့်များပဲကိုလှည့်ပြီးငါနေပိုင်မင်းနဲ့တွေ့ဦးမယ်ငါရဲ့ရထားလုံးကိုယူပြီးအင်ကိုပြန်နှင်ကြားလို့အမိန်ပေးလိုက်တော့တပည့်များလည်းကျိုးနွံ့တဲ့အမူအရာနဲ့ရထားလုံးပေါ်ကိုတက်ကာနေပိုင်မင်းရဲ့ရုံတွင်ကထွက်ခွာသွားကြပါရင်ကိုရှိုးဝင်ကသူ့ရဲ့တပည့်များထွက်ခွာသွားတဲ့အခါနေပိုင်ရုံဝန်တွင်မှရှိတဲ့စိတ်မန်းမင်းကြီးရဲ့အောက်မှာတကိုယ်တည်းကြံရစ်ခဲ့ပါရင်ဒီခိုက်မှာပဲနေပိုင်မင်းရဲ့ရုံဝန်တွင်ကိုဖိုကားတစည်းဝင်ရောက်လာပါ रे နေမျိုးလေးတစ်မျိုးမှာမြင်ရခဲတဲ့ကားဖြစ်တာကြောင့်မျက်မှောင်ကျုံပြီးတော့ကြည့်လိုက်ပါ रे ကားပေါ်ကနေချောမောလှပတဲ့မိမတယောက်ထွက်ပေါ်လာပြီးထူးထူးခြားခြားအရမောင်းကောင်းကမျက်လုံးများကညှို့ငင်အားရှိနေသရောထင်မှတ်ရပါ रे ကိုရှုဝင်းရဲ့အနီးနားကိုရှောက်လှမ်းလာပြီးညှို့တတ်ပါတဲ့မျက်ဝန်းများနဲ့ဒီကနေ့လီလံပွဲမှာရှင်ရှုံးသွားပြီမဟုတ်လားလို့မေးမြန်းပါ रे ကိုရှိုးဝင်လဲအဲ့ဒီမိမကိုမျက်မှောင်ကြုံကြည့်လိုက်ပြီးလေလံပွဲမှာဥဖိုးလိုက်လိုမျိုးအသုံးမကျတဲ့ဘိုးကြီးတယောက်ကကျုပ်ကိုအနိုင်ယူဖို့ကြိုးစားကြတဲ့ကပဲထူးခြားမှုတစ်ခုကြုံတွေ့ရတော့မယ်ဆိုတာကျုပ်ခံမှန်းပြီးသားပါဒါကြောင့်ကျုပ်ရဲ့တပည့်တွေကိုပြန်ခိုင်းပြီးနေပိုင်မင်းရဲ့ယုံထဲမှာစောင့်နေတာပါပဲခမရဘသူလဲခမရဘကြောင့်လေလံပွဲမှာကျုပ်ကိုရှုံးနေစေချင်တာလဲလို့မေးမြန်းပါတယ်ချောမောလှပတဲ့မိမလည်းကိုရှိုးဝင်ကိုကြည့်ကပြုံးလိုက်ပြီးရှင်ဟာဓာတ်ကြောင့်လည်းနမဲကြုံနေရကိုလီလံပွဲမှာရှင်ကိုကျမရှုံးနေစေချင်တယ်ဆိုတာရှင်ဘလို့တည်လဲလို့မေးပါတယ်ကိုရှိုးဝင်ကတပြင်းဝင်ချကဥဖိုးလိုင်းဆိုတဲ့အဖိုးကြီးကဒီလောက်ထိတတ်တယ်မရှိဘူးထိမင်းလိုအေးမျိုးကိုဘယ်တော့မှ6000ပေးပြီးတော့လီလံမပြတ်ဘူးဆိုတာကြုတ်သိတယ်ဒီလောက်ထိမယူးရဲ့လုံနေကလေးကကြောထောက်နောက်ခံကောင်းကောင်းရှိမယ်ဆိုတာကြုတ်သိတယ်အခုလဲကြုတ်ထင်တာမမှားပါဘူးလို့ရေရွတ်ပါတယ်မိမနာလဲရွှေရောင် secret ဘူးတွေက secret တလိပ်ကိုမင်းကြီးဖွာရှိုက်လိုက်ပြီးရနောက်ရှင်နဲ့ကျမအေးဆေးဆွေးနေခြင်းလို့ဒီနေရာကိုရောက်လာရတာပဲလို့ပြောတယ်ဒီတော့ကိုရှိုးဝင်ကကျုပ်ဟာတငါသေးတယောက်ပဲခမားနဲ့ကျုပ်ကြမှာဘာဒီဆွေးနွေးစရာရှိလို့လဲလို့မေးပါတယ်မိမနာလဲကိုရှိုးဝင်ရဲ့မျက်နှာကိုအတိတ်ပဲပပကြည့်ပြီးရှင်ဘသူလဲဆိုတာကိုကျမသိတယ်ရှင်ရဲ့အတိတ်မှာဘာတွေလုပ်ခဲ့တယ်ဆိုတာကိုပြောနိုင်တယ်လို့ဆိုလိုက်ရကိုရှိုးဝင်လည်းမျက်နှာကွက်ခနဲပြတ်သွားပါတယ်တစ်ချိန်ချိန်မှာတော့ဒီလိုကြုံရမယ်ဆိုတာကိုကျုပ်သိပြီးသားပါဒါနဲ့နေပါအောင်ခမားကျုပ်စီကနေဘာလို့ကျင်တာလဲလို့မေးလိုက်တယ်မိမလာကကိုရှိုးဝင်ရဲ့မျက်နှာကိုကြည့်ပြီးရှင်စီကနေအကူအညီတစ်ခုလောက်တောင်းချင်တယ်အရင်အကူအညီအတွက်ရှင်စဉ်းစားပေးရမယ်ဒီအတွက်တော့ထိုက်တဲ့နဲ့အခါချင်းငွေလည်းပေးမယ်လို့ပြောလေရကိုရှိုးဝင်ကအတန်ကြောင်ငြိမ်သက်နေပြီးရဲ့နောက်မှာကျုပ်အေးချမ်းချမ်းနဲ့နေခြင်းနဲ့အေးနေကိုလီလံဆွဲပြီးတငါတဲ့တယောက်လိုနေရတာကျုပ်ပြောတယ်ကျုပ်တို့တော့ဒီဘွားကအေးချမ်းဆုံးပဲလို့ပြောတယ်မိမလာကလည်းအရှိကိုရှောင်းလန်းလာပြီးရှင့်ကိုကျွန်မအကူကြီးတောင်းနေရပါဒါပေမဲ့ရှင့်မှာရွေးချယ်ပိုင်ခွင့်မရှိဘူးအတိတ်ကဇာတ်ကြောင်တွေကိုကျွန်မသိနေတဲ့အတွက်ကျွန်မတောင်းဆိုတာကိုမငင်းဆန်မဲနဲ့လုပ်ပေးရမယ်ရှင်ကိုလည်းအတင်းအဓမ္မအနိုင်မယူချင်ပါဘူးရှင်နဲ့ကျမကြမှာရန်လိုမုံထားမှုတွေမရှိစေချင်ဘူးရှာရှာပါပါကျမလေးစားတဲ့လူတစ်ယောက်လည်းဖြစ်တဲ့ရှင်ကိုအချက်ကင်လို့မရဘူးဆိုတာကျမသိတယ်ရှင်အရင်လိုမဟုတ်တော့ဘူးဆိုတာလည်းသိပါတယ်ပြောင်းလဲလို့မရတဲ့အရာဆိုလို့စွန့်စားချက်တော့ပဲကြံရှိမယ်ကျမရဲ့အလုပ်ကိုလုပ်ပေးမယ်ဆိုရင်တော့စွန့်စားခန့်တွေအများကြီးကြုံရမယ်စွန့်စားခြင်းကိုမမော်တဲ့ယောက်ျားတစ်ယောက်အနေနဲ့အထူးခွင့်ရပါပဲဒီခွင့်ရေးကိုရှင်လက်လွတ်လိုက်မယ်လို့မထင်ဘူး။ဒါကြောင့်ကျွန်မပြောတာကိုစဉ်းစားပါလို့ပြောလိုက်တဲ့အခါကိုချိုဝင်ကရှီမောလိုက်ပါတယ်။ကျုပ်ဘဝတစ်ချောင်းလုံးစွန်စားခန့်တွေအများကြီးကြုံတွေ့ခဲ့ရတယ်။စွန်စားခန့်ဆိုတာကကျုပ်အတွက်မထူးဆန်းတော့ဘူး။ခမားကျုပ်ကိုစွန်စားခန့်ဆိုတဲ့အရာနဲ့ဆွဲဆောင်လို့မရနိုင်တော့ဘူးလို့ပြောပါတယ်။ဒီအခါမိမလာကရှီမောလိုက်ပြီးရှင်ဟာအတော့ပြောင်းလဲသွားတာပဲ။ဒီလိုဆိုရင်တော့ကျမရဲ့နောက်ဆုံးလက်နက်ကိုထုတ်သွင်းရတော့မှာဘောလို့ပြောကသူမရဲ့အိတ်ထဲကငွေရောင်တလက်လက်တောက်ပနေတဲ့ချိန်ခွင်လေးတစ်လက်ကိုထုတ်ပြလိုက်ပြီးဟောဒီချိန်ခွင်လေးကိုမြင်ရင်တော့
ချမပြောတာကိုရှင်းရင်းမဲ့မထင်ပါဘူးဆိုပြီးပိုင်နိုင်တဲ့အမူအရာနဲ့ပြောပါတယ်။ကိုရှင်ဝင်လည်းချင်းခွင်လေးကိုမယုံကြည်နိုင်တဲ့ဟန်နဲ့ကြည့်ရှုနေပြီးတဲ့နောက်ချင်းခွင်လေးနဲ့ခမရနဲ့ဘယ်လိုပတ်သက်တယ်လဲ။ချင်းခွင်လေးရဲ့ပိုင်ရှင်ကခမရကိုကြောက်စီလွတ်လိုက်တာလား။ဒါဆိုရင်တော့ခမရခိုင်းတဲ့အလုပ်ကိုကြုံငင်းဆက်မှုမဖြစ်နိုင်တော့ဘူးလို့ပြောပါတယ်။မိမလာလည်းတဟားဟားရှိပေါ်လိုက်ပြီးချင်းဝင်လေးရဲ့ပိုင်ရှင်နဲ့ကျမနဲ့တိတ်ပြီးတော့ရင်းနှီးခဲ့တာပေါ့မြမပြီမှာကျမအလေးစားရဆုံးယောက်ျားတစ်ယောက်တည်းပါသူလဲပါတယ်ဘဝမှာအခက်ခဲတွေကြုံတိုင်းသူ့စီကိုပဲသွားခဲ့တယ်သူကတော့ပြောတယ်ကျမခိုင်းမဲ့အလုပ်နဲ့အသင့်တော်ဆုံးလူဟာကဘာပေါ်မှာတော့ကိုရွှေဝင်းကလွဲလို့မရှိဘူးဆိုပြီးပြောတဲ့အခါကိုရွှေဝင်းလည်းတပြင်းဝင်ချလိုက်ပါတယ်ကြုံမလို့ချင်တဲ့အလုပ်ကိုလောကကြီးမှာဘသူမှအတင်းတိုက်တွန်းလို့မရဘူးဒါပေမဲ့ချိန်ခွင်လေးရဲ့ပိုင်ရှင်ပါလာပြီဆိုရင်တော့ကြုံငင်းဆန်လို့မရတော့ဘူးခမည်းကျုပ်ကိုခိုင်းတဲ့အလုပ်ကျုပ်လုပ်ပေးမယ်ခမည်းရဲ့အလုပ်ဟာအများအတွက်ဖြစ်လိမ့်မယ်တရားမျှတမှုရှိလိမ့်မယ်စွန်စားခန့်တွေအများကြီးပါလိမ့်မယ်ဆိုရင်တော့အရာဟာချိန်ခွင်လေးရဲ့ပိုင်ရှင်ကြောင့်ပဲလို့ပြောပါတယ်ကိုရှင်ဝင်းရဲ့စကားကြောင့်မိမလာလဲဆရာတက်ကြွသွားတဲ့ဟန်နဲ့ရှင်စကားကိုကြားရတာဝမ်းသာပါတယ်ကျမတို့နှစ်ယောက်အေးအေးဆေးဆေးဆွေးနွေးလို့ရအောင်လို့လာမယ့်လပြည့်နေ့မှာရန်ကုန်မြို့ကံတော်ကြီးဆောင်ကကျမရဲ့အိမ်ကိုအရောက်လာခဲ့ပါကျမစောင့်နေပါမယ်လို့ပြောတယ်။ကိုရှင်ဝင်လည်းရဲရဲနေနေတဲ့စိတ်မိုင်းမကြီးကိုခေါင်းမော့ကြည့်ပြီးရတော့လပြည့်နေ့မှာခမည်းကိုအရောက်လာတွေ့ပါမယ်။ခမည်းရဲ့နာမည်ဘလူခေါ်တယ်လဲလို့မေးမြန်းလိုက်ပါတယ်။မိမလာလည်းကိုရှင်ဝင်ကိုတောက်ပတဲ့မျက်လုံးများနဲ့ကြည့်ပြီးကျမရဲ့နာမည်မြန်နန်းနွယ်လို့ခေါ်ပါတယ်။ရှင်နေကျမမိတ်ဆွေရင်ချာတွေဖြစ်မှာတေချာပါတယ်လို့ပြောဆိုပြီးရနောက်သူမရဲ့ကာချက်နာထားတဲ့နေရာကိုကြောက်ခိုင်းထွက်ခွာသွားပါတယ်။ကိုရှိုးဝင်းကတော့လှပတောင်းတင်တဲ့သူမရဲ့ခန္ဓာကိုယ်အနောက်ပိုင်းကိုသာငေးမော့ကြည့်ရှုပြီးကြံ့ရိပ်ခဲ့ပါတယ်။ဒီလိုနဲ့ရပ်ပိုင်းတွင်မှာပဲကိုရှိုးဝင်းကသူ့ပိုင်ဆိုင်တဲ့ပစ္စည်းများကိုရေစက်ချပြီးတော့လှူဒန်းလိုက်ပါတယ်။နှစ်ထပ်ပြင်တော်အင်ဂျီကိုလည်းရွာဦးကျောင်းကဖုန်ကြီးတွေကိုလှူဒန်းလိုက်သလိုငါဖက်နဲ့ကရိယာတစားပလာများကိုတော့သူ့ရဲ့တပည့်များကိုခွဲဝေပေးလိုက်ပါတယ်။ပိုင်ဆိုင်တဲ့ငွေကြေးများကိုလည်းရရွာကောင်းကျိုးအတွက်ဆရာတော်ကြီးကိုလူတန်းလိုက်ပါတယ်။ပစ္စည်းဥစ္စာများလူတန်းပြီးရတဲ့နောက်ရပ်ပိုင်းတွင်မှာအဝတ်တထည်ကိုတစ်ခုပွားတို့ပြောင်းလဲသွားရှာပါတယ်။ကိုရှင်ဝင်းရဲ့ရရောတဲ့လူတန်းမှုကိုကြည့်ပြီးရွာသူရွာသားများလည်းအံ့ဩကြကုန်ပါတယ်။တချို့ကတော့လူပုံလောကကိုညှဉ်းငွေပြီးတော်ထွက်သွားပြီလို့ယူဆကြသလိုတချို့ကတော့ထိမင်းအင်းကိုမရတာကြောင့်အဆက်ရကဒီရက်ကထွက်ခွာတော့မယ်လို့ယူဆကြတယ်။တချို့ကလည်းရှင်ရင်လေးနဲ့စိတ်မနှံ့သွားပြီလို့ဆိုကြပါတယ်။ရွာဦးကျောင်းဆရာတော်ကြီးတော်မှရဲရဲရော်ရော်နဲ့လှူဒန်းနေတဲ့ကိုရှိုးဝင်းကိုကြည့်ပြီးဌာနပြုတဲ့နေရာမှာတော့မတားဆီးကောက်ပါဘူး။ဒါပေမဲ့စင်စင်ဆဆတော့လုပ်စီခြင်းနဲ့စီးစိမ်ဥစ္စာဆိုတာအလွယ်တကူရှာလို့ရတာမျိုးမဟုတ်ဘူး။ကံညာဝရိယတွေကိုတုံးပြီးတော့ပင်ပင်မမန်းရှာဖွေမှရတာပဲတခါရဲ့ဒါကြောင့်အလွယ်တကူတော့မလှူဒန်းစေချင်ဘူးလို့ပြောပါတယ်ကိုရှိုးဝင်လည်းဆရာတော်ဘုရားကြီးကိုလက်အုပ်ကြည့်ကတပည့်တော်တေချာစဉ်းစားပြီးတော့မှလှူဒန်းတာပါဗျာဒီရက်ကိုမမျှော်လင့်မဲနဲ့ရောက်လာခဲ့ပြီးမမျှော်လင့်မဲနဲ့ထွက်ခွာသွားခဲ့ရတယ်မမျှော်လင့်မဲထွက်ခွာသွားခဲ့ရတဲ့အချိန်မှလည်းဒီရက်မှာပဲထားခဲ့ခြင်းနဲ့ဒါကြောင့်ဒီပစ္စည်းတွေကိုလှူဒန်းတာပါလို့ပြောတယ်နေဒီနောက်တော့ဆရာတော်ကြီးလည်းဘာစကားမှမစိုးတော့ပဲတိတ်တိတ်ဆိတ်ဆိတ်သာနေပါရင်ကိုရှိုးဝင်းကသူ့ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာများကိုလှူဒန်းပြီးတဲ့နောက်ဘသူကိုမှနှုတ်ဆက်ပဲထွက်လာခဲ့ပါရင်ရွာထိပ်အရောက်မှာတော့အချိန်ကောင်းတဲ့တစ်ပင်ကြီးအောင်မှာဒေါ်ပြားရဲ့အကျော်ဆိုင်ကိုတွေ့ပါရင်ဒေါ်ပြားရဲ့အကျော်လက်ရာကအလွန်ကောင်းမွန်တာကြောင့်မကြာခဏဝင်ရောက်စားတောက်လိုက်ကြည့်ပါရင်ဒေါ်ပြားလည်းကိုရှိုးဝင်းမှကြားတဲ့အကျော်များကိုလာချပေးပြီးတဲ့နောက်အမခန့်အလူကြောင့်ကိုချီးမွမ်းပြောဆိုပါတယ်အကျော်စားပြီးတဲ့အခါဒေါ်ပြားရဲ့အကျော်ဆိုင်လေးကိုကြောခိုင်းပြီးတော့ထွက်ခဲ့ပါတယ်ဒီချိန်စပွဲတစ်လုံးမှာခမောက်ဆောင်ပြီးတော့စားတောက်နေတဲ့သူတစ်ယောက်ကထိုင်နေရကထားကကိုရှိုးဝင်းကိုကြည့်ပြီးဟဲ့ကောင်နေအောင်လို့တားဆီးပါတယ်ကိုရှိုးဝင်းလည်းအနောက်ကိုလှည့်မကြည့်ပဲဘာကိစ္စလဲလို့မေးမြန်းတော့ခမောက်ဆောင်ထားတဲ့သူကအဝင်းနဲ့ထုတ်ထားတဲ့ရှည်မျောမျောအရာတစ်ခုကိုလက်ထဲမှာကင်ထားပြီးမင်းနဲ့ငါနဲ့ရှင်းစရာအချွေမပြတ်သေးဘူးရှင်မင်းကြောင့်ငါရဲ့ဂုံတိတ်ခါဖြက်စီးခဲ့ရတယ်
မင်းရဲ့တက်ခိုင်မှုကြောင့်ဒီရက်မှာငါ့ကိုလူမိုက်ဆိုပြီးဘသူမှမတတ်မှတ်ကြတော့ဘူးအဲ့ဒီအကျွေးကိုမင်းပြန်ဆက်ရမယ်လို့ဆိုကခမောက်ကိုချုပ်ပြီးစပွဲပေါ်ပြစ်တင်လိုက်ပါတယ်ဒီနောက်ရှင်မျောမျောအရာကိုပတ်ထားတဲ့အဝတ်ကိုဖြည့်လိုက်ရာဆောင်းထားတက်လက်ဖြစ်နေကြောင်းတွေ့ရပါတယ်အဲ့ဒီလူကတော့လူမိုက်ဖိုးထိန်ဖြစ်ပါတယ်လွန်ခဲ့တဲ့9နှစ်ခန့်ကကိုရွှေဝင်ရဲ့လက်ချက်နဲ့အကျော်တဲလေးမှာလဲကြမင်းမျောမှုပါတယ်ဒါကြောင့်ကိုရွှေဝင်လည်းဖိုးထိန်ကိုကြည့်ပြီးဒီမှာဖိုးထိန်မင်းကငါ့ရဲ့ပြိုင်ဖက်မဟုတ်ဘူးကွာငါဟာအမိုက်တကအမိုက်ဆုံးဆိုတဲ့လူတွေရဲ့ထိတ်မာတော်နေခဲ့တဲ့ကောင်မင်းလိုမျိုးပါမွားလူမိုက်တွေကငါ့ကိုမရှင်းနိုင်ခဲ့ဘူးကိုစိတ်ကိုလျှော့ပြီးနောက်ကျောင်းကိုပြန်မာလို့တားဆီးလိုက်ပါတယ်ဖိုးထိန်ကတော့မယူးရဲ့တယောက်ဖြစ်တာကြောင့်အမားအမှန်ကိုမစင်စားနိုင်ပဲတေဘီတော်လို့ဂျုံဝါကဓာတ်နဲ့ပြေးထိုးပါတယ်ဖိုးထိန်ရဲ့မယူးရဲ့ပြုမှုကြောင့်အကျော်ဆိုင်မှာရှိတဲ့လူများလည်းအလန့်တကြားအော်ဟစ်ကလှုပ်လှုပ်ရွရွဖြစ်သွားပါတယ်ကိုရှင်ဝင်ကတော့အလုံးအေးတီအေးဆန်နိုင်တဲ့အမူအရာနဲ့ရှိနေပြီးအနီးနားကိုဖိုးထိန်ရောက်တော့မှကိုကြီးငယ်ကခြေထောက်နဲ့ပိတ်ကန်လိုက်တော့ဖိုးထိန်ရဲ့မေးစေကိုခြေကန်ချက်ထိပြီးနောက်ကိုလန်ချသွားပါတယ်ဖိုးထိန်လည်းမြဝန်းထဲမှာမီးဝင်းဝင်းတောက်ကမင်းမျောလို့သွားပါတော့တယ်ဒီတော့မှကိုရှင်ဝင်လည်းလဲကြမင်းမျောနေတဲ့ဖိုးထိန်ကိုစိတ်မသက်သာတဲ့ဟန်နဲ့ကြည့်ပြီးခေါင်းကိုခါရမ်းလိုက်ကခြေလန်းကျဲကြီးများနဲ့ကြောက်ခိုင်းထွက်ခွာလာခဲ့ပါတယ်ကိုရွှေဝင်တယောက်ရန်ကုန်မြို့ကိုရောက်တဲ့အခါရွှေတကုံဖျောက်သွားရောက်ပူမြော်ပါတယ်။စေဒီကြီးမြမဥခိုက်ပူဇော်လိုက်ပြီးရနောက်လွန်ခဲ့တဲ့9နှစ်ခန့်ကမကောင်းမှုဒုစရိုက်တွေကိုဖျားထံမှလှူခဲ့ကြောင်းသတိပြုမိပါတယ်။ဖျားရင်မြမထိုင်ပြီးတကိုယ်တည်းပြုံးလိုက်ရင်းနဲ့မကောင်းမှုဒုစရိုက်အလုပ်တွေကိုဆွတ်လွတ်မဲဆိုပြီးတော့ဖျားမှလှူခဲ့တယ်။အခုတော့ကိုချိန်ဝင်ကြောင့်ပဲဒီအလုပ်တွေနဲ့ပြန်ပြီးတော့ပတ်သက်ရတော့မယ်။ကိုချိန်ဝင်ကငါရဲ့သစ္စာအရှိဆုံးမိတ်ဆွေကြည့်ပါပဲလို့တွေ့ရင်သူ့ရဲ့မိတ်ဆွေကိုချိန်ခွင်းရဲ့အကြောင်းကိုစဉ်းစားနေမိပါ रे ကိုချိန်ခွင်းဆိုတာဟာမြန်မာနိုင်ငံစုံထောက်ဖွဲ့မှာစားပလင်မင်းအောင်လို့ကြော်ကြားသူဖြစ်ပါ रे သူကစုံထောက်တော့ဖို့အတွက်ဖရာသခင်ကပေးသနာလိုက်သည်နဲ့အသိဉာဏ်နဲ့ပြည့်စုံသူဖြစ်ပါ रे အမှုလိုက်ရမှာလဲကိုချိန်ခွင်းလိုက်တဲ့အမှုတိုင်းမပေါ်ရိုးထုံးစံမရှိဘူးလို့ဆိုရလောက်အောင်ထူးချွန်နေသူဖြစ်ပါ रे ကိုချိန်ခွင်းအတွက်လိုအပ်တဲ့အခါတိုင်းအကူကြီးအမျိုးမျိုးပေးခဲ့ပူပါတယ်တခါတော့ကရန်ကုန်မြို့ဂရန်ဟိုတယ်မှာလာရောက်တဲခိုတဲ့မဟာရာဂျာတယောက်ရဲ့အလွန်လှိမ့်ဝတ်တဲ့မှတ်စုစာအုပ်လေးကိုကိုချိန်ဝင်ကလိုအပ်တယ်ဆိုလို့ခိုးယူပေးခဲ့ပူပါတယ်တခါတော့ကလည်းဗြိတိရှအရာရှိကြီးတယောက်ရဲ့အရေးကြီးဖိုင်ရွှေများကိုကိုချိန်ဝင်အတွက်ခိုးယူပေးခဲ့ပူပါတယ်ကိုချိန်ဝင်ကသူ့ကိုမကောင်းမှုဒုစရိုက်သမားတယောက်အဖြစ်ဘယ်တော့အခါမှမဆက်ဆံခဲ့ပါဘူးရွာသားကြီးခမရဒုစရိုက်တမတယောက်မဟုတ်ပါဘူးရင်တုံအသေးတုံရတဲ့စွန်စားခန့်တွေကိုဝါသနာပါတဲ့လူစွန်စားတယောက်ပဲလို့မှတ်ချက်ချခဲ့ပါတယ်အဲဒီတုန်းကသူလဲသူတစ်ပါးရဲ့ပစ္စည်းကိုအချိန်မရွေးလိမ့်နဲ့လှည့်ဖြားခိုးယူဖောက်ထွင်းနေတဲ့သူကိုကိုချိန်ဝင်ကဒုစရိုက်တမမဟုတ်ဘူးလို့ဆိုချင်တာလားလို့မေးလိုက်တယ်ဒီတော့ကိုချိန်ဝင်လဲရှီမောလိုက်ပြီးခမရလုပ်တဲ့အလုပ်တွေကိုဒုစရိုက်အလုပ်တွေဆိုပြီးတော့တစိုက်ကတ်လို့ရပါတယ်ဒါပေမဲ့ခမရရဲ့စိတ်ရင်းကတော့ဒုစရိုက်တမတယောက်ရဲ့စိတ်မဟုတ်ဘူးခမရရဲ့စိတ်ဓာတ်အရင်ခံဟာလူစွန်စားတယောက်ရဲ့စိတ်ဓာတ်ပဲတဲထိတ်ရင်ဖို့စွန်စားခန့်တွေကိုဝါသနာထုံလို့ဒီလိုအလုံမျိုးကိုလုပ်နေတာနောက်ပြီးတော့ခမရရဲ့ပြစ်မှတ်ဟာဘယ်တော့မှစင်ရသားနင်းပြတွေရဲ့ဘက်မှမရှိဘူးခမရဟာချမ်းသာကြွယ်ဝတဲ့တထေးတကြွယ်ကြီးတွေကိုပဲစိတ်ဒုက္ခရအောင်လုပ်လို့ရှိတယ်ဒါကြောင့်ခမရကအင်္ဂလန်ကရောဘင်ဟူးလို့လူစားပဲရောဘင်ဟူးဆိုတဲ့သူကလည်းတထေးတကြွယ်တွေကိုဒုက္ခပေးပြီးစင်ရသားပြည်သူတွေဘက်ကနေရက်တိလေးရှိတယ်လေခမရကမကောင်းမှုဒုစရိုက်ကရတဲ့ပတ်စံငွေတွေကိုလည်းအများအကျိုးရှိတဲ့နေရာတွေမှာလှူဒန်းခဲ့တယ်မဟုတ်လားကျုပ်ကမကောင်းမှုဒုစရိုက်ကိုအားပေးအားမျှလုပ်တာမဟုတ်ဘူးနော်ခမရရဲ့လူဆန်းကောင်းဆန်တဲ့စိတ်ဓာတ်ကိုအတိအမှတ်ပြုခြင်းုံတသက်ပါလို့ဆိုခဲ့ပူပါတယ်ကိုရွှေဝင်လည်းကိုချင်းခွေးရဲ့အကြောင်းကိုစဉ်းစားရင်းနဲ့သူနေထိုင်ရာအမှတ်ခွင့်နဲ့အာတော့ကလည်းနေအိမ်ကိုထွက်လာခဲ့ပါတယ်ကိုချိန်ခွင်းရဲ့နေငိုရောက်တော့အိမ်တကားကိုတော့ခတ်ထားပြီး၃လခန့်ခရီးထွက်သွားပြီဖြစ်ကြောင်းစာရေးသားထားပါတယ်။စာမှာပါတဲ့ရက်စွဲကိုကြည့်ပြီးကိုချိန်ခွင်းနဲ့တွေ့ဆုံဖို့အတွက်မလွယ်ကူရောမန်းသိလိုက်ပါတယ်။ကိုချိန်ခွင်းကဒီကနေ့မနက်ကစပြီးခရီးထွက်သွားခြင်းဖြစ်ပါတယ်။ဒါကြောင့်ကိုရွှေဝင်လည်းသူ့ရဲ့ရောင်ရင်ကြီးကိုချိန်ခွင်းမရှိတဲ့အခါမှာတော့လမ်းချတစ်စီးကိုငားရမ်းပြီးတရုတ်တန်းဘက်ကိုထွက်ခဲ့ပါတယ်။
อาการทรงตีอยู่สาดเอาใส่จีวเวียงบีสาดเอาพยายามยาเช่นไปมาอยู่สาดเอากาคงไปสุดเลยจะมีอะไรมาอยู่ตัวตัวมาเลยชาวลงจีเน่เป็นนี่เอ็นจีกูเส้นทาร์จาวตัวตาเดียวแห่งป่าหนีบีเดียวเดิมมาสีเดียวอาการทรงสาดเอาใส่จีมาสาดเอาในมองจีกาจะไปรู้มีอะไรแอนวอนีบารีกูช่วยงานรอเดียวสาดเอาใส่จีมามามีอะไรตู้เย็บป่วยกูจีกาเขาเหนื่อยไรบีงานเย็บป่วยงานเลยแต่เขาตัวตาใครป่าหนีบาละชาวลงจีเน่เอ็นจีฮับเย็นเน่ ง่ายเป็นอะไรแต่เขาตัวตาใครป่าหนีบาละชาวลงจีเน่เอ็นจีฮับเย็นเน่ที่รูปองค์สามยูโรใช้งานดูเร่อทุกสันทบทามาติชาร์เรลูด้วยมีบารีตัวยามาเอ็นตาจีเล่าเนียร์เราเจ้าเชียงงูมีมาชีเดเดียวสาดเอาใส่จีมีเน่ไว้กว่าเนียร์เราจะเก็บไปใช้บารีตัวกันเลยเดียวสาดสามยาวเน็ตตัดดูพิจารณาเจ้าซูซูกาปูนันเล่าเต๋อลูมิวสาดเอาในจิมพิบารีสาดเอาพยายามจะประสานเชียงบีเรียกาแลนชาร์ดซิวง่ายมี รู้กรมนิยมผู้สังเคราะห์มาเรื่อยรู้กรมนิยมเจ้าดอกเชียงจีตะกั้วเล่าพามีก็ยินจีเน่ชูพนันยาวไว้อยู่กาเอาไว้เลี้ยงแค่เนี่ยมาตัวเองเฮาหน้าเนี่ยเวสามยาเน่เล่เล่เวสเซนไล่ไปเลยที่นั่งมารอรู้กรมนิยมเด็กอันนี้แสดงจะจัดทุกเหตุการณ์เลยเท่ามาภาษาอังกฤษเทวีแต่ยุติมาชีเร่หลังจากวันมีเอาเวงาเปลี่ยนเส้นทางหลังจากลูกไปเลยหลังจากวันนั้นเท่าเนี่ยตัดที่มีเน่พามี ฉันคงไม่เที่ยวตัวก้าลีกองจิงก็ซาบารีที่นั่นยิ่งวัยรุ่นสุก้าเที่ยวเดิมมาชีเร่มีเงินตั้งแต่ขโมยมาบ่กูจะบีรอกก็ซาจับยามารีก็ซาเองเที่ยวตัวที่มีเงินสักคำยาเฉพาะก้าลอยด้วยงาภาษาเมียกงเน่ขามาเวก็ซาไว้งาทัวร์ลากีบารีที่รู้เน่ฉันคงไม่รู้จะบีคนนี้เปลี่ยนนี่มาเวภาษาเมียกงเซนตัวบารีตัวเอภาษาเมียกูไม่น่าเชื่อเลยยาแต่ยามมาไม่ตัวยาเว มูซี่ลีดเซอตาตุยาราเจ้าภาษาสุราเชียร์ก็เข้าใจแล้วต้องยาร์เรสุราเตะบิดอดเลยบาละฮะทีนี้มีนั่นเนี่ยเชนฮาร์เรนี่บาละสูบีแลนชาร์ดซิวง่ายงาเชนสูทาร์เรกันนอจีจาวง่ายงูทว่าลากเกบารีกันนอจีจาวยาวดอเอ็นจีเดเอเยชิมามีนั่นเวสุเรสไซบอกุตุยาบารีเชนเชียวแลนชาร์ยอดานเอเอเนกาลูมีอาบิลวาทว่าบิดอดโจจาบารี เอ็นจีเอสเองเอามาเลยมีนั่นเนี่ยเส้นเดียวยาบารีกูช่วยเงี้ยพียงเลยตัวเดียวเวสัสเองบังกูจีบีเสียงจีอาร์โรเอเนมารุงาเด็กเกี่ยวเอ็นตาเอ็นตาจีเดียวเวชังงูมีว่ามาเลยตัวยอลูกคนทางใต้วัยงาแต่ที่เดียวละเอาไม่ยาเรลุจีบมาเลยกูช่วยเงี้ยเลยชิมบอลไอบารีเขาเดียบะเจ้ามาโกลูมาอวุโสเลสกาชีเดลีชังงูมีว่าลุรีเจ้ากูเทมยังไม่ได้ไหนเอาเนาะ ที่รู้ว่าเซลมาบ่เก๋เจ้าด้วยเล่าเจ้าสุนิจัยอ่านรูปย่อเรียกเขามีนั่นเวลเอ็นจีเอ๋บอกท่านสิ่งคุ้มสังตัวบารีข้ามูบ่เจ้าเดียกเขาตายละบารีกันนอจีเย็บมีนตัวยาบารีข้ามูเอ็ดนี่ยามารอกันนู้นเนี่ยบิลล์ทารีกันท่านจีว่ามาท่านนี่ได้รู้เดียวกูตัวยาบารีไอ้ดูกะเชื่อมามีเนี่ยเชื่อจีกูวิสันทบีสี่เดือนกูเข้าทารี แต่อาเปียโนลิเซ่เว้นเช็คคันชิบีนักขโมยตัวเดนเน่จีเก้าเนี่ยลูดิอาเปียบารีมีอันนั้นเวลเอริลูจีชิอาโกกูช่วยมึงงูข้อสองตัวบีโร่ถ้าการอจะมาเอ็กกูกูเห็นเขาเนี่ยโมกูกะเจ้าด้วนทรีเดียวบอลลูไม่สบายบารีกูช่วยมึงเลยเขาเนี่ยก้าโอเคโมกูกะเจ้าด้วนทรีเดียวเนี่ยไม่สวยพี่อาร์จูคงอยู่บารีลูเปล่าเลยเด้กูเห็นเขาสุดเลยตุเล่เขาขายยังบี กูกูกูตีบีโร่ในชาติดาโก้กูช่วยเวลูดูเดียวกะเจ้าแต่สาบมียาสัตว์ชั้นตาเรตุรีเน่ด้วยส่งบุมาวาลูเปล่าเลยเด้กูช่วยเวลเขาเนี่ยบีภาษาเมียอีชั้นตาเรตุรีเน่ด้วยส่งบุบารีทวีเมตุรุกะกูโจสีวาตัวเบอายุท่าจาระมียาเรตุรุปัญสไตเน่ซีเซอุสารีโก้เสียนตาปิดดูเรตัววิ่งอาบีเปเมสโซย์พลังมียาเข้าไหลมาเลลูเปล่าเลยเจ้าตัวนี้ กูเห็นเขาสุดเลยตุเล่แต่เบี้ยวช้ากาเจ้าดูการอ่ะกูช่วยมันมีบุตรด้วยบุเร่แต่ที่ตามียาสุดโลตะโกเรว่าเราต้องมาริมหอบบ่าวเจ้าดูเหตุผลเนี่ยมาอันมียาบิดดูเร่เจ้ากูอันมียาจีเต๋อโบกเกบารีเจ้าดูมานุมาลูเรงเอเร่เจ้าหนุ่ยตาทานเอเสียดุยฮะโมกูปะวินเจมารออันมียาจีสีเรลูเปียวเร่ข้ากูช่วยเวลเลยทบอจารีฮันเอที่รู้ตะเทียมอยู่รอเจ้าชี้จูบารีขมียาลูมานุมาเจ้ากูขอบีอันกูนี่ดาวยาเร่กิสาลีเปียวเปียวเอาเจ้าเดียวเท่
เอ็นเนี่ยมาอีจะจะหนีไม่รู้ส่งเสียทารุมากูเชื่อว่างานที่เกิดขึ้นมาบาลาวิสุดเลยไม่อยากรู้เรื่องเปล่าเลยเด้กูยังกังเลยแต่เพียงคนชาวบ้านเองแต่ก็เจ้าหนูพยายามไม่สุดเนาะเสียจีกว่าไปทวีเมื่อสายเลี้ยงเนาะสะสมพยายามไหมที่รู้เปล่าเจ้าตัวยังมีอยู่ฮะเนี่ยมาเป็นเรื่องเล็กๆเลยก็ไม่กูมาเจ้าตัวแก่ใจ เจ้าหลงเงาเล่ากันแค่ไรเองการจะมาไม่น่าตาปีไรเจ้าจะออมีฉันตาจ้วยวารีมีตาสุพิเคบุเร่ดูพอลอยอะไรเจ้าดีเลยก็จะโชว์ควายเวบีเนี่ยมาเป็นเงาคงพันอาพิษสตาอะไรโมก็เจ้าดีกูอ่ะคงสตาเรื่องกูรอสุดจีรุควายปูกูก็ลอยอะไรเพราะเห็นนั่นเอากูแต่เนี่ยกูต้องเจงตัวยาวบีเจ้าดูอยู่สตาอะไรที่บ้านเมืองเลยทำมาไม่ยิ่งไม่ได้เรื่องจังขยันเลยกิสับเพียบีเอาน่า แต่บีมันยังไม่ได้เปล่าบีลูซูดมีอะไรเลยต้องเจ้าลากเลยเนี่ยมาพี่เองอะโมก็กูเอาชั่วโมงเนี่ยมีเลยตัวตัวนี้ไปไหมโมก็อุตวารีค่ะเสียงสบายเนี่ยมีวิโก้พี่ท่านตัวยารีที่เข้ามาลูซูดมีอะไรเยอะแยะเนี่ยมันจะขนาดจงตัวยารีโมก็กูลาเร่เจ้าคงได้รีฮะลูซูดมีอะไรวิโก้สักเจ็บบีบีรอตัวลายารีไอ้รุ่งอะนั่นไม่จีเรตมีอะไรวิการอตัวไปเจ้ามาสุยมาอุโอ ว่าผิวดำเป็นหมาสวยเนาะเห็นแค่ช่วยยังเป็นในเป็นหมาสวยเนาะปอกคุยสุดเลยเดมยารีนั่นไม่ได้เรียนจีเกเรที่เดมยาจีรีเปล่าที่เจ้าหน้าตาเรียบอ้อซาจีเกเลยสวยเองเลยเสด็จเวยยามานั่งเงาเต็มใบเบี้ยนเอาไปเดมยาของสองมาอู่อ่อนเนี่ยปอกคุยกูเองเลยเสด็จมาไปเลยยาซีจีรีพี่ค่ะแค่ยารีที่ลูกค่ะแค่เรื่องจังหวะโมกุเนี่ยต้องไปเจริญแรงอู่ลูซูดเดมยารีเองอ่ะก้าวไปบุบไป ท้องเสียคนนั้นจะเสียนั่นนี่ยี่โรปงจีพี่บอกเลยใช่ไหมเจ้ามาไม่ได้ไปไหมเจ้าอย่าไปก็อารมณ์เอ็มเป็นชาวบ้าบีผู้ใดเนี่ยพระมียาจีทุกคนก็ชาสีเกเรทวีเมตัยบีก็มันยังตัดเด็ดว่าพระมียาจีกูในบีโรสตาบุแค่แค่สีเกเรสุดที่พี่ตั้งวิวอะไรลูกอะไรช่องจีเสียชายมุมจิบูเจ้าอย่าพากันอ่ะในบีโรกูรันตัวบีสตาบุจะจูซาเกเรมีมาบีเองอ่ะ เจ้าตัวก้องส่งปรมยาโก้สัตตานายเนตัวรอทักทายเด็ดเด่นสุชิเมลีสิเดเจ้าอย่าพากันอ่ะในบีโรโก้ปรมยาสับปูดัดทอกเกเรการสู้ชาเร่พากันจีลูซูดมีอะไรได้ใครมุจเอาแต่ตีส่งเกียรีอภูดันเนปรมยาเล่เปรียบเชื่อมลาเปรียบเกียรีเจ้าอย่าพากันเนอภูดันตัวเรตุเรียสู้ยาโร่แต่มีอะไรตัวเรตัวเจ้าแทนเดมยาเส้นเบาสุดเรือเว อารมณ์แม่เจ้าอย่าสบีเองเลยสู้ยาสู้เวทเท่าไรเดมยาเดียวพี่เด้เส้นเบาเลยมันมีอะไรไม่ยาสีดาเร่ประมาณจีกูอารมณ์พูดแต่มันตีเร่ด้วยตู้เย็นละเทม้าในเบาเมียสาวเต็งสีทาเกเร่ตู้เย็นยาเลยงอ้อบาสุเรลูกาเส้นเบาเล่าจำบีประมาณเอาอย่าอยู่เกเร่ที่เจ้าเนี่ยกูเจ้าดูมองหน้ามารีติชินิเกร่ากะเจ้าดูในส่วนมีนิสัตโดเร่เต็มเพย์สุเรลูกาเส้นเบาเอ็ดเมียพูดเร่มาปานิลูกา อบายเลทมารอกล้าเสพไปด้วยแต่ใครมุ่งเจ้าตัวเองเดียร์มีอาเผยพิวเกย์ตัวเร่อบายเลยน้องนาเดียร์รู้ยาบีมองยาเป็นมาเดียร์พาวนาป้อนอีกเร่แต่มีอาเผยเรามาเจ้าหนี้เร่เจ้าตัวเองรู้เต็มเพก้าอบายวุ้ยจีวงเงี้ยพิวสุโบด้วยอบายเนี่ยดูแลหนี้เร่ดอยากกูมีบีแต่ยาดมาเอาจริงอ่ะตัวเราเซนเดียร์รู้ในทางเร่แต่ในมารอมิวเป็นกระโดดเดียวอ่ะอบายจ้องเต็งเงี้ยนามากาเปียตัวเร่ อบาโก้จีโนตระเป่าเดือดลุ่มจังพี่จังเต็งเงี้ยสิโก้มันจะขนาดไรเอาเด้รู้ว่าดารุโก้เลยรู้เรื่องดีสิเด้นั่งสมารอบาเนี่ยมิวเป็นกระโดดนิสงตัวเกเรโก้เต็มเพก้าอบาโก้เทนจีเลซาร์เลยสิเน่วิจิวงเงี้ยพิจูนิเกราเวอบาเนี่ยมิวเป็นกระโดดนิสงจารีขามารอสิบยาบีสงขวางตัวบุปผิงเกเรที่นี่มารอบาโก้ ตัวเนี่ยเนี่ยลาลากะตีสีทาเกเรประมาณกูมิวเป็นกระโดดทบยาเกเรมิวเป็นกระโดดก็เจ้าเจ้าหัวโตเต็นหน้าเลยเด็ดด้วยประมาณจีฮะอภูไทยแต่จังตีเกเรถ้าเจ้าไม่อบาสิกันเลยประมาณเอาเต็มใจอยู่บีทักขวาตัวเกเรอบาเลยมิวเป็นกระโดดด้วยอยู่มีวันเพียกาใส่ที่สับพิยากันเลยนักสู้มารอตีส่งตัวเกียรีจูดูเนี่ยส่วนใหญ่มิวเองมันแกเนี่ยกูดึงพิการอตีเร่เชิงที อบาอุปยุสุสาวชาวเกียรีอบาตีเร่ข้าจะมาที่เจ้าเนี่ยกูเจ้าดูดีเกียรีเจ้าดูมองหน้ามาเลยพากันจีกูได้ไปยังด้วยยิสุบีในบีโรสตาเมย์ประมาณจีพี่เดียด้วยที่ประมาณจีกูอ่ะมวยพี่เปลี่ยนเลยเต็งสิโลจารี
ဒါကြောင့်မြို့ပိုင်ကတော်နဲ့ဆက်သွယ်ပြီးပထမယောက်ဝယ်ယူဖို့စ조사ခဲ့တယ်။ငွေကြေးတသိန်းတိတိနဲ့တမိုးဖြတ်ပြီးဝယ်ယူဖို့ဆရာငွေပေးခဲ့တယ်။ဂျန်တဲ့ငွေကိုမြို့ပိုင်ကတော်ကိုပေးဖို့မိုးကိုမြို့သွားပြီးယူဆောင်နေတော့မှာပဲ။မြို့ပိုင်ကတော်ကဂရိမတီပဲပထမယောက်ကြီးကိုမျက်နှာဖြူလူမျိုးတစ်ယောက်ထံကိုငွေ5သိန်းနဲ့ရောင်းချလိုက်တယ်။နောက်ပြီးကျုပ်တို့မောင်နှမစီကယူထားတဲ့ဆရာငွေကိုလည်းပြန်ပြီးတော့ပေးတယ်။ဖခင်ရဲ့အမွေဖြစ်တဲ့ပရမကြီးပြန်ရလူစစဲမှာမျက်နှာဖြူယန္တနာကုံသေးရဲ့လက်ထဲပါသွားတဲ့အတွက်မချစ်တင်ခဲ့ဖြစ်ခဲ့ရတယ်။တကယ်တော့အဲ့ဒီပရမကြီးကမြမဘင်းလက်ထဲဆက်တာခဲ့ရင်နန်းစဉ်ပရမကြီးဖြစ်ရမယ်တော်ဝင်ယန္တနာပျက်စီးပါပဲ။အခုတော့တိုင်းတစ်ပါးယန္တနာကုံသေးရဲ့လက်ထဲကိုရောက်သွားရင်အလုံးမဲနှမျောဖို့ကောင်းပါလေ။ကျုပ်တို့ပေါင်းနှမကဖခင်ရဲ့အမွေပျက်စီးလက်ဖြင့်နန်းစဉ်ယန္တနာလည်းဖြစ်တဲ့ဒီပရမကြီးကိုမျက်နှာဖြူလက်ထဲကနေဝေးဆက်သိမ့်ပြီးတော့ဝယ်ယူဖို့စ조사ခဲ့ကြပါမိမယ်။မျက်နှာဖြူယန္တနာကုံတဲ့ဟာဗရမကြီးရဲ့တံမိုးနားလေတဲ့အတွက်ပြန်ပြီးတော့မရောက်ခဲ့ဘူးလို့ပြောပါတယ်။ဒီတော့မှကိုရွှေဝင်လည်းခေါင်းကိုညှိလိုက်ပြီးဒီလောက်ဆိုရင်တော့ကျုပ်နားလေပြီ။ခမည်းတော်မောင်နှမကျုပ်စီမှာအကူညီတောင်းမဲ့ကိစ္စကဗရမကြီးကိုမျက်နှာဖြူယန္တနာကုံတဲ့ရဲ့လက်ထဲကနေပြန်ယူပေးဖို့မဟုတ်လားလို့ပြောလိုက်တယ်။မျက်နှာတွေလည်းကိုရွှေဝင်ရဲ့မျက်နှာကိုကြည့်ပြီးရှင်ဟာအတော်လိမ္မာပါနေတယ်လူပဲဒီလောက်လေးပြောတာနဲ့ကျမတို့ဘာလို့ခြင်းနေဆိုတာရှင်သိနေတယ်လို့ချီးမွမ်းပါတယ်ကိုရွှေဝင်လည်းရီမော့လိုက်ပြီးဒါကတော့မခက်ပါဘူးဗျာအတွေ့အကြုံကအရာရာတင်ချပေးသွားတာပါဘာပဲဖြစ်ဖြစ်ခမည်းတော်အကူညီတောင်းတဲ့ကိစ္စကျုပ်စိတ်ဝင်စားတယ်ဘာကြောင့်လဲဆိုတော့ဗရမကြီးကမြမဘရင်ကိုဆက်တာမဲ့နန်းစဉ်ယတနာဖြစ်နေလို့ပဲကျုပ်တို့ရဲ့တိုင်းပြည်ကနန်းစဉ်ယတနာဟာမြမပြည်မှာပဲရှိနေတဲ့နေတိုင်းတစ်ပါးကိုရောက်ပြီးတံမိုးကြမဲ့ဖြစ်ကျုပ်မလိုလားဘူးလို့ပြောပါတယ်ကိုရဲကောင်းကတော့တပ်ပြင်းကိုချပြီးကိုချွေဝင်ရဲ့သဘောထားကိုသိရတဲ့အတွက်ကျုပ်တို့ဆရာတွတ်ချမိပါတယ်ကျုပ်တို့ခိုင်းတဲ့လူကိုလှုပ်ပေးတဲ့အတွက်လည်းကိုချွေဝင်မနစ်နာတော့ပါဘူးကိုချွေဝင်အတွက်ငွေသား၁၀သိန်းတတိကိုကျုပ်တို့ပေးဖို့ဆုံးဖြတ်ထားပါတယ်လို့ပြောတယ်ကိုချွေဝင်ကတော့ခေါင်းကိုခါရမ်းပြီးဒီလိုချိန်မျိုးမှာငွေချင်းမလိုပါဘူးကျုပ်ပတ်စံအတွက်အလုံးမလုံးချင်တော့ဘူး။မြန်နှန်းတွေတို့အလုပ်ကိုလုပ်ပေးမယ်ဆိုတော့ကိုချင်းခွေရဲ့မျက်နှာကြောင့်ရင်။နောက်ပြီးမြမဘီရဲ့တွင်းထွက်နန်းစဉ်ယတနာဟာမြမဘီတွင်းမှာပဲရှိတဲ့နဲ့ဆိုတဲ့အချက်ကြောင့်မလို့ပြောလိုက်တယ်။မြန်နှန်းတွေလည်းပြုံးလိုက်ပြီးကိုချင်းခွေရဲ့စိတ်ဓာတ်ကိုလေးစားပါရီ။ဒါပေမဲ့ကျမတို့အတွက်စွန်စားခန့်ဖွင့်ပေးရမယ်ကိုချင်းဝင်အတွက်တော့အနေရဲ့များလို့နဲ့လို့ပြောပါရီ။ရွှေဝင်လည်းတပြင်းဝင်ချကကျုပ်အတွက်တော့အန်ရဲဆိုတာမထူးဆန်းတော့ပါဘူးဘလို့အန်ရဲမျိုးပဲရှိရှိကျုပ်စွန်စားဝင်ပါလေကျုပ်သွားရမယ်ခရီးလမ်းကိုသာညွှန်ပြပေးပါလို့ပြောလိုက်တယ်မြန်နှန်းတွေနဲ့ရဲကောင်တို့တယောက်မျက်နှာတယောက်ကြည့်လိုက်ကြပြီးကိုရွှေဝင်ရဲ့မျက်နှာကိုကြည့်ကားကိုရွှေဝင်သွားရမယ်ခရီးကအလုံးမဲ့အန်ရဲများတယ်ဘာကြောင့်လဲဆိုတော့အဒမန်ကျုံးဖြစ်နေလို့ပဲလို့ပြောပါတယ်ကိုရွှေဝင်လည်းကိုရဲကောင်ရဲ့စကားကြောင့်မျက်မှောင်ကျုံကားဘာကျုပ်သွားရမှာကအရမန်ကျုံဟုတ်လားအတော့ထူးဆန်းတာပဲအရမန်ကျုံလိုနေရာမျိုးနောက်တစ်ချိန်ပြန်သွားရမယ်လို့ကျုပ်အိမ်မက်ထဲမှာတော့မှမတွေးထားမိဘူးဆိုပြီးအန်ဩရဲဟန်နဲ့ပြောပါတယ်ကိုရဲကောင်လည်းခေါင်းညိတ်လိုက်ပြီးဟုတ်တယ်ကိုရွှေဝင်သွားရမယ့်နေရာကအရမန်ကျုံမှာအရမန်ကျုံအစ်စ်ပဲဘာကြောင့်လဲဆိုတော့ကျုပ်တို့ရဲ့ဗရမကြီးကိုရယူသွားတဲ့သူကအရမန်ကျုံမှာရှိနေလို့ပါလို့ပြောတယ်ဟာအဲ့လူကအရမန်ကျုံမှာဘာလို့ရှိနေမှာလဲလို့မေးတဲ့အခါမြန်နှန်းတွေက "तू ဟာဘာကြောင့်အဲဒမန်ကျုံးမှာရောက်နေရတယ်လဲဆိုရင်တော့အဲဒမန်ကျုံးရဲ့အကြီးဆုံးအာနာပိုင်ကျုံးမင်းကြီးဖြစ်နေလို့ပါပဲ"လို့ပြောတယ်။ကိုရွှေဝင်လည်းမြန်နှန်းတွေရဲ့စကားကြောင့်မယုံကြည်တဲ့ဟန်နဲ့မျက်လုံးပြူးကျဲသွားပြီး"ဘာ?အဲဒမန်ကျုံးရဲ့ကျုံးမင်းကြီးဟုတ်လား"သေချာလို့လားဗျာဆိုပြီးအန်ဩတဲ့ဟန်နဲ့မေးတော့ကိုရဲကောင်ကခေါင်းညိတ်ပြပါတယ်။သေချာပါတယ်ကိုရွှေဝင်ရဲ့မျိုးပိုင်ကတော်ကြီးစီကပရမယာကြီးကိုငွေ9သိန်းပေးပြီးတော့ဝယ်သွားတဲ့ယတနာကုံသေးဆိုတာအရမန်ကျုံးကကျုံးမင်းကြီးပါတကယ်တော့ကျုံးမင်းကြီးကအစိုးရလုပ်ကိုလုတ်ကင်နေပေမဲ့ယတနာနဲ့ပတ်သက်လို့အလုံးမဲကြွကြနေမကြာခဏမိုးကောဟုသွားပြီးကြောက်မြတ်ယတနာတွေကိုဈေးပေါ်ပေါ်နဲ့ဝယ်ယူလေးရှိတယ်မြန်မာပြည်မှာဈေးပေါ်ပေါ်နဲ့ဝယ်ယူလို့ရတဲ့ယတနာတွေကိုနိုင်ငံခြားတိုင်းပြည်တွေကိုရောက်ရင်တော့အလုံးမဲဈေးတောက်နေလေကိုရှင်ဝင်တို့တော့အမတန်အန်ရည်များတဲ့နေရာဆိုတာကျုပ်တို့သိပါရဲ့ဒီခရီးကိုသွားဖို့အတွက်အကူအညီတောင်းရတဲ့အခါမှာအမတန်မှအားတုံအားနာဖြစ်ရတယ်လို့ပြောတယ်
ကိုရှိုးဝင်းလဲခေါင်းကိုခါရံပြီးအဲ့ဒါမှကျုံးဆိုတာအလုံးမဲ့အန်ရဲ့များတဲ့နေရာဖြစ်မှန်းကျုပ်နားလေပါတယ်ဒါပေမဲ့မြန်မာနန်းစဉ်ပထမကြီးကိုတိုင်းတစ်ပါးသားတွေလက်ထဲရှိမနေစေချင်ပါဘူးဒါကြောင့်ခမရတို့ရဲ့ဆန္ဒကိုကျုပ်အကူအညီပေးပါမယ်ဒီအတွက်လဲပတ်စံတပြားမှပေးစရာမလိုပါဘူးခမရတို့ဟာကျုပ်အလို့အဆုံးအရာကိုပေးထားပြီးပါပြီလို့ပြောတော့ကိုရဲကောင်းနဲ့မြန်နန်းတွေတို့နားမလည
အရာဆိုတာတခြားတော့မဟုတ်ပါဘူးစွန်စားခန့်ဖွင့်ခြင်းနဲ့ဆန္ဒပါအဲဒမန်ကျွန်းလိုမျိုးအလုံးမဲ့အန္တရာယ်များတဲ့နေရာကကျုပ်သက်စွန့်ဆန်ပြပြေးလွှတ်လာခဲ့ရတယ်အဲဒမန်ကျွန်းကအာနာပိုင်တွေဟာကျုပ်ကိုအခုအချိန်အထိတဲကြီးမဲကြီးရန်လိုနေကြတယ်သူတို့အားလုံးရဲ့နှစ်ဖူးပေါ်ကိုကျုပ်ကလည်းစဉ်ကြံလျှောက်ခဲ့တာကိုဒီအတွက်လည်းသူတို့မခံချိမခံတာဖြစ်တာမထူးဆန်းပါဘူးလို့ပြောတယ်ညနေတွေလေကိုရှုံဝင်ကိုစိတ်ဝင်စားတဲ့ဟန်နဲ့ကြည့်ပြီးကိုရှုံဝင်ရဲ့ဘဝနောက်ချောင်းကိုကျမတို့လည်လာကြည့်တော့တဲထိတ်ရင်ဘိုးကိစ္စတွေအများကြီးလုပ်ခဲ့တယ်ဆိုတာသိရတယ်ဒါပေမဲ့တချိန်တစ်ခါမှဥပဒေပေါင်းအတွင်းကိုကြားရောက်တယ်ဆိုတာမရှိဘူးနောက်ဆုံးလူတက်မှုကျွလုံပြီးအဒမန်ကျွန်းကိုရောက်ခဲ့တယ်လို့ဆိုတယ်အဲ့ဒီလူတက်မှုကိုကိုရှုံဝင်ကတကယ်ပဲကျွလုံခဲ့တာလားလို့မေးမြန်းတယ်ကိုရှုံဝင်လည်းအဝေးစီကိုငေးမောကြည့်ပြီးကျုပ်ရဲ့တသက်တာမှာကျူးလွန်ခဲ့တဲ့ပြစ်မှုတွေအားလုံးကထောင်နှကန်းပေါ်မှာရှောက်ခဲ့တဲ့ဖြစ်ရွေကြီးပါပဲ။ဒါပေမဲ့ဥပဒေကနေလက်တလုံးချလွတ်မြောက်အောင်ရှောင်တိတ်နိုင်ခဲ့တယ်။နောက်ဆုံးမှာတော့လူတက်မှုနဲ့တကြုံကြခံခဲ့ရတယ်။တကယ်တော့ကျုပ်အကြောင်းကိုကောင်းကောင်းသိတဲ့သူတွေကဒီလူတက်မှုမျိုးကျုပ်မကျူးလွန်ဘူးဆိုတာနားလည်ကြပါရဲ့။ဘာကြောင့်လဲဆိုတော့ကျုပ်ဟာလူတစ်ယောက်ကိုတမင်ရည်ရွယ်ပြီးတတ်ဖြတ်ဖို့အတွက်ဘယ်တော့မှမကြိုးစားဘူး။တဲထိတ်ရင်ဘိုးအရသာကိုချက်ပြီးရက်သက်ကြမ်းကြုတ်တဲ့အပြုမူကိုတော့ဘယ်တော့မှအားမပေးခဲ့ဘူးလို့ပြောလိုက်ရာမြန်နှန်းတွေကစိတ်ဝင်စားတဲ့ဟန်နဲ့ကြည့်ပြီးတချုံကိုရောက်တဲ့ပြစ်မှုမှာကိုရှုံဝင်ကအပြစ်မရှိဘူးလားလို့မေးမြန်းတယ်ကိုရှုံဝင်လည်းခေါင်းကိုခါရမ်းပါတယ်ဟုတ်တယ်ဒီမှုမှာကျုပ်ရဲ့အပြစ်လုံးဝမရှိဘူးတကယ်တော့ဒီမှုကိုကျူးလွန်နေသူကရွှေဘိုနယ်ကမျိုးချစ်ခေါင်းဆောင်ကြီးဦးတာလားဆိုတဲ့ပုဂ္ဂိုလ်ပါဦးတာလားတို့ကမျိုးနဲ့ရိုးနဲ့တိုင်းပြည်ကိုတစ္ဆာစောင့်တည်ခဲ့တဲ့သူတွေပဲ။ဦးတာလာရဲ့ဖေကနေချက်နဲ့တိုက်တဲ့တိုက်ပွဲမှာကြာဆုံးခဲ့တယ်။ဒီပေါ်ပရင်ပါတော်မူတဲ့ချိန်ထိနေချက်ကိုရှိသမျှအင်အားနဲ့တွန်းလှန်တိုက်ခိုက်ခဲ့တယ်။သူစီမှာအလွန်ချောမောလှပတဲ့မြနူဆိုတဲ့သမီးလေးတစ်ယောက်ရှိတယ်။မြနူဟာငယ်စဉ်ကတည်းကကျုပ်နဲ့အလွန်ခင်တယ်။ကျုပ်တို့ရွှေဘိုအပိုင်းကရာဇဝဲအုပ်လှဖေးဆိုတာစိတ်ဓာတ်ညံဖြစ်နေနေချက်အလိုတော်ကြီးတစ်ယောက်ပဲ။သူဟာနေကျဲအစိုးရရဲ့စုတစိုက်တွေကိုလိုချင်တဲ့လောဘကြောင့်ဥတာလာကိုဖမ်းဆီးဖို့ကြိုးစားခဲ့တယ်။သူ့ရဲ့အရေးချင်းစစ်စစ်နဲ့ဥတာလာကိုဖမ်းဆီးဖို့မဖြစ်နိုင်တဲ့အခါအင်မတန်ရုံမာကောက်ချက်တဲ့ကလိန်ကချစ်ညံကိုတုံးဆွဲခဲ့တယ်။ဥတာလာရဲ့သမီးလေးမြန်နုကိုရွာပြင်သူစခန်းချတဲ့အိမ်မှာဖမ်းဆီးထားတယ်ဆိုပြီးတော့တရင်လွှင့်လိုက်တယ်။တကယ်တော့မြန်နုကိုတဲချက်လုပ်ပြီးဥတာလာကိုဖမ်းဆီးဖို့အတွက်ကြိုးစားတာပါ။လှဖေတို့ရဲ့ရည်ရွယ်ချက်ကဥတာလာတို့လူစုတမိအတွက်နဲ့ရတက်ပွေပြီးသူတို့ကိုဝင်တိုက်ရင်ကလားစစ်ပလိတ်ကညှက်ပူးညှက်ပိတ်တိုက်ဖို့ကြံစီထားတယ်။ဥတာလာကတော့မျိုးချစ်ပုဂ္ဂိုလ်ကြီးတယောက်ဖြစ်ပြီးသူရတတိနဲ့ပြည်စုံတယ်။ပုဂ္ဂလိကဆန္ဒတစ်ခုအတွက်မျိုးချစ်တပ်ဖွဲ့ကိုအသုံးမပြုဘူး။ရှာဆွေအုပ်လှဖေးရှိတဲ့ရွာကိုသွားပြီးတမိကိုလွတ်ပေးဖို့ပြောခဲ့တယ်။အဲဒီတော့ကကျုပ်လည်းမမျှော်လင့်မဲနဲ့မြန်နုကိုဖမ်းဆီးထားတဲ့ရှာဆွေအုပ်လှဖေးရဲ့တရင်ကိုကြားပြီးတနာယူရဲ့လက်ကခဲ့တယ်မို့ရွာပြင်ကိုရောက်လာခဲ့တယ်။အဲဒီညမှာမမျော်လင့်မဲသမီးကိုလာခဲ့တဲ့မျိုးချစ်ပုဂ္ဂိုလ်ကြီးဦးတာလာနဲ့တွေ့ဆုံခဲ့ရတယ်။ဒါပေမဲ့ကျုပ်နောက်ကျသွားတယ်။ဦးတာလာဟာသမီးကိုမတရားကျင့်တဲ့ရာဇဝဲအုပ်ကိုမခံနိုင်လို့တတ်ပစ်လိုက်တယ်။ဒီအချိန်မှာပဲရွာပြင်မှာပုံအောင်ပြီးစခန်းချနေတဲ့ကလားစစ်ပလိတ်ကကျုပ်တို့ကိုလာဖမ်းတယ်။မျိုးချစ်ပုဂ္ဂိုလ်ကြီးဦးတာလာရဲ့ကိုစားလူတက်မှုဖြစ်ခဲ့တဲ့တပ်သေးထောက်ထားတဲ့သူချုပ်ကရာဇွေးအုပ်ကိုတပ်ဖြတ်ကြောင်းဈာကနေဝင်ပြီးတစားခံလုပ်ခဲ့တယ်။ဦးတာလာကတော့ချုပ်ရဲ့အစီအမံနဲ့လွတ်မြောက်သွားခဲ့တယ်။တကယ်တော့ချုပ်တသက်လုံးကျူးလွန်ခဲ့တဲ့တဲထိတ်ရင်ဖို့ပြစ်မှုတွေအလုံးပလိလက်ကလက်တလုံးချလွတ်မြောက်ခဲ့တာကြီးပါပဲ။မျိုးချစ်ပုဂ္ဂိုလ်ကြီးဦးတာလာရဲ့အမှုမှာတော့မမျှော်လင့်မဲထောင်နှံဆန်ခဲ့ရတယ်။ဦးတာလာကတိုင်းပြည်လွတ်မြောက်ရေးအတွက်ကိုကျိုးစွန်အနစ်နာခံပြီးဆောင်ရွက်နေတဲ့ပုံကိုတယောက်ပါကျုပ်ကတော့တကိုယ်တည်းစွန့်စားခြင်းနဲ့စိတ်သက်သက်နဲ့တဲထိတ်ရင်ဖို့အလုပ်တွေကိုလုပ်နေတဲ့လူပဲ
จ้าเนี่ยเชื่อจริงไหมส่วนตัวบูบิโร่พูดแต่มาเลยถ้าจำไม่เจ้าเอกกูจะส่วนนี่น่าแคบิโร่อุตส่าห์เราเกิดเห็นวิกฤตราบาลูสิ่งที่เราเชื่อมีอะไรที่รู้มากูยังกังเลยกูเชื่อเองอู้ที่จริงลิซ่าเรียนให้จีบีที่เจ้าเนี่ยจะย่ารอเจ้าบูบิโร่ลิซ่าตัววิถ้าเกิดกูเชื่อเองฮะตอนยังอยากจะรู้มาส่งวันไหนลูกกูส่งวันไหนดูบ้าอุตส่าห์ลายนี่ยามาจูเซนจะไม่แมนตียันเนี่ยอาสาวินบีอันนี้น่าแข็งแกร่งตัวเองก็ใช้ทับบาเวลุชิมอนเบียสูบารีกูเชื่อเองเลยจะฮ่าฮ่าจีบมาเลยบีเจ้ากูเจ้าดาวตัวเองก็สูบีรอปวิมินเจลาวิบยาแต่ยาดูจีการอตีแทนช้ามาดาวิบยาแกงกังลุจูแกงวินบีแต่ช่วงมาพี่แทนจะแข็งแกร่งดาวิลุพี่รีท่านเองกูเชื่อเองฮะแต่ช่วงเช้าบีรอมาพระเจ้าอรุณเจ้าเสียกันเนี่ยเป็นเรื่องของพี่บีพี่ลาแกร่งอะไรแต่ช่วงมาในทางยาเรบัวก็ไม่ได้แค่แค่ลุล้าลุยานั้นวัยมีรอกูเชื่อเองเลยเวสิโอเงี้ยมอจิไลบารีจอมมันในบุรุษมาเวจอนดารุยแข่งซาเจ้าน่าเรื่อยไหมเอร์แมนจอมในไทยเนี่ยจอนดารุยด้วยเจ้าเสียกังซงยากะเป็นเรื่องของพี่ตันบีมีมานั่งเอาทวีย่าจีไหมจอนดามีอาจูฮะจอมทวีปูกูไอ้มาดามามาวันจับบูจอมก็ทวีเดจอนดาเดียวฮะตีแทนจ้าแข่งยังไหมจงลงจงยี่ปวยก็เป็นเรื่องมาจงตาเดียวกูด้วยเด้อส่วนยังอัตย์พิจารณาเป็นคนชีเร่นายเจ้าสุยาก็จงตาเรื่องจงมาพิจารณาเรื่องจงตาเรื่องทำมาพิจารณาจงมาหนีจินตลุนีขึ้นไปทารีจงมาอ่างจีรีฮะย่าส่วนยังแต่ที่คู่จีบารีหลังจากวันนี้ก็มีจีบยาจีรีมาชีเร่หลังจากวันนี้ลาเทมายาเร่จงมาลูเดียวกูตบยี่ปวยก็เลยตีปีรอดเลยเร่จงเมจีทำเป็นจีเน่ทำมูรีฮะอลุ่มไม่อ้อจะอนาชีเลยจงตาเดียวเหยียดแต่หาตัวเย็ดละเทมาเวชีเลยตัวมันเจนนัดเดอจงตาเดียวหาอุบลีตะคุคุเนยีซงบีซีรูลาทองจิโอยาวตัวราเวลูเปียวรอเมียนแนนเวเล่ไซวินซาจวานเอกูเชยวินเย็บยานาอุจิบีซีรูลาทองฮู้ล่ะทีทองจิกะจงมามาเวชีดาลาลูเมียนแนนกูเชยวินเล่ก้าวเนยบีฮู้เดซีรูลาทองสุราเอ็มดันยัสเซจันเจ้าเดทองจิเวเปียหมูจูหลงเกยินซีลูลาทาวปู่บิรออะเปเป็ดจาเรจ้องตาอะเมซูก็รอจ้อมอวานี่ถั่วมะเปี้ยวินจาบูจ้องตาเตี่ยวถั่วเปี้ยวีซอยนาวจ้องตาอะเมซูก็มะจีมะแน่ผิดจาเรบาผิดโลเลซอรอจ้องตาเตี่ยวถั่วเปี้ยยินตรุเยลุ่ลละขวินนี่โกจ้องเมงจีก็ปိတ်เป็นไหนโลเบ้ดาจอกจ้องมอวาถั่วเปี้ยเมโลยื้อแจ่ชิยินนอปะแซ่ลงนากาวเนจ้องมอวาถั่วเปี้ยเดจ้องตาอะดั่วทาวาดาริตามะกะจ้องตาจินจินเลอันเนียเป้ไหนมาเรเจ้าฮะจอมมามาหนีไปรออภินัยขันเมมาลูမျိုးတွေဘက်ကနေရှက်တိခဲ့ဘူးလေနှစ်တွေကြာညောင်းလာတဲ့အခါကျုံးမမနေထိုင်ရတာညှင်းငွေလာတယ်ကျုံးမအပြစ်မရှိပဲအပြစ်ဒဏ်ခံခဲ့ရတာကိုလည်းမကြေမနက်ဖြစ်လာတယ်ဒါကြောင့်ကျုံးသားအများစုအိမ်မက်တော်မမက်ဝင်နဲ့အာနာပိုင်တွေကိုအန်တူပြီးထွက်ပြေးဖို့အတွက်စူးစမ်းခဲ့တာပဲဒါကကြီးမားတဲ့အေယာမစွန့်စားခန်းစီတခုပါပင်လယ်ပြင်မှာတည်သွားမယ်ဆိုရင်တော့ကျုံးမမှုပါဘူးကျုံးကစွန်စားရတာကိုအင်မတန်ကြိုက်တဲ့လူတယောက်ပဲလို့ရှင်းပြပါရင်ဒီခါကိုရဲကောင်ကဝင်ရောက်ပြီးကျုံးမောင်ထွက်ပြေးတော့မှပင်လယ်ပြင်ကအန်ရယ်တွေကိုတွေ့ကြုံခဲ့လားလို့မေးတော့ကိုရှိုးဝင်ကခေါင်းငိတ်လိုက်ပါရင်ဒါပေါ့အန်ရယ်တွေအများကြီးရှိတယ်ကျုပ်ကပင်လယ်ပြင်မှာနေမှာပဲကျုံးသားလူပူလေးတွေရဲ့အန်ရယ်ပေးတာဟုတ်တော့ခံခဲ့ရတယ်ဗျလူပူလေးအများစုကတော့ကျုံးနဲ့ခင်မင်းရင်းနေကြပြီမဲ့တချို့သောရိုင်းဆိုင်တဲ့လူပူလေးတွေကကျုပ်ကိုဒုက္ခပေးဖို့စူးစမ်းခဲ့တယ်။စွန်စားခန့်တွေ၊ရှင်ခုံမှုတွေနဲ့စိတ်လှုပ်ရှားမှုတွေကိုမမောတဲ့ကျုပ်တို့တော့ကျုံးကထွက်ပြေးရတဲ့အရာသာဟာဘာနဲ့မှမလဲနိုင်ဘူးလို့ပြောပါတယ်။ဒီနောက်ဆက်လက်ပြီးကျုံးမင်းကြီးစီမှာဗရမားကြီးရှိနေသေးတယ်ဆိုတာသိချရလားလို့မေးတော့ကိုရဲကောင်ကကောင်းကြိတ်ပါတယ်။ဗရမားကြီးကိုကျုပ်တို့အဖေရဲ့အသက်နဲ့လဲပြီးတော့ရှားယူခဲ့တဲ့အတွက်ဒီသတင်းကိုကျုပ်တို့အမြဲတမ်းစုံစမ်းနေခဲ့တယ်။ဒါကြောင့်ကျုံးမင်းကြီးစီမှာဗရမားကြီးရှိနေသေးတယ်ဆိုတာသိချပါရယ်လွန်ခဲ့တဲ့3လလောက်ကတော့ကျုံးမင်းကြီးဟာအိန္ဒိယကအလေလာတဲ့မဟာရာဂျာရဲ့ကတော်ကိုဗရမားကြီးထုတ်ပြခဲ့သေးတယ်မဟာရာဂျာကကျုံးမင်းကြီးရဲ့ဗရမားကိုအလုံးမဲ့သဘောကျတဲ့အတွက်ငွေစဲသိမ်းပေးပြီးတော့ဝယ်ယူဖို့စူးစမ်းခဲ့တယ်ကျုံးမမကျုပ်တို့ရဲ့အဆက်အသွယ်လူတစ်ယောက်ရှိတယ်လို့ပြောပါတယ်ဒီခါဟိုရှင်ဝင်ကဒီလိုဆိုရင်တော့ခမရတို့ရဲ့ခြေလမ်းကိုကျုံးမင်းကြီးရဲ့ဘက်ကလည်းရှိမိနေမှာတေချာတယ်လို့ပြောပါတယ်ကိုရဲကောင်လည်းမျက်မှောင်ကျုံလိုက်ပြီးချုပ်တွေ့ရဲ့လူကတော့ပြည်ရည်တဲ့အတွက်မ
မင်းကြီးရိပ်မိမထင်မှာဘူးလို့ပြောတဲ့အခါကိုရှိုးဝင်းကတပြင်းချပြီးတော့ခေါင်းခါရမ်းလိုက်ပါလေကျုံးမောင်ကလူတွေဟာရှုံးကြီးရတာမဟုတ်ဘူးအဲ့ဒါမှန်ကျုံးမောင်မှာနှစ်ဖက်ချုံတရှိုးတွေအများကြီးရှိတယ်ဒါနဲ့နေပါဦးပထမကြီးကိုကြောက်ရဲ့ကူညီနဲ့ပြန်ယူမယ်ဆိုတာကျုံးမောင်ကခမရတို့ရဲ့အဆက်အသွယ်သိပြီးပြီလားလို့မိမလိုက်တော့ကိုရဲခေါင်ကကျုံးမောင်ကိုကိုရှုံးဝင်းလာတဲ့အခါအကူအညီ
ကျောင်းမှာမှာနေရတဲ့ဘွားကကျောင်းမမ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 နေရတဲ့ဘွားက
မြမပြည်မှာနေရတဲ့ဘဝထက်အများကြီးကွာခြားတယ်။ကျုံးရဲ့ဥပဒေသားတွေစီကံတွေနဲ့အများကြီးရှိတယ်။ဒါကြောင့်ကျုံးမော်ကိုရောက်တဲ့သူတွေဟာပြည်မာကြီးမှလို့ဂရီးသစ္စာတွေတည်ကြည်ဖို့ရိုးရိုးသားသားနေထိုင်စားတော့ဖို့သူတို့ဘာကိုကူညီဖို့စတဲ့ကောင်းမြတ်တဲ့အရေးအချင်းတွေပျောက်ဆုံးသွားပြီ။ကျုံးမော်မှာအနေချောင်ပြီးဘသူတည်တည်ငတင်းမရင်ပြီးရောဆိုတဲ့မိစ္ဆာစိတ်ဓာတ်တွေအများကြီးရှိတယ်။ဒါကြောင့်ပြည်မာကြီးမှရိုးသားတဲ့လူတယောက်ကျုံးမော်ကိုရောက်လာရင်တကူကောင်းဆန်တဲ့စိတ်ဓာတ်တွေပို့ပြီးတော့များလာတယ်။ဂရီးသစ္စာတည်ကြည်မှုတွေလည်းနှဲပသွားတယ်။ကျုပ်ပြောတာကတော့အားလုံးကိုဝလုံးရှည်နဲ့တင်ရိုက်တာတော့မဟုတ်ပါဘူး။ဂရီးသစ္စာတည်ကြည်ပြီးရိုးရိုးချင်းမြင့်မြင့်ကျန်တဲ့သူတွေလည်းအများကြီးကြံပါသေးတယ်။ဒါပေမဲ့အများစုကတော့ကျုပ်ပြောတဲ့အတိုင်းပဲ။ကျုံအာနာပိုင်တွေကိုမျက်နှာလိုမျက်နှာရလှုပ်ပြီးသူတို့ရဲ့အခွင့်အရေးတွေကိုရအောင်ယူတတ်တယ်။ကျုံကထွက်ပြေးသူတယောက်ကြောင့်သူတို့ရဲ့လွတ်လပ်ခွင့်တွေရုပ်သိမ်းခံရမှာကိုလည်းအလွန်ကြောက်ကြတယ်။ကျောင်းမောင်ထွက်ပြေးမဲ့အကြောင်းသိရင်အာနာပိုင်တွေကိုခေါ်ပြီးတော့အတီးပေးလိမ့်ရှိတယ်။ခမရတို့ကကျုံးနဲ့ပတ်သက်ပြီးအတွေ့အကြုံမရှိတဲ့အတွက်ကျုံးကလူကိုရုံစားသွားတာပါ။ဒီချိန်ကစပြီးခမရတို့ရဲ့အကြံစီအောင်မြင်ခြင်းနဲ့ဆိုရင်တော့ကျုပ်ရဲ့စကားကိုနားထောင်ပါ။ကျုပ်ရဲ့သတင်းတွေကိုကျုံးမောင်ကခမရတို့ရဲ့မိတ်ဆွေစီကိုလုံးဝမပို့ပါနဲ့တော့။နေပါဦး။အဲ့ဒီလူကကျုံးမောင်မှာဘာလို့ပါသလဲလို့မေးမြန်းလိုက်တယ်။မြန်နဲ့နယ်လေမျက်မှောင်ကျုံပြီးသူကအပြည့်ကြတဲ့ကျုံးသားတယောက်တော့မဟုတ်ဘူးအရမန်ကျုံးမဈေးရောက်ပြီးတော့စီးဝါရှာတဲ့သူပါအရင်တုန်းကမိုးကုတ်မှာကြောက်တူးခဲ့ဘူးတယ်အဖေရဲ့ကြောက်တွေမှာအလုတ်လုတ်ခဲ့ဘူးတယ်ကျမတို့ဘောမှာတစ္ဆာရှိမယ်လို့ယုံကြည်တယ်လို့ပြောတယ်ကိုရှင်ဝင်လဲလက်ကပြလိုက်ပြီးတော့ပါတော့ခမရတို့ရဲ့ရွေးချက်အောင်မြင်ခြင်းနဲ့ဆိုရင်တော့အရမန်ကျုံးကိစ္စတွေကိုကျုပ်ရဲ့သဘောတူညီချက်မပါဘဲမလုပ်ကြပါနဲ့ဘာကြောင့်လဲဆိုရင်အရမန်ကျုံးနဲ့ပတ်သက်တဲ့အခါကျုပ်တို့လိုကျုံးမမနေဘူးတဲ့သူတွေကပဲပို့ပြီးတော့တည်တယ်လို့မှာကြပါတယ်ဒီတော့မှကိုရဲကောင်းတဲ့မြန်နန်းတွေတို့လည်းအရမန်ကျုံးနဲ့ပတ်သက်တဲ့ကိစ္စများကိုကိုရှင်ဝင်မတီးဘဲနဲ့မပြုတ်လောက်ပါဘူးဆိုပြီးခတိပေးလိုက်ကြပါတယ်ဒီနောက်မှာတော့ကိုရှင်ဝင်ကဒီလိုဆိုရင်တော့ကျုပ်အတွက်ပြင်ဆင်စရာလေးတွေပြင်ဆင်ဖို့တပတ်လောက်အချိန်ပေးပါလို့ပြောတယ်ကိုရဲကောင်းကလည်းအရမန်ကျုံးကိုမသွားခင်မှာကျုပ်တို့ရဲ့အိမ်မှာနေနိုင်ပါတယ်လို့ပြောတဲ့အခါကိုရှင်ဝင်ကခေါင်းကိုခါရမ်းပြီးအရမန်ကျုံးနဲ့ပတ်သက်ရင်တော့ကျုပ်တို့မှာခါသီးနာခြင်းမကောင်းတဲ့အတိတ်ဆက်ကြောင်းတွေအများကြီးရှိခဲ့တယ်။ဒါကြောင့်ကျုံးကိုသွားဖို့အတွက်ကြိုတင်ပြင်ဆင်မှုတွေအများကြီးလုပ်ရမယ်။ကျုံးမင်းကြီးကဗရမားကြီးကိုတကယ်ပဲအလေးနက်ထားမယ်ဆိုရင်ကိုရဲကောင်တို့စီမှာကျုပ်ခိုးအောင်နေတာကအန္တရာယ်ရှိနိုင်တယ်။တတိဆိုတာပိုတယ်လို့မရှိပါဘူး။တပတ်ပြည့်တဲ့နေ့ကျမှဒီရင်ကိုကျုပ်ပြန်လာတော့မယ်လို့ပြောတယ်။ဒီတော့ကိုရဲကောင်လည်းကောင်းညိတ်လိုက်ပြီးကျုံးနဲ့ပတ်သက်လို့တော့ကိုရှင်ဝင်ကကျုပ်တို့ထပ်ပူတည်ပါတယ်လိုအပ်တာတွေကိုဘာများစီစဉ်ပေးရမလဲလို့မေးတဲ့အခါကိုရှင်ဝင်ကဗရမားကြီးနဲ့ပတ်သက်လို့တော့ကျုပ်ကိုအခါချင်းငွေပေးစရာမလိုပါဘူးအရမန်ကျုံးကိုအောင်းအောင်းမြင်မြင်သွားရောက်ဖို့အတွက်တော့ငွေတွေအများကြီးလိုအပ်တယ်အရာကိုတော့ကိုရဲကောင်တို့စီစဉ်ပေးပါလို့ပြောတဲ့အခါညနေတွေကစိတ်ချပါကိုရှင်ဝင်ကိုရှင်ဝင်ဘယ်လောက်ထိလိုတယ်လဲလိုတဲ့လောက်ကိုကျမတို့စီစဉ်ပေးပါမယ်လို့ပြောတယ်ဒါကြောင့်ကိုရှင်ဝင်လည်းလောလောဆယ်မှာကျုပ်ကိုငွေ1000လောက်ပေးပါလို့တောင်းလိုက်ပါတယ်။ကိုရဲကောင်ကအိမ်ထဲကိုဝင်ပြီးငွေစက်ကူတစ်ထပ်ကိုယူကာကိုရွှေဝင်ရဲ့လက်ထဲထည့်ပေးလိုက်ပါတယ်။ကိုရွှေဝင်လည်းကိုရဲကောင်ရဲ့လက်ထဲကငွေများကိုသိမ်းဆီးလိုက်ပြီးရနောက်ဒီပတ်စံတွေကကျုပ်ရဲ့ကိုကြိုးအတွက်အသုံးမပြုပါဘူး။အရမန်ကျုံးကိုသွားဖို့အတွက်လိုအပ်တဲ့ပစ္စည်းတွေအများကြီးဝယ်ရမှာမို့လို့ပါလို့ပြောတယ်။ဒီနောက်မှာတော့ကိုရွှေဝင်လည်းမောင်နှမနှစ်ယောက်ရဲ့ကံတော်ကြီးဆောင်အိမ်ကြီးအတွင်းကနေ
ထွက်ခွာလာခဲ့ပါတော့တယ်ကိုရွှေဝင်တယောက်ရန်ကုန်မြို့လျှော်လန်းမှာရှိတဲ့လျှော်ဒန်းစက်ရုံကြီးကိုရောက်လို့လာပါတယ်အချိန်အဖြစ်ညနေဆောင်ချိန်ဖြစ်တာကြောင့်လျှော်ဒန်းစက်ရုံကြီးမှာပြဇက်ကြည့်မဲ့သူများနဲ့စီကားလို့နေပါတယ်ပြဇက်ကလည်းစင်ရသားအကျော်သေးလေးဘဝကနေပတ်စံချမ်းသာတဲ့တထေးကြီးဘဝကိုတိုးတက်သွားတဲ့ပြဇက်ဖြစ်တာကြောင့်မြန်မာလူမျိုးတို့အကြိုက်တွေကကြိတ်ကြိတ်တိုးစီကားလျက်ရှိပါတယ်။ကိုရွှေဝင်လည်းရှော်တန်းစက်ရုံကြီးရဲ့အနောက်ဘက်ကနေမတိမတာတိုးကပ်သွားပြီးတော့စစ်စေးမေးမြန်းနေတဲ့အဆောင်ကိုပတ်စံပေးကာဝင်ရောက်လာခဲ့ပါတယ်။အနောက်ဘက်အပေါက်မှာပြဇက်မင်းသားမင်းသမီးများဇက်ပုတ်ဇက်ရံများနဲ့ပြဇက်နဲ့သက်ဆိုင်တဲ့သူများသာဝင်ထွက်ခွင့်ရှိပါတယ်။ကိုရွှေဝင်လည်းပြဇက်မင်းသမီးမင်းသားများနားနေတဲ့အခန်းကိုတခန်းပြီးတခန်းလိုက်လံကြည့်ရှုပြီးတဲ့နောက်တစုံတယောက်ကိုလိုက်လံရှာဖွေနေပါတယ်။အခန်းတစ်ခန်းရှိကိုရောက်တဲ့အခါထူးခြားတဲ့အတန်းကြောင့်တကားဝကချောင်းကြည့်လိုက်တော့မင်းသားတယောက်ကိုမိတ်ကပ်ပြင်ပေးနေတဲ့မိမရှာတယောက်ကိုတွေ့ရပါတယ်။အဲဒီမိမရှာကပြဇက်မင်းသားရဲ့ထောင်နေတဲ့စပင်းများကိုဘီးနဲ့ဖောက်ဖွာလေးဖိသိမ့်ပေးရင်မင်းသားရဲ့မျက်နှာတိတ်လှသွားပြီ။ဟော်ရီကမျိုးမျက်နှုတ်ပြင်လိုက်ရင်တော့မလှပဲခံနိုင်ရောလား။ဒါကြောင့်လေရန်ကုန်မြို့ကနမဲကြီးမင်းသားမင်းသမီးတွေမျိုးမျိုးလက်မလွတ်နိုင်ကြတာပဲပေါ့လို့နှွက်ကလေးပြောပါသေးမင်းသားလည်းသဘောကျဟန်နဲ့ကြီးမောလိုက်ရင်ခမည်းဘာဖြစ်လို့ဒီလောက်တောင်အလှပြင်တာကောင်းနေရတာလဲဆိုပြီးရှည်ကျက်ကျက်နဲ့မေးမြန်းပါသေးဒီကမျိုးမျိုးဆိုတဲ့မိမရှာကလည်းမျိုးမျိုးတို့ကကိုယ်စီမှာအလှလာပြင်းတဲ့သူတွေကိုစေတနာတကယ်ထားတယ်ပတ်စံရတာမရတာထက်အလှပြင်းတဲ့သူလှပါစေဆိုပြီးတော့စိတ်ကောင်းထားပြီးတော့ပြုပြင်ပေးတယ်မင်းသားတို့ကြရင်တော့မျိုးမျက်တို့ကပို့ပြီးတော့မျက်နှာလိုက်ပြင်ပေးတယ်။ဘာကြောင့်လဲသိရလားဆိုပြီးပီတီတီဆက်ဖြက်ဖြက်အမူအရာနဲ့မင်းသားကိုပြောလိုက်ရ။မင်းသားလည်းအောင့်တက်တက်မျက်နှာမျိုးနဲ့မျိုးမျက်ကိုကြည့်လိုက်ပါရင်။သိပါတယ်ဗျာသိပါတယ်။နောင်ကိုလည်းကျုပ်ကိုလှတက်လှအောင်ပြင်ပေးပါလို့ပြောလိုက်ရ။မင်းမရှာမျိုးမျက်လည်းတခိခိရီမောပါရင်။ပြင်ပေးပါမယ်။ဟောရီယာမင်းသားကိုအားလုံးနဲ့မှအလားဆုံးဖြစ်အောင်ပြင်ပေးမယ်။နမဲကြော်ကြီးဖြစ်သွားရင်တော့မျိုးမျိုးမမေ့နဲ့နော်။ငစိမ့်မြင်လို့ငကင်ပြစ်မယ်ဆိုရင်တော့တိတ်ဆိတ်ဆိုးမှာပဲဆိုပြီးခနဲ့ကလေးကပြောပါသေး။မင်းသားလည်းအလှပြင်ပြီးရတဲ့နောက်မျိုးမျက်နဲ့နှစ်ယောက်တည်းအတူရှိနေခြင်းကိုကြော်ချမ်းလာကအခန်းတွင်ကနေကမန်းကဒန်းထွက်ခွာသွားပါသေး။ကိုရှင်ဝင်လည်းမင်းသားမမြင်အောင်တကားမှပုန်းကွယ်နေလိုက်ပါသေး။ဒီခိုက်မှာပဲကိုရှင်ဝင်ကအခန်းထဲကိုဝင်ရောက်သွားပြီးမိမရှာမျိုးမျက်ရဲ့တင်မကိုခြေထောက်နဲ့တအားဆောင်ကန်လိုက်ကဒီရွယ်ရောက်တော့မှဘာယူထနေရလဲယူကြောင်ကြောင်အလုပ်တွေကိုလုံနေတော့မယ်လားလို့အော်ဟစ်မင်းမြန်လိုက်တော့မင်းမရှာမျိုးမြင်လဲအောင်မလေးဆိုပြီးတော့နာကျင်တဲ့ဟန်နဲ့အော်ဟစ်လိုက်ကကိုရှိုဝင်ကိုလှည့်ကြည့်ပါလေ။ဩဘသူများလဲအောင်မေတွေရွာစားကြည့်ပါလား။ကျုပ်စီကိုဘာကိစ္စနဲ့ရောက်လာတာလဲ။ခမည်းရောက်လာပြီဆိုရင်တော့ပြဿနာပါလာပြီမှတ်တယ်လို့ပြောပါလေ။ကိုရှိုဝင်လဲမျိုးမြင်ရဲ့စကားကြောင့်ရီမောလိုက်ပြီးပြဿနာမဟုတ်ပါဘူးကွာ။မင်းအတွက်မျိုးမျိုးမြတ်မြတ်ကလေးရမယ်ကိစ္စပါမင်းကိုကြည့်ရတာမင်းသားတွေကိုပြင်ပြီးတော့ဘိုင်းကြနေပုံရတယ်တချီတဲနဲ့ငွေ3000လောက်ရမယ်လို့ကိုမင်းလှုပ်ချင်လားလို့မေးလေရာမင်းမရှာမျိုးမြတ်ရဲ့မျက်နှာဝင်းပါသွားပါတယ်ဘာငွေ3000ဟုတ်လားတချီတဲနဲ့ငွေ3000ဆိုရင်တော့ဓမြတိုက်ရမှာလားဒီလိုအလုပ်မျိုးတော့ကြုတ်ဝါသနာမပါဘူးလို့ပြောတယ်ဒီတော့ကိုရှိုဝင်ကလည်းဓမြမတိုက်ခိုင်းပါဘူးကွာငါနဲ့ခဏလိုက်ခဲ့ပါအကျိုးအကြောင်းပြောပြမယ်လို့ဆိုလိုက်တော့ကိုရှင်ဝင်ရဲ့စကားကြောင့်မင်းမရှာမျိုးမြင်လဲမျက်လုံးပြူသွားပါလေခမည်းနောက်လိုက်ရမယ်ဟုတ်လားကျိုးစီမအလှပြင်ပေးရမယ်သူတွေရှိသေးတယ်လို့ပြောတယ်ငွေ3000နော်ငွေ3000မင်းအတွက်တချီတည်းနဲ့ငွေ3000ရမယ်ဆိုရင်မင်းသားမင်းသမီးတွေအလှပြင်ပေးရတဲ့အလို့အလကားပါကွာဟုတ်တယ်မဟုတ်လားလို့မေးလိုက်တော့မင်းမရှာမျိုးမြင်လဲတက်ပြင်းချပါလေခမရရောက်လာရင်တော့ဒီတိုင်းကြီးပဲအမြဲတမ်းဖုတ်ပူမိတိုက်နဲ့ပြဇက်ထဲကအကောင်တွေကောင်မတွေကိုအလှပြင်ပေးရင်တော့ငွေ3000လက်ငင်းရမှာမဟုတ်ဘူးခမရနဲ့လိုက်ခဲ့မယ်ဗျာလို့ပြောတယ်ဒီနောက်တော့သူ့ရဲ့အလှပြင်ပစ္စည်းကိရိယာများကိုတင်စီလိုက်ပြီးကိုရှင်ဝင်းရဲ့နောက်ကိုလိုက်ခဲ့ပါတယ်ကိုရှင်ဝင်းနဲ့မိမရှာမျိုးမြင့်တို့ရှော်တန်းစက်ရုံကြီးတွေကပြန်ထွက်မယ်ပြုမှာအလှပြင်ဆင်ထားတဲ့မိမများရောက်ရှိလာပြီးဟဲ့မိမျိုးဘယ်ဟုတ်သွားမလို့လဲလို့မေးတယ်ဒီကမျိုးမြင့်ကဟဲ့ကောင်မတွေဘယ်ဟုတ်သွားသွားနင်တို့နဲ့မဆိုင်ဘူးငါလန်းငါသွားတာဘသူမှမဆက်စုနဲ့လို့ပြောတော့အားလုံးမ
เนสตี้แม่นาเปียตัวจะบารีเนงารู้ลาบยังไม่ยาวไม่เลยเผื่อตัวมันรู้เลยเปียจะการเราไม่รู้เปียรอไม่ใช่มิวมิเลยกูชวนเวียนแล้วกูสวยก้าทีมาเนนูบาดาเปียนเสียลูกไม่ใช่เนาะกูบาดากูเปียไม่รอนางารู้ทีนี้ลงว่าลาบเปียนไหนมูตัวบีก็มาสุดวิลสุก้ากูชวนเวียนแล้วกูไล่เขาบารี กูเชื่อว่าเสียทารุณดีอยู่ตาบีไม่ใช่มิวเมียนในไทยเนี่ยเจ้ามียาวแต่มาวิหารหลังของทุกเขาบารีไม่ใช่มิวเมียงอ่ะเอ็งมาดูคนนี้ในไทยมุยาบารีเอ็งเขาพูดอะไรเนี่ยสวัสดีที่มาเราเจ้าเดียวเท่านี้เลยเจ้าเปลี่ยนอะไรเนาะเปลี่ยนเสียลูกดีคนละรับบอลูเปลี่ยนบารีกูเชื่อว่าเลยไม่ใช่มิวเมียงจีก้าแต่เปลี่ยนชาลัยบีไม่พาพี่ลูกไม่ใช่ลูกคนเล็กในยาราเดลูกไม่มีอะไรเด้ มิวเมียเลยเขาอุ่นใจบีเชียงงูมาพิจารณาดูเคสานี่เด้อเปล่าเชียงงูดมิวโลพิจารณาดูจีเวที่รู้เชียงงูมาไม่เกิดเลยเนี่ยตัวเมียมีรู้อะไรเด้งาก้าเช้าจ้าเดียวนี่เนี่ยไม่เกิดเลยแม้ส่วนที่เราไม่เอาเงินไหนมูไม่เงินเลยรู้นี่เนี่ยงาสีมาไม่เกิดละเลยมาหัวกูกว่าไม่ใช่เดียวอย่างสองบีไม่เงินเลยช่อช่อทั้งหลายเลยรู้กูไม่เกิดเลยยาระตีบีรอพิจารณาเขาเนี่ย เอาไม่ใช่เสือลูกเทมีปลุกไปเลยเรื่องนี้เลยไม่เงี้ยรู้มีไงยังไงเช่นวิแต่ได้ได้คงเนื้อลูกพี่บารีกูช่วยเลยแต่เบี้ยของชาวีไม่เงี้ยรู้จะเอาชิงคงเนื้อสวยเนาะงานแรกขึ้นมาเลยแต่ไปเมย์พี่จะไม่ได้รู้ปลุกไปเลยตัวเรื่องนี้อะไรลูกมีเมียมาเลยที่ก้ามีเมียงอ่ะชิมอะไรบารีโอ้ไม่ใช่เหรอสาวเนื้อสมาร์ทแต่แทนลูกตัวยูดูของเราอย่าละบ่รู้เลยก้า เอาที่เราเล่ามาไม่ใช่เสือลูกเทนออกมาบอกว่าถ้าเจ้าเอารูเราอย่าร้าลูกเปียบารีนี่บ่าวเจ้ากูงวยต้องเท้าเสียใจอยู่ๆไปเมื่อสุดาเจ้าคู่คู่เราชิมาบ่าเจ้าก็งวยต้องเท้าชูบีปลุกกูนี่เบียมาเลยลูกไม่มีหนอกูช่วยเลยรู้ยังไม่เปียวไหมไม่สิการีเจ้าเปียงเจ้าเรียนในประเทศเปียสีอาลูเจ้ารู้จะเนื้อลูกสไลเดไม่ใช่มิวมิเลยไม่ลองอยู่ตัวบารีถ้าเจ้าไหม เจ้ากูที่เล่าที่เจ้าย้อนนี่ละกูเจ้าเปียงเจ้าเรียนเปียสีรีก้ามวยต้องนั่งแทะมีอาชีพปูแทนเอลูเปียรีแม่เนี่ยงาจะมาประสานสกับเปียรีเสียมรู้บ่าวกว่ามวยต้องนั่งแทะปูบีโร่รู้จะเนสส่วนเลยงาปีบ้าไหมมวยงาเท้าชุดใดเขาปีลาลูเปียร์รอไม่ใช่มิวมิเลยเขาใหญ่บารีใจตัวบีมวยงาเท้าสุดาเจ้าจะเห็นเราใช้หนามาชาบุบเลยบูถ้าเจ้าขมยาลูเอเดกูยืนรู้จีจีนั่นแหละจีไปบ้าไหมลูเปียรี กูช่วยเลยแต่เบี้ยของชาบีเช่นน้องงานงานสีมาผู้ไทยแต่เนี่ยเชื่อเบี้ยของชาวเรือเนี่ยประเทศเปียสีรีสีเดสโซดาไม่เล่นตีมาบ้าอะไรเปียสีรีกูสโลเกะบีโร่อีจะเช่นนี่ละเกะบีเม่ที่เปียสีรีเปียนบีโร่ต้องรู้ในวิลูเปียรีมิวมิเล่เอาไว้สิ่งงี้มอจีบีชาวซาจิมาสงสารแค่พยาบุตรเจ้าอย่างริกาชินีวิลูเทเนลูเปียร์โร่กูช่วยเลยเขาเนี่ยเลยบารี เขาเดะเจ้ากูรู้เดียวกับกูนี่เจ้าหน้าเลยไอ้ด้วยเลยสงสารแค่พ่อแม่เอาไหมอะไรลูกอ่ะกูเชื่อว่าแม่ลูกเปียร์เองก้าไม่ใช่มิวมิงอ่ะแต่พ่อจ่ายให้เนี่ยกูเชื่อว่ากูนี่เจ้าเนี่ยสมาร์ทเจ้าเล่เชื่อไม่ยุ่งกูนี่มาบ่าวยากูเชื่อว่าเจ้าดูเหยียบยันจีบมาหัวล้าลูกเปียร์บารีปีเอ็นเอาดอกแค่เนี่ยวิ่งตัวบีอารมณ์ลับบารีจนติดตาลิตรงูชูบีโร่ทลาบารี ชวนเด็ดดาลีกูกูเชื่อว่าเย็นสีมาแต่อยู่ดีชาลัยบีที่เปียสีลีกูเจ้าติดพอใจเลยไม่เป็นไรบีบีชาวมูจูซามาไม่เข้าไปเมะกูเชื่อว่ากูนี่เจ้าเนสสวยเนาะเจ้าประกาศมันยิ่งสนายมาบูรูปเปียร์เลยที่เปียสีลีปลุกตัวอย่างตะเลสุดาเอาเปียเผาไม่เห็นเปียสีลีฮะงามาชีเดียเปียสีลีเถอะปูบีโร่เข้มมีนี่เรื่องเปียร์เลยค่ะมิวมิเล่เขาเนี่ยไรบีที่เปียสีลีก้าอุยอปาไตดา ชีสารีต้องเนี่ยเปียสีเว้อารมณ์เข้มมีตลอดอารมณ์เล็กเต็มยันเนี่ยนักขโมยพิโรธาเรปงอ่ะเส้นเนี่ยควยลุ่มยาวจูเร่นับบีได้ยาอะไรอารมณ์รวยเร่หรือสุกานักขโมยกากาจิตคู่จูบีนักขโมยมาตับยาบารีนักขโมยตะคุตะปูตัวกูมาชีเดนักขโมยรีกูใช้ท้าวโรลุเร่นักขโมยตุมาได้บารีตัวกูยังนักขโมยตะลายอยู่ไหมจุดสวยเนาะตู้เนี่ยเสกควยลุ่มยาวตู้ด้วยไม่รู้เสียบยาบารี
စပင်တူမှဲ့နဲ့အခြားပစ္စည်းများအမျိုးမျိုးပြပါတယ်ဒီဘက်ကမိတ်ကပ်တွေအားလုံးကလည်းအနောက်တိုင်းမှာလက်ရှိအသုံးပြုနေတဲ့မိတ်ကပ်တွေကြီးပဲကျုပ်ကကိုရှုံဝင်းကိုရုပ်ဖြတ်ရမှာအဓိကကျတဲ့ပစ္စည်းတွေကိုတော့ပေးလိုက်ပြီးချန်တဲ့အခြေခံအချက်လက်တွေကိုတော့ကိုရှုံဝင်းဘာသာဆက်ပြီးတော့စ조사ပြီးတော့လို့ပြောပါတယ်ပြီးရတော့မှတော့ကိုရှုံဝင်းလည်းမိမရှာမျိုးမြင့်ကိုရုပ်ဖြတ်တဲ့ပစ္စည်းများအတွက်ငွေ9000ပေးချေပြီးအဲ့ဒီနေရာကပြန်လာခဲ့ပါတယ်ရုပ်ဖြတ်တဲ့ပစ္စည်းများကိုယူဆောင်ကစမ်းချောင်းဘက်မှာရှိတဲ့ဓပုံဆိုင်တဆိုင်ကိုတွားရောက်ခဲ့ပါတယ်ဓပုံဆိုင်ပိုင်ရှင်ကမိမန်သားတယောက်ဖြစ်ပေမဲ့လည်းဓပုံပညာကိုဝါသနာထုံလွှမ်းတာကြောင့်ဘီလက်အထိတွားရောက်ပြီးတင်ယူခဲ့သူဖြစ်ပါတယ်ကိုရှုံဝင်းကစတူဒီယိုရောက်တဲ့အခါဒီမှာမမြဝင်းကျုပ်ဓပုံစေပုံလောက်ရိုက်ချင်တယ်လို့ပြောတဲ့အခါမမဝင်းဆိုတဲ့အမျိုးသမီးကရှင်းပါသာစဲပုံမကလို့ဘလောက်ပဲရိုက်ရိုက်ကျမရိုက်ပေးနိုင်ပါတယ်လို့ပြောတယ်။ကိုရှုံဝင်းလည်းခေါင်းခါပြပြီးကျုပ်ဓာတ်ပုံရိုက်ချင်တယ်ဆိုတာရိုးရိုးမဟုတ်ဘူးရုပ်ဖြတ်ပြီးတော့ပုံအမျိုးမျိုးရိုက်မယ်လို့ပြောတာကျုပ်ရိုက်တဲ့ပုံတွေကိုဒီနေ့ဒီချိန်ကစပြီးခမည်းကလွှဲလို့ဘယ်သူမှမမြင်ရဘူးလို့ပြောတဲ့အခါမမဝင်းလည်းခေါင်းညိတ်ပါတယ်ဒီလောက်ဆိုရင်တော့သဘောပေါက်ပြီးကိုရှုံဝင်းကိုရှုံဝင်းကျမစီမှာဓာတ်ပုံလာရိုက်တယ်ဆိုတာအထူးလေးဝက်ပြီးတော့ရိုက်ချင်တာမဟုတ်လားစိတ်ချပါကျမစီကဒီတဲ့တင်ဘယ်ဟိုမှမပေါက်ကြားစေရဘူးလို့ပြောလိုက်တယ်ပြီးရနောက်မှာတော့ကိုရှုံဝင်းလည်းရုပ်ဖြတ်ပစ္စည်းမျိုးမျိုးကိုအသုံးပြုကာပုံစံအမျိုးမျိုးပြင်ပြီးဓာတ်ပုံများရိုက်ပါတယ်ကိုရှုံဝင်းရုပ်ဖြတ်တဲ့ပုံကြီးကမမြဝင်းကရှင်ရုပ်ဖြတ်တဲ့ပုံစံကအလုံးမဲ့အစင်တန်းမြင်နေကျမပြီးတတ်မှာဓာတ်ပုံပညာသွားတဲ့နှောင်းကမိတ်ကပ်ပညာကျွမ်းကျင်တဲ့မိတ်ဆွေတယောက်နဲ့ခင်မင်ခဲ့ဘူးလေဒါကြောင့်ရှင်ရဲ့ရုပ်ပြောင်းရုပ်လဲပညာကအလွန်အစစ်မြတ်နေဆိုတာကျမပြောနိုင်တာပဲလို့ဆိုလိုက်တယ်ပြီးရနောက်ကိုရှင်ဝင်လည်းမမြဝင်ထံကနေဓပ်ပုံငရေမြောက်ကိုတောင်းယူပြီးနေရာအားထွက်ခဲ့ပါတယ်ပြီးရနောက်မှာကိုရဲကောင်တို့ပေါင်းနှမရှိတဲ့ကံတော်ကြီးဆောင်အင်ကြီးစီကိုတဖန်ပြန်ပြီးတော့တွားရောက်ခဲ့ပါတယ်ကိုရဲကောင်ကအရမန်ကျွန်းနဲ့ပတ်သက်တဲ့ကိစ္စများကိုမေးမြန်းတဲ့အခါကိုရှင်ဝင်ကအရမန်ကျွန်းကိုတွားဖို့အတွက်ကျုပ်ဘက်ကတော့ပြင်ဆင်စရာရှိတာတွေကိုပြင်ဆင်ပြီးပါပြီ။ဒါပေမဲ့အသေးစိတ်ကိစ္စတွေကိုကျုပ်ကမမေးဖို့အတွက်မြေတားရက်ခံခြင်းနဲ့လို့ပြောလိုက်ရ။မြန်နှန်းတွေကမျက်မှောင်ကျုပ်ပါလေ။ဘာဖြစ်လို့မင်းမျက်နှာကိုမကြိုက်တာလဲလို့မေးတော့ကိုရှုံဝင်းကတပြင်းဝင်ချပြီး အရမန်ကျွန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာလှည့်ဝက်ထားတာအကောင်းဆုံးပဲ။မြန်နှန်းတွေတို့မောင်နှမကိုကျုပ်မယုံကြည်လို့တော့မဟုတ်ပါဘူး။ဒါပေမဲ့နိုင်ရန်တိုင်းမှာနားတွေရှိတယ်ဆိုတဲ့စကားကြားဘူးတယ်မဟုတ်လား။အရမန်ကျုံးကိုရောက်ရင်ကျုံးမမအဆက်အသွယ်တွေအများကြီးရှိပါတယ်ကျုံးမမရှိနေစမှာလဲကျုပ်ကလူတော်တော်များများကိုကူညီခဲ့ဘူးတယ်ကျုပ်အတွက်လိုအပ်ပြီးဆိုရင်မိတ်ဆွေတွေကအကူအညီပေးဖို့ဝင်လေးမှမဟုတ်ဘူးလို့ရှင်းပြတယ်ကိုရှုံဝင်းဟာအရမန်ကျုံးနဲ့ပတ်သက်ရင်တော့တိတ်ပြီးတော့အလေးနဲ့ထားတယ်နော်ကျုံးကိုသွားမယ့်အချိန်ကိုတော့ကျမတို့ပြောနိုင်မှာလားလို့မေးတဲ့အခါကိုရှုံဝင်းကဘယ်နေ့ဘယ်ရက်သွားမယ်လို့တော့ကျုပ်အားမခံနိုင်ဘူးဒီတလားအတွင်းအရမန်ကျုံးကိုအရောက်သွားမှာတော့သိချပါတယ်လို့ပြောတယ်။ဒါနဲ့ကျုံးကိုရောက်ရင်ကျမတို့ဘလို့ဆက်သွယ်မှာလဲလို့မေးတော့လဲခေါင်းကိုခါရန်ကဘလို့မှမဆက်သွယ်ဘူး။အရမန်ကျုံးနဲ့မြန်မာပြည်ဟာဆက်သွယ်ဖို့အတွက်တင်းမောကျုံနဲ့စာပေးဖို့ပဲရှိတယ်။ဒီလိုစာပေးတဲ့စနစ်ကအင်မတန်လုံခြုံမှုနည်းပါတယ်။ဒါကြောင့်လုံခြုံစိတ်ချရမှုမရှိဘဲနဲ့တော့မြန်နှန်းတွေတို့ကိုကျုံဆက်သွယ်မှာမဟုတ်ဘူး။မြန်နှန်းတွေတို့မောင်းနှမကိုကျုံအဓိကပြောချင်တာကကျုပ်ကိုယုံကြည်ဖို့ပဲကျုပ်ကပေးပီးတာဂရီးတစ်ခုကိုဘယ်တော့မှမဖြတ်တတ်ဘူးကျုပ်လုပ်မယ်ဆိုတဲ့အလုပ်တစ်ခုအတွက်လည်းအသက်နဲ့လဲပြီးတော့စောင့်ရွက်လေ့ရှိတယ်အဲ့ဒါကိုယုံကြည်ပါလို့ပြောတယ်ဒီတော့မှကိုရဲကောင်လည်းဝင်ရောက်ပြီးကိုချုံဝင်းရဲ့အကြောင်းကိုတော့ကျုပ်တို့မောင်နှမကြားဘူးနားဝရှိပါတယ်မယုံကြည်လို့ဒီလိုပြောရတာမဟုတ်ပါဘူးဗရမားကြီးနဲ့ပတ်သက်လို့တော့ကျုပ်တို့အလုံးမဲ့စိတ်လုံရှားနေရပါတယ်ဒါကြောင့်သိကျင်စောနဲ့မေးမြန်းမိတာခွင့်လို့ပါလို့တောင်းပန်တဲ့အခါကိုရှုံဝင်းလည်းခေါင်းညိတ်ပါတယ်ခမည်းတော်ရဲ့ခံစားချက်ကိုကြုံနားလေပါတယ်ကျုံးမော်ဟာအခြေအနေကောင်းပြီးယုံကြည်စိတ်ချရတဲ့လူယုံရှိမယ်ဆိုရင်တော့ကျုပ်ရဲ့အလုပ်တိုးတက်မှုကိုအကြောင်းကြားပါမယ်ကဲကျုပ်သွားတော့မယ်နောက်တစ်ချိန်ပြန်လာခဲ့ပါဦးမယ်လို့ပြောကမောင်နှမနှစ်ယောက်ကိုနှုတ်ဆက်ပြီးပြန်ခဲ့ပါတယ်ကိုရှုံဝင်းပြန်သွားတဲ့အခါမြန်နှန်းတွေကကိုရဲကောင်ကိုကြည့်ပြီးစားပလင်းမရောက်လို့မျိုးဥပဒေပေါင်းတွင်းကလူနဲ့ကိုရှုံဝင်းလိုမျိုးအင်မတန်စိုးမိုက်တဲ့လူနဲ့ယင်းဤကျွဲဝင်နေတာအံ့ဩစရာပဲလို့ပြောတယ်ဒီခါကိုရဲကောင်ကတပြင်းဝင်ချပြီး
စားပလိမယောင်ကတော့ကိုချုံဝင်ကိုဖယ်တော့မှဒူးစရိုက်တမတယောက်လိုမျိုးမဆက်ဆံခဲ့ဘူးသူကသူ့ရဲ့တစ္ဆာရှိတဲ့ရောင်ရင်ကြီးတယောက်လိုပဲဆက်ဆံနေဒါကြောင့်မဲသူ့တို့ချားထဲမှာဆက်ဆံရေးတခုတော့ရှိမှသိချတယ်လို့ပြောပါတယ်ဒီခါမြန်နေတွေကသူဟာပစ္စည်းဥစ္စာတဏ္ဍာရီချမ်းသာကျွဲဝတယ်လို့ဆိုဘူးတယ်ဒါပေမဲ့ကျမတို့ရဲ့ဗရမကြီးဟာအဖိုးထိုက်တန်တဲ့အတွက်သူ့ကိုယုံကြည်စိတ်ချလို့ရပါမလားသူကကျောင်းမကြီးစီကနေဗရမကြီးကိုလူယူပြီးတော့ကျမတို့ကိုလာမအပ်ပဲတကိုယ်တည်းအပြောက်ရရင်ရတာပဲလို့ပြောတယ်ကိုရဲခေါင်လဲတပြင်းဝင်ချကကိုရှင်ဝင်ဟာတသက်လုံးငွေတွေအများကြီးရှာဖွေခဲ့တယ်ဒါပေမဲ့စီစဉ်ဥစ္စာတွေကိုကိုချိုးအတွက်အသုံးမပြုခဲ့ဘူးလောင်းကစားအတွက်အနှဲငယ်တုံးဆွဲပြီးရင်အများအကျိုးရှိတဲ့နေရာတွေမှာအသုံးပြုလိုက်တာအများပါတယ်။ဒါကြောင့်ဗရမကြီးနဲ့ပတ်သက်လို့တော့ယုံကြည်စိတ်ချရမှုရှိပါတယ်။စားပလိမေအောင်ကိုတိုင်းကိုရှိုဝင်းကယုံကြည်စိတ်ချရမှုရှိတယ်ဆိုပြီးတော့အာမခံထားတယ်လို့ပြောလိုက်တယ်။ဒီတော့မှမြန်နန်းတွေလည်းဘလိုပဲဖြစ်ဖြစ်အရမန်ကျုံးဆိုတာကအဝေးကြီးမှာပါ။သူကျမတို့ပေါ်မှာတစ္ဆာရှိပါစေလို့သာဆုတောင်းရတော့မှာပဲလို့ရည်ရွယ်ပါတယ်။ချုံမင်းကြီးလော့မေရိုကစူညာနဲ့တယ်လီဖုန်းတံကြောင့်အိပ်ပျော်နေရခလန်လို့လာပါရင်အဲ့ချင်းမူတူဖြစ်နေရကြောင့်တယ်လီဖုန်းမကင်သေးပဲတစ်ချက်တန်းဝေလိုက်ပါရင်တယ်လီဖုန်းတံကတော့မယံမနာဆက်လက်ထွက်ပေါ်နေရကြောင့်ဖုန်းဆက်တဲ့သူကိုချိန်ဆဲလိုက်ပြီးအဲ့ရာကထလာခဲ့ပါရင်သူ့ရဲ့နဗီနာမှာအလွန်ချောမောလှပတဲ့တရုတ်မာလီတယောက်အိပ်ပျော်နေပါရင်တရုတ်မာလီကသူ့ရဲ့တမီးရွယ်သားရှိပါရင်လွန်ခဲ့တဲ့ရက်ကမှအရမန်ကျုံးကိုရောက်ရှိလာခြင်းဖြစ်ပြီးအရမန်ကျုံးမှာမိမအလွန်ရှာတာကြောင့်ဒီကလေးမလေးနဲ့တွေ့ဆုံခဲ့ခြင်းကိုကြည်နက်လို့နေပါလေကလေးမလေးကမလေးရှားကရောက်ရှိလာပြီးအရမန်ကျုံးမှာအဖိုးတန်ပလဲများကိုဝယ်ယူဖို့ဆန္ဒရှိတယ်လို့ဆိုပါတယ်ပလဲဝယ်ဖို့ရောက်ရှိလာတဲ့ကလေးမလေးကိုသူ့ရဲ့အိတ်ခမ်းနဲ့ရအောင်ပို့ဆောင်ပေးတဲ့သူကတော့ကျုံးမင်းကြီးလော့မေရိုအင်မတန်မှအားထားရတဲ့ထောင်မူဘာဦးဖြစ်ပါတယ်ထောင်မူဘာဦးဆိုတာကမြမလူမျိုးတယောက်ဖြစ်ပြီးကျုံမင်းကြီးအတွက်အဆဆအရာရာအလိုက်တတိနဲ့အလွန်အားကိုးရတဲ့ထောင်မှုဖြစ်ပါလေမနက်စောမိသားတဲ့တယ်လီဖုန်းကိုဒေါသတကြီးကောက်ကင်လိုက်ပြီးဘသူလဲကွာလို့မေးမြန်းလိုက်တော့တယ်လီဖုန်းထဲကလေးတန်ပြော့ပြော့နဲ့ဟုတ်ကဲ့ကျွန်တော်ထောင်မှုပါဦးပါကျုံမင်းကြီးအဲ့ရာကနေလန်နိုးသွားပြီထင်တယ်လို့ပြောတယ်ကျုံမင်းကြီးလည်းထောင်မှုပါဦးလို့ဆိုတာကြောင့်လေးတန်ကိုလျှော့ကားအေးဘာကိစ္စလဲငါအခုပဲအဲ့ရကနိုးတယ်ညကကောင်းမလေးနဲ့အတော့ကိုစကားလက်ဆောင်ကြသွားတယ်လို့ပြောပါတယ်ဒီခါထောင်မှုပါဦးကပြီးမာကြီးကနေအလုံးမဲ့အရေးကြီးတဲ့သတင်းတစ်ခုရလို့ကျုံမင်းကြီးစီမှာအစီရင်ခံကြမှာတယ်လို့ပြောတဲ့အခါကျုံမင်းကြီးလည်းထောင်မှုပါဦးရဲ့စကားကြောင့်မျက်မှောင်ကျုပ်လိုက်ပါတယ်ပြီးမာကြီးကသတင်းဟုတ်လားဘာသတင်းလဲကျုံကိုပြီးမာကြီးကအကျဉ်းသားတွေထပ်ပြီးတော့ပို့မယ်ဆိုတဲ့သတင်းလားလို့မင်းမြန်တော့ထောင်မှုပါဦးကကျုံမင်းကြီးရဲ့အဖိုးတန်တဲ့ဗရမကြီးနဲ့ပတ်သက်တဲ့သတင်းမှလို့ပြောလိုက်တယ်။ကျုံမင်းကြီးလော့မေရိုလည်းဗရမနဲ့ပတ်သက်တဲ့ဆိုတဲ့သတင်းကြောင့်စိတ်လုံရှားသွားပြီး။ဘာ?ဗရမနဲ့ပတ်သက်တဲ့သတင်းဟုတ်လား။ဘာသတင်းထူလဲလို့မင်းမြန်တော့ဘာဦးကသူတို့ကကျုံမင်းကြီးရဲ့ဗရမကိုစောင့်ကြည့်အောင်များမကဘဲကျုံးကိုလာပြီးတော့လူရက်ဖို့တောင်ကြံစီနေကြပြီလို့ပြောတယ်။ဒီကလော့မေရိုလည်းဒီလူတွေယူနေကြပြီလားအဒမန်ချုံးမငါကဘယင်ပဲဘလူလူကလာပြီးတော့လူရက်လူရမှလဲလို့မြင်မြန်တော့ထောင်မှုပါဦးကဟုတ်ပါတယ်ယူနေရသေးချပါတယ်ဒါပေမဲ့ကျုံးကိုရောက်လာပြီးဗရမားကိုလူရက်ယူမယ်တဲ့ရင်ကလည်းသေချပါတယ်ဒီတဲ့ရင်ကိုကျွန်တော်တို့ရဲ့လူပါပဲတင်ပေးတာလို့ပြောပါတယ်ဗရမားနဲ့ပတ်သက်လို့တော့အလုံးမဲ့ဒေါသဖြစ်သွားပြီးအဲ့ဒီကောင်ခေါ်လာခဲ့ဟိငါနဲ့အမြန်ဆုံးတွေ့ခြင်းနဲ့သတင်းကိုတော့တိတိကျကျသိရမှဖြစ်မယ်လို့ပြောကတယ်လီဖုန်းကိုခွက်ခနဲချလိုက်ပါတယ်ဒီကైချောမောလှပတဲ့မိမနာလေးလဲအဲ့ရကလန်နိုးလာပါတယ်သူမရဲ့ပိုးသားလို့ပြောပြောင်းတဲ့သဘင်များကခေါင်းပေါ်မှာပြန်ကျဲနေပြီးကျုံမင်းကြီးကိုမြူဆွဲတဲ့မျက်လုံးများနဲ့ကြည့်ကရှင်စောကြီးနိုးနေတာလားလို့မေးမြန်းလိုက်တယ်ကျုံမင်းကြီးကမိမနာလေးကိုအလွန်စွန့်မှတ်ပေးမယ်လဲဒေါတာဖြစ်စရာသတင်းကိုကြားထားရတာကြောင့်အနာကိုမကတ်တော့ပဲအရေးကြီးတဲ့ကိစ္စရှိလို့ဒီနေ့အစောကြီးရုံးသွားရမယ်မင်းပြန်ချင်းပြန်မာတော့ဒါမှမဟုတ်ဒီအိမ်မှာပဲစက်နေလို့ရတယ်လို့ပြောလိုက်တယ်
Tiup malai le, cuman cik tengah ni, mami oleh neska ucaya raja, mesti mesti, antara pihtua bari. Tu baga, antara ngaji mele, nengah negar le lah dupi raja, adui cuman dupi bari. Cuman cik ne adui songsi ma, tu mau suai cik suai tua le me sebiro, songsi tak dupi bari. Ademan cuma, pelai wayi ne, si bari yau cuman ne, seni cuman yau. จูเมนจิโก้เปลี่ยนเลยบิดอลและซาชิเรตบอลเน่เก๋จะมาเปลี่ยนอะไรนี่น้องมีอาจจะมาเว้ยด้วยใจที่รับบอสก้าเอาไว้สามยาเล่นเล่บารีจูเมนจิเล่แต่ยุ่งมาลิวมาสาวนายโนเว้ยเอาทักกูเซงเงบารีปีนเอาเอ็ดเส้นสาวจูนี่เล่ตุยเอ็กการ์ดไรบ้าอุจิบีช่วงอันมีอาหมาเฮลุอันมีปีไรเด้จูเมนจิเอ็กก้าช่วงเชียวยาวเด้ก้า อันเต้นสาวจูนี่เลยทามูบ่าวก็ด้วยอะไรทามูบ่าวก็จูเมนจิโก้เขายูจูเปียบีเชียงแง่เนี่ยก็สั่งตัวไปเลยเชียงแง่เนี่ยเจ้าเด็กก็บ่าวเลยแค่เนี่ยเป็นลีเดอร์ลูกเดียวก็สั่งลาไปเลยไอ้ลูกอ่ะรอลาเพย์สุดเลยดูเปียบีโจมามาสาวเนี่ยเชนอมยาเชียงชาดูเปียบไปเลยทามูบ่าวก็อันนี้ลูกจีบีเฮียเมนตีท่าเดียวมั้ย จอมเงินจีโอเปียบยาไหลลุไม่เป็นเลยยาลาเพลย์กังงบีเองไรลุมันเปียบแต่ผู้ลุสบารีจอมเงินจีก้าแม่มาสก้าอัดตัวเต้นหน้าเลยเลยเจ้ากาเลยเงินจีหน้าเลยเอาลุพัดอาบยังไปมาเพื่อเทลุเปียรมาลาเพลย์ก้าเด็กเอ๋อกูเหยียกเอาเนี่ยมีอะไรไหมฮะเจ้าเหยียจีจูเชม่าเจ้าฮะแม่มาบีมุกมาในโรงอ่ะกูเหยียกเอาเนี่ยเป็นมีอะไรมาเอาลุลุผู้บารีถ้าไม่จอมมาโร จอมเงินจีก้าเจ้าดูเหยียดเจ้าสุชิมาเว้ยเจ้าสุชิเอเซโก้เจ้าสุบูเว้ยส่งพิจารณาบารีลูกเปียร์เลยอันมันเด็กเอาพี่น้องลาเพย์สุดเลยดูฮะจอมเงินจีก้ากูเหยียกเอาเนี่ยตัดเห็นเบบีมีนั่นลูกมีนั่นยาลูกก้าคุยมีอะไรอยู่ดูแลจอมพิบารีจอมเงินจีเล่ก้าวหนีเลยบีคุณลูกมิวเจ้ากูเหยียดจีเล่ตัดเห็นเบียร์ตีบีดอกก้าวหนีเชียงงงงามองหน้ามันเดียวก้าเจ้าอย่าไปทำยาจีก้าบัลลูมาก้าวเจ้ามูดเว้ยยูเอจัดฮาราเล่ เจ้ากูพี่เบสจะส่งพี่อ้อแสนลูกมาเป็นปีเลยยาลาพี่ก็แม่มาเจ้าบีตัวฮะเจ้าหนุ่งก็จอมเงินจีเอ็ดเริงกูเจ้าสี่ฮะส่งทางเก็บไปเลยจอมเงินจีสิก็ประเดี๋ยวเอาชาจูโบตัวเจ้าสี่นี่จะบาบีลูกพี่เลยยาจอมเงินจีเล่ไม่ยอมจีไอ้เนี่ยฮะเนี่ยที่เราเวลาเนี่ยจงลาบีโร่ประเดี๋ยวเอาไปลูกจูโบโจซามาเลยไม่เอ็ดเริงก็ตีชาลูลาลูกมีโร่ลาพี่เล่ก็แม่งเรียนเขาใหญ่บารี ที่ชาวบ้านจอมเงินจีมองหน้ามันให้ยาสลบฉันเอาหมิวลุยงลุตัวท้าบีโร่กูยี่ต้องเลี้ยงชีวารีเรื่องแม่จอนเนี่ยพัตตาบีตัวรู้ยังเจนี่เรื่องลูกฮะฉันเอาหมิวที่เอาไปชีวารีแต่เจ้าเจนงาจอมเงินจีสีมาเรื่องแม่ชีจังสงสารในเงี้ยเลยกูรอมองหน้ามันให้ยาก้าเจ้าสาวที่กูจอมเอาเสือลูบีโร่จอมเงินจีเอ็ปเรื่องแม่คอยบุตรเจนสีนี่วารีตัวรู้ก้าจอมเงินจีเอ็ปเรื่องแม่กูมายาอย่างชีวัวด้วยสิมันก็ชอบีตาบาลูเปียร์ ทำมือเบาก็วันยังบีอะไรแม่จงสุดละตอนยังตายยังรู้ลาวินเนี่ยมาบูจอมบอกว่าเป็นจีจ้ากับลาวินมาเลยสบีไม่ยอมจีนายฮันเนี่ยเบียร์หรอลาพี่ก็ยังมองจงอ่ะเส้นสายแฮมปิวไลปารีมองหน้ามันเนี่ยเอาเอกสารมาจีทาร่ากันหรอไอ้จีจ้าฮะไอ้แม่จงก็จวนเจเนลุสุดเลยตุยเอตีจวนเลยอเมียจีสีเอลุเบียร์เอกาจอมเงินจีก็ละตีสบีถ้าสวยเนาะ จอมเอาเจ้าลาบีสีว่าชาบุเรตุพี่ไหนเนี่ยที่ลูกมาหาเองเลยจอมว่าเนี่ยไม่เป่าบีโร่เรื่องยิ่งฉันทำกูเองไปเลยแต่ยังแค่ไหนอ่ะพี่ไหนเนี่ยลูกเปียวารีที่น่าสลับบีอะไรแม่จงอารอลองช่องใส่ใจอะไรเนี่ยตะคุบจะได้จอมเอาเจ้าบีบีส่วนงั้นลูกก็หนามาต้องเป่าบีทับยี่มาลูกไหนไหมถ้าเจ้าประเดี๋ยวลาบีโร่คอยอยู่แม่ลูกเจ้าเสียมลูกที่มองหน้ามันเหี้ยเฉลี่ยหน่อยกู อารู้โจทย์เดนบิโร่ติชิทาวโลเร่สุดสิ่งนี้น่าท้าทายอะไรก็อารู้ยินส่งเดนบิโร่บาลูเปียร์โร่ลาเพลย์ก็แม่งแรงเขาเนี่ยก็เดนบิโร่มาพิจารณาคดีบิวไลบารีลาเพลย์เปลี่ยนตัวโร่โจเมนจิก้าทามูบาอูบาอูเลบีที่เขาเอสการ์ริก้าแม่งเวทีนั้นลาลูมีมีมารีทามูบาอูเล่เขาเนี่ยไลบีที่ดูก้าโจดูมีนั่นลูมีนั่นยาลูโบด้วยโจซานี่เรียดูเว่ตัวเอสการ์ริก้า อันแม่พี่บุ๋มยาบารีจอมเงินจีบลูกเทนเล่ลูกมีมยาบารีจอมเงินจีเล่เอาไว้สิโอเงี้ยมอจีบี
เจ้าเหยียบผู้ใดจะได้นากูรอส่งยินเสียงมีชีวูมองหน้ามาเนี่ยก็ปัตตาบีอารมณ์แม่ลิ้นแอทารีงูเสดได้หนังเปียบีรอเหยียบผู้โจซาเกเรแต่เจ้าชอบเดือดรู้เรื่องมียาบูมารู้เหยียบก็ลงว่าป้อซาลูมพี่นายบูรู้เปียรีทามูบ่าวก็สัตว์ละบีมองหน้ามาเนี่ยเอาเรื่องใดเดือดก็พลักเบสว่ามาซีเจ้าเนี่ยดูอีโน่ประตูว่ามาแค่ไหนมูเจ้าเปล่าเลสวันทัดเลสุดาเจ้าเมนจิตีบาเบลูเปียร์ โจเมนจิเล่เขาใหญ่บารีโจโม่รู้เรื่องอ่ะไม่เอาเพื่อนๆดวงเจ้าจ่าเรสุดาเงาตีบารีพาไปพิเศษง่ายแบบเรื่องยากด้วยสว่างงูกาเวบุโจซาบะมารู้ประกาศรอป้อซาลูมพี่นายมูแต่เจ้าดีเชิงอาซาบีโจโม่ก็เอาเงินทั้งเรื่องมาตุเรกูทุกทีปิวบีรอสังจีเล่ลาบาลูมาจ้าบารีที่รู้เนี่ยก็ช่วยเล่อะไรแม่งจงตัวยาพูดด้วยซาซาอยากเปลี่ยนเส้นบีเอ็นเอา กันเอาจีเจ้าเนี่ยงูตัวยาวด้วยสองพี่มาเร่มองหน้ามาเนี่ยก็กูช่วยงูมีเนี่ยค่ะเอร์แมนจงเนี่ยพัฒนาเด็กขึ้นมาที่จริงสิบพี่บอลาวีเอร์แมนจงตัวยาวผู้เส้นเต็มพี่เนี่ยวิดาลูมีมีมาเร่ที่ก้ากูช่วยงูเจ้าเอร์แมนจงงูชาวบ้านด้วยมาตัวเราไม่สุดเลยเจ้าลาวีรอตีปีลาวาลูเปลี่ยนยามีนันเวก้ามีมองจงบีเช่นเอร์แมนจงตัวผู้ด้วยพารีลูอันนี้ตีลาเลลูมีมีมาเร่ กูช่วยงาเขาขายยังบีเอร์แมนจงอยากเห็นเนาะพ่อแม่มาดูแลตัวพ่อวูเจ้าสิมาไม่สวยเลยมีอาชีพอะไรตัวก็เจ้าเปียนาพีสวยอาศัยอยากเปลี่ยนเส้นไปมาบ้าขมิ้นรู้มองหน้ามาวูน่าเศร้าหนิเนี่ยมาจะน่ากะเจ้าเนี่ยพัฒนาเด็ดเดี่ยวจงลงว่ามีอาบาซินเนี่ยเอร์แมนจงมาขมิ้นรู้เรื่องลุยงชีเรสตัวกูไม่ทันเลยบ้าถ้าเกิดเราเรื่องลุยงอ่ะเจ้ากูทุกข์ที่เจ็บไปไหนเนี่ยจงมาดูเรื่องเจ้ากู โจมามาในบุรีดูรีเวทีเลยขมิ้นรู้ยังบารมีอาจิวเปียยาบูด้วยเจ้าบอกก็สว่างงจูซาตัวมาบ้าขมิ้นรู้มองหน้ามาเนี่ยส่วนตัวก็สีนิเมสุดาเจ้ากูจินซาบารีโจมามาขุนยี่ยาเมสุยโนบารมีอาเนี่ยพัฒนาเด็ดเดี่ยวเจ้าปูไปบ้าเมลูเปียรีที่ก้ากูเอ๋ยเขาเลยเขาใหญ่เลยบีถ้าส่วนโนตัวไปอุโนกุชงงโจมามาอันนี้เก็บบีโรบารมีอาจิโกอาอมมีเมเนียสีลาบู เจ้าสุดดังเลยบารีลูเปียร์เองค่ะมีนันเวเล่ตะเบียงชาบารีถ้าเกิดว่าจงว่าทับยีลาบีเดลูเดียวฮะจงเปลี่ยนตัวยาดาอันนี้มีอารมณ์มาเลยเช่นซาซาอายาตรีทับีตัววานอลุตรีเปโรกุชงเวเล่เขาใหญ่บารีใส่ชาบามีนันเวเจ้าด้วยอันนี้เยสุดาอันนี้เรื่องจงนิยาลุชูนิบารีเจ้าอันนี้เรื่องตรีชินิโรอันนั้นแค่นามีนิราเวบอลูเปียร์บารี ที่นั่นมาเราคุยเชื่อเลยมีนันเวรู้มองหน้ามาอุนสักก้าเอ็นจีบอกว่าเสียงเงียบไปคุยเชื่อวันทุกข์ทวารีค่ะมีนันเวก้าที่รู้จมูกเปลี่ยนตัวละตายยืดเวเนเปลี่ยนคงชาเลยตุลุเบตูดอดอันนี้เรื่องมีอาชีพเจ้าอย่างมาติชาเรลูเปียวบารีคุยเหงาเลยแต่เปลี่ยนชะก้าที่รู้ก้ารออันนี้จะมาอันนี้มีอารมณ์เจ้าอย่างมันเอามันตีรบเอากว่าตูเอามีนบาเซลูเบงารู้เองานี่สุดดังไปยารมาเบ ที่รูปย่อรอมีนันเวก้าแต่เปลี่ยนชาบารีกูช่วยงูฮะจอมมาชินเร่จะมาดูรูเนปัตตาบีส่วนยังจีโลเนลูจะมาเทเนจอมมาข้าดีมูรีมีอาชีพเจ้านาเกเรด้วยตัวรู้เช่นเช่นยองจีโบอดอกเกมแม่ในบงยารีถ้าเกิดส่วนนอตัวเอกยิ่งกูจะมาดูเอลูกูลาเพื่อตีอามีอาชีพกูยิ่งไปไหนเนี่ยกูช่วยงูเนปัตตาบีกูลาเพื่อตีมาไปเว้นเนมิดาจะมาเอเจเน่ต้องยุคขันซายารีกูลาเพื่อก็เพื่อชีเจงเรก้า เจ้าด้วยมาที่สาชีเลยโจเมนจีเอ็ดเลเทมาพระมียาจีชีนีเรสตัวเองโอเลกุลาเพียเวตเรียมเบเกราลูเปียโรกุยเอกงาเล่เท่าแค่มาเลยเฮ้ยกุชวงงาโจมมากุลาเพียกุญิโกยาเมสุยอามียาจีโจเจซุชินัยเน่กุลาเพียกาเล่เจ้าดูปอมาที่สาชีเลยเมลูยองจีเร่แต่เจ้ากุชวงเวียตเรียงงูอามียาซงปูไลปีโรลูเปียวบารีมีนันเวเล่อวิสิโยงเงี่ยมอจีเน่ กูช่วยงานรอที่เดรงอุตัดดีอันตรีมาเจียมาแจ้งพี่มาเว่ทวิเมจอมาอุจเดียค่ะกูรับพี่กูยิ่งกูใหญ่เนาะจะมารู้เจ้าตัวนี้มาเว่ลูกเปล่าไรบารอเร่กูช่วยเดียวอะไรแม่จงตัวยาพูดด้วยรู้ว่าเด็กเบสิกเรียมีอาสงเลนเอค่ะขยี้ทว่าแม่เนี่ยอุตัมอะไรบารีเชียงงงาตัวเมตโมเนมาไรเบสีแรงขี้เนี่ยก็ดังอูพระมาอุจงตัวยาเขวารี กอดังเจ้าเด็กมาเว่
အရမန်ကျုံးကိုခရီးဆက်ဖို့အတွက်ကြံစီပါတယ်။ကော်တောင်းမျိုးရဲ့တနေရာမှာသူ့ရဲ့မိတ်ဆွေတယောက်ဖြစ်တဲ့အုံလာရဲ့ရက်ဆိုင်ရှိပါတယ်။အုံလာဆိုတာကတစ်ချိန်တစ်ခါတုန်းကပင်လယ်ဓားတယောက်ဖြစ်ပြီးတိုက်ပွဲမှာဒဏ်ရာရရှိရာကနေလက်တစ်ဖက်ပြတ်ခဲ့ရပါတယ်။ဒါကြောင့်အရက်ဆိုင်လေးကိုဖွင့်ပြီးအေးအေးချမ်းချမ်းနဲ့နေထိုင်စားတောက်နေသူဖြစ်ပါတယ်။ကိုရှုံရဟာအုံလာရဲ့အရက်ဆိုင်ကိုရောက်လာတဲ့အခါမှာတော့ညမောင်ကြီးတန်းစားအချိန်အောင်ရောက်ရှိနေပြီးဆိုင်ထဲမှာလည်းအရက်တောက်နေတဲ့သူများနဲ့စီကားလို့နေပါတယ်။အရက်ဆိုင်ရဲ့တောင်တနေရာမှာတော့လူအများဝိုင်းအောင်ကြည့်ရှုနေပြီးလမောင်းလှဲပြိုင်နေကြောင်းတွေ့ရပါတယ်။လမောင်းလှဲသူနှစ်ယောက်ကိုကြည့်ပြီးတော့လူအများကစူညံသောအော်ဟစ်အားပေးရင်းနဲ့လောင်းချင်းငွေများထပ်နေပါတယ်။လမောင်းလှဲသူကိုကြည့်လိုက်တော့စိတ်ကန့်အလုသမားများဖြစ်ရန်တူပြီးနှစ်ယောက်စလုံးကတံမာထွားချိုင်းတဲ့သူများဖြစ်ပါတယ်။အဲလူနှစ်ဦးအချိတ်နဲ့လမောင်းလှဲနေကြပြီးခဏကြာမှတော့တယောက်ကရှုံးနေကတယောက်ကအနိုင်ရပြီးလောင်းချင်းငွေများယူဆောင်သွားပါတယ်။အနိုင်ရတဲ့လူထွားကြီးလဲဂုံယူဝင်ကြွားတဲ့ဟန်နဲ့စပွဲကိုလက်သီးနဲ့တူကဒီဆိုင်မှာငါ့ကိုဘသူများရှင်ပြိုင်ဝင်သေးလဲဆိုပြီးတော့အော်ဟစ်ကြုံသွားပါတယ်။လူထွားကြီးရဲ့အဖော်များလဲစူညံစွာအော်ဟစ်ပြီးတော့အနီးနားမှာရှိတဲ့အရက်ပလင်းများနဲ့နိုင်ရန်ကိုပြစ်ပေါက်ကြပါတယ်။နိုင်ရန်မှာအလှချိတ်ဆွဲထားတဲ့မီးရင်ကိုပြစ်ခွဲလျာမီးများတောက်လောင်ပါတယ်ဒီကဆိုင်ရဲ့အနောက်ဘက်မှာရှိတဲ့လက်တစ်ဖက်ပြတ်တဲ့လူကအပြေးလွှားရောက်ရှိလာပြီးမီးကိုနှိမ့်သက်ပါတယ်လက်တစ်ဖက်ပြတ်ရဲ့အမူအရာကိုကြည့်ပြီးတော့လူထွားကြီးတို့ကအကူအညီမပေးဘဲဝိုင်းဝန်းရီမောနေကြပါတယ်လက်တစ်ဖက်ပြတ်တဲ့လူကတော့သူ့ရဲ့ဆိုင်မီးဆွဲလောင်မှာဆိုတာကြောင့်စိုးရင်ကြီးစွာနှိမ့်သက်လို့နေပါတယ်ဒီကလူထွားကြီးကရီမောရင်နဲ့ဟဲ့ရငြိမ်းမနေပါနဲ့ကွာမရတော့ဘူးနောက်တစ်ဆိုင်ထပ်ဆောက်လိုက်လို့ပြောပြီးလက်တစ်ဖက်ပြတ်ကိုစောင့်တွန်းလိုက်ရာမြေပေါ်ကိုဖင်ထိုင်လျက်လဲကြပါရင်ဒီခိုက်ကိုရှဝင်းကအရက်ဆိုင်ကိုလောင်ကျွမ်းနေတဲ့မိတောက်ကိုအချိန်မီနှိမ့်သက်ဖို့အတွက်ရေဘုံကိုယူပြီးဆိုင်ရဲ့အနောက်ဘက်ကိုပြေးဝင်သွားပါရင်ပြီးရင်နောက်မီးလယ်များကိုကမန်းကရန်နှိမ့်သက်လျာမီးနှိမ့်သက်နိုင်ခဲ့ပါရင်မီးနှိမ့်သွားတော့မှလူထွားကြီးရဲ့ဘက်ကိုလှည့်ပြီးဘာစကားမှမဆိုဘဲမျက်နှာကိုလက်သီးနဲ့တချက်ပြီးတချက်စက်တိုက်ထိုးလျာလူထွားကြီးလည်းအလင်းငိုင်မိသွားပြီးတော့ဖင်ထိုင်လျက်လဲကျသွားပါတယ်လူထွားကြီးရဲ့အပေါင်းဖော်များလည်းရွတ်ရွတ်တဲတဲဖြစ်သွားပြီးတော့ဟဲ့လူကြောက်ကိုဘာလို့ထိုးတာလဲလို့မေးပါတယ်ဒီကားကိုရှိုးဝင်းကကြောက်ရှိပါမတရားတာမြင်တော့အခုလိုပဲဖြစ်ရှင်းတတ်တယ်အုံလာကငါရဲ့တငယ်ချင်းကမင်းတို့အနိုင်ကျင့်တာလွန်လွန်ပြီလို့ပြောတယ်လူထွားကြီးလည်းကိုရှိုးဝင်းကိုမကြေမကျမ်းဖြစ်သွားပြီးတော့လူလေထားကလက်သီးနဲ့ထိုးဖို့ကြံပါတယ်ဒါပေမဲ့ကိုရှင်ဝင်ကတော့လက်သီးများကိုရှောင်တိတ်လိုက်ပြီးလူထွားကြီးရဲ့ရင်ဝါကိုအားကုန်ထိုးထည့်လိုက်ရာလူထွားကြီးလည်းအုတ်ခနဲ့အော်မြည်ပြီးလဲကျသွားပါတယ်ဒီခါမှကိုရှင်ဝင်လည်းလူထွားကြီးရဲ့ပေါင်းဖော်များဘက်ကိုလှည့်ပြီးမင်းတို့တွေကနေမချေနှက်တဲ့ကောင်ရှိရင်ထွက်ခဲ့လေကွာဘာကြောင့်ကြည့်နေရလဲလို့ဖိတ်ခေါ်လိုက်ပါတယ်လူထွားကြီးရဲ့ပေါင်းဖော်များကတော့တတိရှိတဲ့သူများမဟုတ်တာကြောင့်ဆိုင်ထဲကငမန်းကရန်ထွက်ပြေးသွားကြပါလေဒီတော့မှလက်တစ်ဖက်ပြတ်အုပ်လာလဲလဲနေရကနေထလာပြီးရွာသားကြီးမတွေ့ရကြပြီနော်ဝမ်းတလိုက်တာဗျာခမရဘာရီလုံနေလဲကျုပ်စီကိုရောက်လာတာအချောင်းကိစ္စရှိမယ်ထင်တယ်လို့ပြောတော့ကိုရှုံဝင်လဲခေါင်းညှိလိုက်ပါလေဟုတ်တယ်ငါစီမှာအလုံးလှည့်ဝတ်တဲ့အချောင်းကိစ္စတခုရှိတယ်ဒီညမင်းရဲ့ဆိုင်ကိုပိတ်လိုက်တော့ကွာငါတို့အေးစေးစကားပြောကြရအောင်လို့ပြောလိုက်တယ်ဒီကအုတ်လာလဲသူ့ရဲ့တပည့်လေးတယောက်ကိုစိုင်းပိတ်ဖို့အတွက်ညွှန်ကြားလိုက်ပြီးရနောက်ကိုရှင်ဝင်တဲ့အတူစိုင်းပေါ်ထပ်ကိုတက်ခဲ့ပါတယ်တပည့်နှစ်ယောက်ကအချက်များကိုယူဆောင်လာလျာကိုရှင်ဝင်ကခေါက်ခါရမ်းပြီးငါမတောက်တော့ဘူးကွာလောကမှာတတိရှိဖို့အရေးကြီးတယ်အယက်ဆိုတာကတတိကိုပြပြစေတတ်တဲ့တတိတွေအများကြီးပါတယ်လို့ပြောလျာအုတ်လာလဲခေါင်းညှိလိုက်ပြီးတိတ်မှန်တော့ဗျာကျုပ်လဲဒုက္ခိတဘဝရောက်တော့မှာပဲဖះတရားလိုက်စားမိတော့တယ်ဒီတော့မှတတိဆိုတာအင်မတန်အရေးကြီးကြောင်းသိလာရတယ်အရက်တောက်တဲ့သူဟာတတိကိုချုပ်ထိန်မှုအတွက်အင်မတန်ခက်ခဲတယ်လို့ပြောရင်းနဲ့ကိုရှင်ဝင်ကိုကြည့်လိုက်ပြီးဒါနဲ့ခမများမှာဘလူရွေးချက်များရှိလို့ဒီမျိုးကိုရောက်လာတာလဲလို့မေးမြန်းနေဒီခါကိုရှင်ဝင်ကအရမန်ကျုံးကိုပြန်ပြီးတော့သွားမယ်လို့ပြောတယ်ကိုရှင်ဝင်ရဲ့စကားကြောင့်အုံလာလဲမယုံကြည်နိုင်တဲ့ဟန်နဲ့ဘာအာရမန်ကျုံးကိုပြန်သွားမယ်ဟုတ်လားခမရယူမြယူနေပြီလား
จอมัวทบีลาเรจินดาเดียวจอมัวเปียงตัวเองขยันไม่เปียดงาคู่เวชีเลยอะไรพาเลสุราขมิ้นตีจอมมาเบลูเปียวรอกูช่วยเลยเขาใหญ่ไปเลยอะไรแม่จอมมางาตัวอัตตาอันยังชีเลสุรางาตีไปเลยอะไรแม่จอมงาอาณาไปเลยงาอุปยามีตัวเองเลยตีแทนแม่ชีเลสุราจูบีโรตัดทาวิดาบ้าทวีแม่ป้าจังตัวเลสุราโรเจสุบิบิมันไม่บ้านเอกว่า งาลูกจะน่าพาเลสราอุตาเหม็นตีท้าบาลูเปียวไรเดทีรมาองลาเลเขาเนี่ยไรบีเขามาบีจ้าซะขมยาวมันมีรบเอาตาลูมียาวุสวยเลยมาตาลูเอาขมยาวตัวอันเนี่ยจีเรสราอุเลตีโดขมยาวเอ็มยันนาโกน้าสาวนี่เนี่ยจีท้าเจเนลูเปียวเลยยาโกชวนเลยตาฮ่าฮ่าจีมอบารีไอ้เจ้าตัวมาบูบานเอกว่างามตีนายนี่วุสราง้ากูงาตีบารี อาตีแม่เชงูอารมณ์ลูกแค่ซาจีในเนสราชงจีเรลูเปียวไรเดทีน่าเอาละก็อารมณ์แม่จงตัวแม่เจ้าอยากซาตัวเรียชีวารีภาษาโนตุรุตองตะลาวปียาแม่โนลูเปียวเรียค่ะกูช่วยงาภาษาเยี่ยมจีบาบูชงจีเสียชายาบูเบลูเรอารมณ์แม่จงูทายาบูตัวจงูอารมณ์แม่จงเนอันนี้จงมาชีเดจงมาเอาชาราสิจเนลูเปียวไรเดทีก้า แล้วทำไมพี่เอาละก็เข้าข่ายมีขมิ้นลูกทำไมอันนี้เรื่องจีบาละเรื่องจีจงสุเรก้าจงเอลีริมาอันนี้เรื่องมีอาชีพเสียสุราขมิ้นจะทำปูดีว่าเรื่องลูกเปล่าจงสุเรมาอันนี้เรื่องเสียสุราจงตีว่าเรื่องอะไรแม่จงโอ้ที่ได้เว้นตัวแม่ส่วนด้วยจงยามแม่อันนี้เรื่องก้าที่ทำยามเรื่องจีจงมามาจงเนี่ยตีจวนเนี่ยสัตว์เรื่องสิ่งนี้เด็ดกับลีลูบุลีเนี่ยด้วยเลยกูนี่กูอันนี้ยังใส่พี่เสียมาไป ถ้าเจ้าชั่วโมงยาวเองพี่เสียโมดว่ามีอาชีพจุดเด่นพิเศษทารีลูกเปียวารีแล้วถ้าพี่เอาละเลยกูชวนเองกูจีบีโร่ขมิ้นมาภาษาปาลาลูมีโร่กูชวนเองเลยเขาใหญ่บารีอะไรแม่จอมมาสงสารแค่พูดโมดว่าเมื่อเจ็บบีบีจะต้องอยู่สังไรอะไรอะไรแม่จอมยาวเองเมื่อแรงแค่ยังไม่กี่สั่งรีมีอาชีพสิเดตุเดียเจียมเพียงตัวโมดว่าลงลงแล้วเราภาษาปาลาลูเปียวเลยค่ะตั้งเงี้ยจิ้มพี่เดอเอาละก็ ก็มีขมิ้นเอาบุ้ยแม่ลิตรจีเอ็นมาเองก็อุ้มเอาเมียเนี่ยถูกก็จังตัวเราจะต้องคุยเดียวไปแบบนี้เมียไม่สวยเนาะพามาสู้ลงแม่ลุ่มอยู่เว้ยมันเป็นยังไงเจ้าอยากใส่หัวเจ้าลากี้บ้างอะไรจะมาเว้ยขมิ้นรู้เนี่ยเอาลูกสกับพี่เจ้าบอลลูสุดเลยเด้ทีหลังเนี่ยน้องจะเนี่ยเจ้าเด็กเขาเอาละก็ใช้ลงจีเนี่ยผู้คนบางบางมีมีมาสั่งวิสัยทัศน์อัตราลงไม่ละเลยลุ่มเดียวกูขอสั่งลาบารี ไอ้ลูกอะกูชวนเองกูเอ็มดันจีบีอะไรแม่จงสุดละก็อารมณ์อันนี้ยังไม่รีชอบบีเนาะเปลี่ยนแล้วไม่ใช่เลยเนี่ยเว้ยอะไรแม่จงมามาหาดาลูกพูดออกมาจูซานเอลูกเปลี่ยนเลยค่ะกูชวนเองเลยภาษากามาไม่สูบเลยน่าท้องเลยไรบารีดีก้าลิตาจีอาสลับบีช่วยยูตาตาอารมณ์ตัวเราไม่รู้หรอกเจ้าก้ามือจะเสียยูบีรอบปูบีเลยจอมมาอารมณ์ยาพูดว่า ดาวน์ยูบิลเลอร์วิ่งมาสวยเนาะมือน่าเสียอยู่เลยอะไรแม่จงโอ้ช่วยยูตาตามตัวไปสั้นๆจะพยายามตัวแม่ลูกรอมือต้องเสียอยู่เลยกูรู้ก้ามือต้องเสียปีไหนเนาะเจ้าเอ็กซ์ลีมาไล่ไหนเนี่ยภาษาโอ้รอจะพยายามมาเสียเสียผมจูซานเนี่ยมองมีเนี่ยตีเดี๋ยวมาละภาษาใหญ่ไม่มาเราอย่างทราบอยู่เลยแม่ลูกเปียบารี มองเห็นลูกเรียกตีบีโร่คดีพามามาดีเบจ้าบุญนาวันเนี่ยสงสารจริงจังเลยจอมมาเล่าลูกเรียกตัวเรียกลูกเรียกมีอะไรรู้ละจอมมาจงตาเรียวท้องมูชันเรียวตุนี้ตัวเนี่ยอาณาชีเรียลูเรียจีเบนับบีเจ้าเสียก้าวสง่ากับปีลูบุลีรีเบจอมมาเอาเจ้าลาเรียลูเรียอารมณ์โอ้ตัวเรียกจันดูโลตั้มมาดีชีเรจอมมาการีทวบีในเนี่ยรู้สโลลงเอเรียเจ้าเนี่ยคนนั้นเนี่ยเราก้า ผมแม่สุดเลยดูสงสารเดียวเองพี่น้าช่วยเหลือสุดเลยดูสงสารกันเลยสงสารซะจ้าทับยี่เกวูเลยที่ลุงเนี่ยเจ้าอารอดอะไรแม่จ้าเองทำไมมาแสนเดียวเดียวมองเห็นลุงพามาหูเนี่ยมาหูเอเชียเลยเนี่ยจอมมาตัวมาแสนเนี่ยทุกข์ใครอยู่ตัวแม่จอมมาอุไลเอเซล่ะก็กำมือลูกกันสะท้อจูบพี่ท้องเลยแม่เฮ้มาหูเดียวเจ้าเนี่ยอารอดลาบุมาจูซานเนี่ยมองเห็นด้วยตีเมนูจีเวสตัวบี ตัดดีน่าเลยเรื่องมุยามโยเน่เสียจิตลงในบารีที่ก้ากูช่วยงา
ဒါတွေအားလုံးကိုတော့ကြောက်ကြဘူးနားဝရှိပါတယ်လေတကြီးကိုကြောက်ပြောစင်တာကကြောက်ရဲ့ခရီးနဲ့ပတ်သက်လို့နှောက်လုံစေခြင်းနဲ့သူတစ်ပါးကိုပေါက်ချားစေခြင်းမူဟောဒီမှာငွေ30နှောက်လုံမှုအတွက်ထပ်ပြီးပေးတဲ့ပတ်စံမယ်လို့ပြောလိုက်တယ်လေတကြီးဥမောင်မြင်လဲငွေမှတ်သူပြပြီးကိုရှင်ဝင်လှမ်းပေးတဲ့ပတ်စံ30ကိုယူလိုက်ပြီးကြောက်ရဲ့ပတ်စံကိုအခုချိန်ကစလို့အချီချိုးနဲ့ပိတ်ထားလိုက်ပြီးလို့သာမှတ်ပြီးတော့ဘသူကမှမပေါက်ချားစေရဘူးခရီးပြူပါတယ်လို့ပြောတယ်အမှန်တကယ်အဖြစ်တော့ဥမောင်မြင်ကပါဇက်အလုံးဖွာတဲ့သူဖြစ်ပြီးသူ့ရဲ့လှေဘော်ကိုရောက်တဲ့အခါလှေထိုးသားအလုံးကိုသတင်းဖြန့်ဝေတော့မှဖြစ်ပါတယ်လေတကြီးဥမောင်မြင်ထွက်ခွာသွားတဲ့အခါအုံလာကခွက်ထိုးခွက်လန်ရှိမောလိုက်ပြီးရှိရတယ်ဗျာကျောမော်ကထွက်ပြေးနိုင်တဲ့လူစွန်စားနှစ်ယောက်ပဲရှိဘူးတဲ့မောင်ရင်တို့လိုဘာမဟုတ်ညာမဟုတ်လူတွေကျောမော်ကိုလာပြီးစွန်စားရင်အတက်ကိုဖက်နဲ့ထုတ်ရမယ်ဆိုပဲဘလောက်ရည်စရာကောင်းတယ်လေလို့ပြောတော့ကိုရှုံဝင်းကငါကျုံးကနေထွက်ပြေးတာဒီလောက်တောင်နမဲတရင်ကြီးသွားမယ်လို့မမျှော်လင့်ဘူးဒီတိုင်းဆိုရင်တော့ကျုံးမို့ပြန်သွားဖို့ပို့ပြီးတော့အန်ရည်ကြီးနေပြီလို့ပြောလိုက်ပါတယ်ဒီလိုနဲ့လေစကြီးဥမောင်မြန်လဲနောက်တနေ့မှသူ့ရဲ့လေအတွက်ကုန်ပစ္စည်းများရပြီဖြစ်ကြောင်းလာရောက်ပြောဆိုပြီးညနေမှာအဒမန်ကျုံးကိုတွားရောက်မှဖြစ်ကြောင်းပြောပါတယ်ကိုရှင်ဝင်လဲအထုပ်ပိုးများကိုပြင်ဆင်ပြီးတော့လေတကြီးရဲ့လေပေါ်ကိုတက်ခဲ့ပါတယ်။အုံလာကလည်းလေပေါ်ထိလိုက်လံပူဆောင်ပေးပါတယ်။ဒီနောက်မှာတော့လူဆုံမီဖြစ်တာကြောင့်ကော့တောင်းစိတ်ကန်းကနေစတင်ထွက်ခွာခဲ့ပါတယ်။လေတကြီးဦးမောင်မြင့်ကကော့တောင်းအားစတင်ထွက်ခွာနေစဉ်ပင်လယ်ခရီးအကြောင်းကိုကိုရှင်ဝင်ကိုပြောပြနေပါတယ်။အရမန်ကျွန်းဆိုတာကရန်ကုန်နဲ့မိုင်400ဝေးกว่าတည်းဗျ။မသိနေကတော့မိုင်300လောက်ဝေးတယ်။တဝဲမောင်မကန်ကဒီကျွန်းနဲ့တက်တဲ့လောက်မှရှိတယ်။ကျွန်းဟာမြောင်းနဲ့တောင်ကျယ်ဝင်ပြီးတောင်ဘက်အကျယ်ဝင်ကတော့အတော်ကြီးနေ32မိုင်ပဲရှိတယ်။ကျွန်းပေါ်မှာမြစ်ချောင်းအင်းအိမ်မရှိသလောက်ပဲ။တောင်ထူထပ်ပြီးစိုက်စမ်းရည်တွေပဲရှိတယ်။ကျွန်းကိုဆက်လီနဲ့သွားရင်၄ရက်ခရီးလောက်သွားရတယ်။ရာသီဥတုကောင်းရင်တော့ကျွန်းကိုသွားရတာအခက်ခဲမရှိပါဘူးလို့ရှင်းပြတယ်။ကိုကျွန်းဝင်လဲသူတီးပိသားအကြောင်းအရာများကိုလေတကြီးရဆရာလုပ်နေရာကြောင့်စိတ်ထဲမှာရည်ကျင်စိတ်များဖြစ်ပေါ်နေမိပါတယ်။ခရီးတစ်လျှောက်လုံးမှာတော့ဘဲလေထိုးသားနဲ့မှရောရောနှောနှောမနေပဲအဒမန်ကျုံးပေါ်မှာကြုံတွေ့ရမယ့်အခက်အခဲများအကြောင်းသာတွေးတောနေမိပါတယ်။အဒမန်ကျုံးပေါ်မှာအခက်အခဲပေါင်းများစွာနဲ့ကြုံတွေ့ရမှာဖြစ်ပေမဲ့လည်းယုံကြည်စိတ်ချရတဲ့မိတ်ဆွေများရှိနေရာကြောင့်ကြားပစက်ထဲပြန်ဝင်ရမှာကြောက်ရွံ့ခြင်းမရှိခဲ့ပါဘူး။ထောင်မူပါဟုတယောက်ဒီကနေ့မနက်အကျဉ်းသားသုံးကိုကျိန်တန်ပေးရတဲ့အမှုပြီးဆုံးသွားတာကြောင့်ထောင်ကပြန်မို့အတွက်ပြင်ဆင်နေပါရင်ဒီချိန်သူ့ရဲ့နီနာကိုကျွန်းလုံးချိန်တသားတယောက်အပြေးလွှားရောက်ရှိလာပြီးဆရာကိုအဘာရင်ဈေးကလှပေးဆိုတဲ့လူအရေးတကြီးတွေးခွင်တောင်းနေတယ်စီလူလာထောင်ရဲ့အပြင်ဘက်မှာစောင့်နေတယ်လို့ပြောလေရာထောင်မူပါဟုလည်းလှပေးဆိုတဲ့အတန်းကိုကြားရနဲ့ခေါင်းထဲမှာအချက်ပေးခေါလုံးတန်မြည်သွားပြီးထောင်မြင်ကိုပြစ်ထွက်ခဲ့ပါ रे အော်ယိုးရဲ့အပြင်ဘက်မှာတော့လှဖေကစောင့်ဆိုင်းလို့နေပါ रे ဒီကထောင်မှုပါဟုကလှဖေကိုကြည့်ပြီးဟဲ့ရဘာမှမပြောနဲ့ဦးအခုကားပေါ်တက်လို့ဆိုပြီးချစ်ကားပေါ်ကိုတက်စီကမောင်းနေထွက်ခွာခဲ့ပါ रे ကန်ချီတနေရာကိုရောက်တော့သူ့ရဲ့ချစ်ကားကိုရပ်ပြီးကဲဘာသတင်းထူးသေးလဲကျုပ်ကိုမြင်မြန်ပြောစမ်းလို့မြင်မြန်လေရာလှဖေကသတင်းကတော့ထူးတယ်ဗျို့အရမန်ကျုံကိုသူတို့ဘက်ကလူတယောက်လွတ်လိုက်ပြီတဲ့အခုလောက်ဆိုရင်တော့ပင်လယ်ထဲကိုရောက်တော့ပြီလို့ပြောလေရာထောင်မှုပါဘူးလေစိတ်ဝင်စားတဲ့ဟန်နဲ့ဟေးဟုတ်လားအဲ့ဒီလူကဘာသူလဲကျုံကိုအကြောင်းလမ်းမရှိပဲလာနေတာဘလောက်များတတိကောင်းလို့လဲလို့မေးမြန်းတော့လှဖေးကအဲ့ဒီလူဟာကိုရှုံဝင်မဲလို့ပြောလိုက်တယ်ထောင်မှုပါဘူးလေအံဩလွတ်နာကြောင့်ပါဇက်အဟောင်းသားဖြစ်သွားရပါတယ်ကျုံမင်းကြီးတယောက်သူ့ရဲ့ရုံငန်းတွင်ကိုကြိုက်ကြိုက်ဝင်ရောက်လာတဲ့ထောင်မှုပါဟုကိုမျက်မှောင်ကြုံကြည့်ပြီးဘာအကြောင်းသူရှိလို့လဲလို့မေးမြန်းပါတယ်ထောင်မှုပါဟုကအလွန်အရေးကြီးတဲ့အမှုရာနဲ့မောင်နှမနှစ်ယောက်ကတော့ကျုံကိုဒိဋ္ဌိကျေလူတယောက်ပို့လိုက်ပြီလို့ပြောတဲ့အခါထောင်မှုပါဟုရဲ့စကားကြောင့်ကျုံမင်းကြီးကမျက်မှောင်ကြုံပြီးဘာဒိဋ္ဌိကျေလူတယောက်လွတ်လိုက်တယ်ဟုတ်လားဘသူများလဲလို့မေးမြန်းတယ်ကိုရှုံဝင်မဲလို့ပြောလေရာကျုံမင်းကြီးလည်းပါစားအောင်သားဖြစ်သွားပြန်ပါလေ။ Oh my god မဖြစ်နိုင်ဘူး။လုံးဝမဖြစ်နိုင်ဘူး။ဒီလူဟာကျုံးကိုဘယ်နည်းနဲ့မှပြန်လာမှာမဟုတ်ဘူး။မင်းရဲ့တဲ့ရင်က
တခြားရဲ့လားလို့မေးမြန်းတော့ထောက်မှုပါဘူးလေကောင်းကြိမ်ပြီပြီးမကမောင်နှမနှစ်ယောက်ရဲ့အဆက်အသွယ်ကျွန်တော်တို့အသေးချာပြောပြပြီးပါပြီအခုလောက်ဆိုရင်တော့ပင်လယ်ထဲတောင်ရောက်နေလောက်ပြီလို့ပြောတဲ့အခါဂျုံမင်းကြီးကစပွဲခုံကိုလက်သီးနဲ့ထုပြီးဒီလူတိတ်တက်တီကောင်းနေပါလားအဒမန်ကျုံးကထွက်ပြေးသွားတဲ့သူတွေဟာကျုံးကိုပြန်လာလိမ့်မရှိဘူးဒီလူကဘာဖြစ်လို့ဒီလောက်တောင်ရဲဝင်နေရတာလဲကျုံးပေါ်မှာအသက်အန္တရာယ်များတာသူမသိဘူးလားလို့မေးမြန်းတယ်ဒီကထောက်မှုပါဘူးလေကျုံးရဲ့မြေပုံကိုတွားရောက်ကြည့်ရှုပြီးကျွန်တော်ဒီကျုံးကိုရောက်မလာခင်မှာရွှေဝန်းဆိုတဲ့လူကျုံးကလွတ်သွားတဲ့တဲ့ရင်ဟိုးဟိုးကြော်နေတာကိုကြားရတယ်ဒါကြောင့်သူနဲ့ကျွန်တော်နဲ့ထိတ်တိုက်မတွေ့ခဲ့ရဘူးသူ့ရဲ့တဲ့ရင်ကိုကြားရတာတော့လူစမ်းကောင်းတယောက်လိုပါပဲအခုတော့ရွှေဝန်းနဲ့ကျုံးနဲ့ထိတ်တိုက်တွေ့ပြီလို့ပြောပါတယ်ကျုံးမင်းကြီးလည်းထောက်မှုပါဦးရဲ့စကားကြောင့်ခေါင်းတဆက်ဆက်ငြိမ်ရင်းကောင်းတယ်ဒီပွဲဟာကြည်ကောင်းမဲ့ပွဲပဲမင်းဟာကျုံးကိုရောက်တဲ့၅နှစ်တာကာလအတွင်းထောက်မှုတွေအားလုံးနဲ့မှာပြန်ပတ်ကင်းအောင်ကြော်ကြတဲ့လူပဲဒီကျုံးမှာငါကလွှင့်ရင်တော့မင်းရဲ့ဩဇာအကြီးမားဆုံးဆိုတာငါယိတ်စားမိတယ်ရွှေဝန်းဟာကျုံးကိုပြန်လာဝင့်နေဆိုကြတဲ့ကငါတို့ရဲ့တတိယကိုဆန်းတဲ့သဘောပဲဒါကြောင့်ကျုံးကိုခြေချတာနဲ့မရရအောင်ဖမ်းဆီးဖို့ကြိုးစားပါမြန်မာလူမျိုးဘိုးမှန်နဲ့ရွှေဝန်းဆိုတဲ့လူနှစ်ယောက်ကြောင့်ငါရဲ့ဂုံတိတ်ခါရီကြာဆင်းခဲ့ရတယ်ဒီအချိန်မှာအဒမန်ကျုံးကနံပါတ်1အရေးကြီးဆုံးအရာဟာရွှေဝန်းကိုဖမ်းဖို့ပဲရွှေဝန်းကိုဖမ်းဖို့အတွက်လိုအပ်တဲ့အမိန့်အာဏာတွေငါစီဟာရယူနိုင်တယ်လို့ပြောတဲ့အခါထောက်မှုပါဦးလဲကောင်းကြိမ်ပြီရွှေဝန်းကိုဖမ်းဆီးဖို့အတွက်အစွမ်းကုန်ကြိုးစားပါမယ်ရွှေဝန်းကိုဖမ်းမဲ့နေရာမှာလဲကျောမှာရှိတဲ့ထောင်ပိုင်ကြီးကအဓိကအရေးပါတယ်ထောင်ပိုင်ကြီးရဲ့သဘောတူညီချက်မရဘဲရွှေဝန်းကိုဖမ်းဆီးမယ်ဆိုရင်တော့အခက်ခဲရှိပါတယ်လို့ပြောတဲ့အခါကျုံမင်းကြီးလဲခေါင်းရှုပ်သွားရရှိပြီထောင်ပိုင်ကြီးကတော့အင်မတန်အေးဒီအေးဆန်နိုင်တယ်သူဟာထောင်ပိုင်ကြီးလုပ်ဖို့မကောင်းဘူးဖျားလူကြီးလုပ်ဖို့ကောင်းတယ်သူစီရအကူအညီတွေရဖို့အတွက်ငါတို့မှပြောရဆိုရအတော့ကိုခတ်လိုက်မယ်လို့ပြောပါတယ်ထောက်မှုပါဦးလဲမျက်မှောင်ကြုံစဉ်းစားလိုက်ပြီးကျုံမင်းကြီးရဲ့ပုဂ္ဂလပစ္စည်းဖြစ်တဲ့ဗရမ ्या ကြီးကိုလာရောက်လူယူမဲ့ကိုရှင်ဝင်ကိုတော့ကျုံးလုံးကျုံရင်တက်ဖွဲ့ရင်းနဲ့တားဆီးမယ်ဆိုရင်လူအများချလို့တင့်တော်မှာမဟုတ်ဘူးမင်းကြီးရဲ့ဗရမ ्या ကိစ္စကျွန်တော်တို့လေ့ဝတ်ထားရင်ကောင်းမယ်လို့ပြောတော့ကျုံမင်းကြီးလည်းကောင်းကြိတ်လိုက်ပါ रे အေးမင်းရဲ့အကြံကကောင်းတယ်ငါရဲ့ဗရမ ्या ကိုလေ့ဝတ်ပြီးကျုံးကထွက်ပြေးတဲ့ရွှေဝန်းဆိုတဲ့လူကျုံးကိုတစ်ခေါက်ပြန်လာပြီးဂျပန်စပိုင်လုံနေတယ်လို့သတင်းလွှင့်လိုက်ရင်တော့ကျုံးတစ်ခုလုံးအုံအုံကြွကြွဖြစ်သွားမှာပဲဒါမှပဲဖျားလူကြီးလိုမျိုးအတီအေးဆက်နိုင်တဲ့ထောင်ပိုင်ကြီးမနေနိုင်တော့မှလို့ပြောတော့ထောင်မှုပါဦးလဲကောင်းကြိတ်ပါရင်ဟုတ်တယ်ဒီလိုမှပဲထောင်ပိုင်ကြီးစီကအကူအညီတွေရမှာပဲလို့ပြောပါရည်ကဲအများဆုံးသတင်းလွှင့်လိုက်ပြီးတော့ဒီကိစ္စမှာမင်းကငါ့ရဲ့အားကိုးရဆုံးလူပဲဆိုပြီးလေးနက်တဲ့အမူအရာနဲ့ပြောဆိုလိုက်လေရာထောင်မှုပါဦးရဲ့ရင်ထဲမှာတော့ဂွန်းစီထီတလို့ခံစားလိုက်ရပါ रे သူကအဒမန်ကျုံးကိုရောက်ရှိလာပြီး၅နှစ်အတွင်းမှာပဲသူ့ရဲ့ဩဇာအာဏာကိုကြီးမားအောင်အစွမ်းကုန်ကြိုးစားခဲ့ပါ रे ကျုံးကိုရောက်ရှိလာပြီးတလာအတွင်းမှာပဲထောင်ပိုင်ကြီးကတော့အလွန်အေးဆေးတည်ငြိမ်ပြီးဖျားလူကြီးကရှိပေမဲ့ကျုံးမင်းကြီးကအလိုလောဘကြီးကြောင်းရှိတ်စားမိခဲ့ပါ रे ကျုံးမင်းကြီးဟာအဒမန်ကျုံးပေါ်မှာမောင်းခိုးလုပ်ငန်းများစားတောက်ဆိုင်လုပ်ငန်းများအရက်ဆိုင်များနဲ့ဘိန်းကန်များကနေငွေများရယူနေကြောင်းလဲသိရှိရပါမယ်။ဒီတော့ကျုံးမင်းကြီးရဲ့ဇယိုက်ကိုရှိတ်စားမိသွားတဲ့အခါအလိုက်တတိစူးစမ်းလုဆောင်ပေးပါတယ်။လက်ငွေများကို2ဆ3ဆဖြစ်အောင်စွမ်းဆောင်ပေးတာကြောင့်ကျုံးမင်းကြီးလည်းထောင်မှုပါဦးကိုတဖြည်းဖြည်းအရေးပေးလာပါတယ်။ဒီလိုအရေးပေးလာတာနဲ့ထောင်မှုပါဦးရဲ့ဩဇာအာဏာကတဖြည်းဖြည်းကြီးမားလာပြီးအခြားထောင်မှုငယ်များအားလုံးကြော်ဖြတ်ကကျုံမင်းကြီးရဲ့အနီးကပ်ဆုံးလူတစ်ယောက်ဖြစ်လာခဲ့ပါတယ်။ဒါအပြင်ကျုံမင်းကြီးရဲ့ဝါသနာတရက်ကိုလည်းရိတ်စားမိထားတာကြောင့်မိမချောမိမလာလီများကိုကျုံမင်းကြီးအတွက်ဆက်တာပေးခဲ့ပြန်ပါတယ်။ကျုံမင်းကြီးလည်းသူ့ရဲ့အချက်ဖြစ်အောင်အဘက်ဘက်ကစွမ်းဆောင်နိုင်တဲ့ထောင်မှုပါဦးကိုညာလက်ရုံးအဖြစ်သတ်မှတ်ခဲ့ပါတယ်။ထောင်မှုပါဦးကတော့အလွန်အကြံကြီးသူဖြစ်ပြီးကျုံးမဩဇာအာဏာရရှိဖို့ကျုံမင်းကြီးရဲ့အချက်ကိုလိုက်လုပေးရင်းနဲ့တဖြည်းဖြည်းအချိန်ဝါကြီးလာတဲ့အခါမတမာတဲ့နီလန်နဲ့ရရှိလာတဲ့ငွေများကိုကျုံမင်းကြီးရဲ့အိတ်ထဲဟူတာမကသူ့ရဲ့အိတ်ထဲဟူပါဖြစ်ပါတယ်။ကျုံမင်းကြီးကလည်းထောင်မှုပါဦးရဲ့အပြုတ်မူကိုရိတ်စားမိတယ်ပေမဲ့သူ့ရဲ့လက်ကင်တို့ဖြစ်ထားလို့ဒါကြောင့်မ
ဒါစီချက်မရှိခဲ့ပါဘူး။ထောင်မှုပါဦးလေ။ကျောင်းမင်းကြီးကမသိမမြင်ဆောင်နေတဲ့အခါတဖြည်းဖြည်းအထင်ရဲလာပြီးဩဇာအာဏာကြီးတဲ့ထက်ကြီးအောင်ဆောင်ရွက်ခဲ့ပါတယ်။အခုချိန်မှာတော့သူ့ရဲ့ကုန်သတင်းပုံမကျော်ချပြီးတော့ကျောင်းမော်ကလူအများရဲ့ကြောက်ရွံ့ကြိုတင်မှုအထင်ကြီးလေးစားမှုကိုရရှိဖို့ကျောင်းမော်ကထပ်ပြေးလွတ်မြောက်သွားတဲ့ရွှေဝန်းစရိတ်လူကိုဖမ်းဆီးရယူလိုပါတယ်။ဒါကြော
ထောင်မူပါဦးလေကျွန်းလုံးကျုံရဲ့အဖွဲ့ရဲ့မှတ်တမ်းများထားရှိတဲ့ယုံကိုကားမောင်းနေသွားပြီးမှတ်တမ်းများထိတ်သိမ့်နဲ့တစ်ချက်တရာကိုခေါ်လိုက်ပါရင်လွန်ခဲ့တဲ့9နှစ်လောက်ကကျွန်းဟာထွက်ပြေးသွားတဲ့ရွှေဝန်းဆိုတဲ့ကောင်မှတ်တမ်းပြည်စုံကိုကျုပ်လိုချင်တယ်လို့ပြောလိုက်တော့ကျွန်းလုံးကျုံရဲ့အဖွဲ့ရဲ့မှတ်တမ်းထိတ်အရာရှိလဲအံ့အားတင်သွားပါရင်အကျဉ်းသားရွှေဝန်းရဲ့မှတ်တမ်းဟုတ်လားဒီလူကကျုံးမောင်မမရှိတော့တာထောင်မူဘာလို့မလုပ်လဲလို့မေးမြန်းတယ်ထောင်မူဘာလို့လဲဒေါသထွက်သွားတာကြောင့်လက်သီးနဲ့ခုံထူပြီးဟဲ့လူစကားလာမရှိနဲ့မှတ်တမ်းအောင်တာအများဆုံးထုတ်ပေးစမ်းဒီမှာအရေးကြီးတာမှားထားရအောင်မေးဒီအကြောင်းတွေကိုတခြားလူလုံးဝမသိပါစေနဲ့လို့ပြောလေရာကျုံးလုံးကျုံရင်တပ်ဖွဲ့ကတက်ချက်ကြီးလဲအထိတ်ထိတ်လန့်လန့်နဲ့ဟုတ်ကဲ့ပါဟုတ်ကဲ့လို့ပြောရင်အခန်းထဲကိုဝင်ကအနီးရောက်ဖိုင်တွဲတစ်ခုကိုယူဆောင်လာပါတယ်အနီးရောက်ဖိုင်တွဲပေါ်မှာတော့ရွှေဝန်းဆိုတဲ့အမည်ကထင်းထင်းကြီးပေါ်နေပါတယ်ဒီကထောင်မှုပါဦးကနေစမ်းပါဦးဒီကောင်ရဲ့ဖိုင်တွဲကဘာလို့အနီးရောက်ဖြစ်နေရတာလဲလို့မေးမြန်းတော့တက်ချက်ကြီးလဲဒီကျုံးမမအနီးရောက်ဖိုင်တွဲရှိတဲ့အချင်းသားနှစ်ယောက်ပဲရှိပါတယ်ဘိုးမန်နဲ့ရွှေဝန်းဆိုတဲ့အချင်းသားနှစ်ယောက်ပဲလို့ပြောတော့ထောင်မှုပါဦးလဲဘာစကားမှမဆိုတော့ဘဲဖိုင်နွဲကိုစက္ကနဲကောက်ယူကအခန်းထဲကထွက်ခွာသွားပါ रे သူ့ရဲ့ဂျုံကန်းထဲကိုရောက်ရှိတဲ့အခါမှာပဲရွှေဝန်းနဲ့ပတ်သက်တဲ့မှတ်တမ်းကြီးစတင်ဖတ်ရှုပါ रे ဖိုင်နွဲကိုဖတ်ရှုလိုက်ပြီးခဏကြာမှဖျားတလိုက်ပြီးတော့ဘုဒ္ဓဒီလူကတကယ်ကိုလူဆွမ်းကောင်းတစ်ယောက်ပါလားဆိုပြီးတော့အထိတ်တလန့်ရေရွတ်မိပါ रे ကိုရွှေဝန်းရဲ့စွန်စားခန်းများကလည်းသူ့အတွက်အားကျစရာများပဲဖြစ်ပါ रे ဒါကြောင့်ကိုရွှေဝန်းကိုမနာလိုတဲ့စိတ်များပေါ်လာပြီးလက်သီးကိုဆုပ်ကဒီမှာကိုရှုံဝင်ခမားကလူစွန်စားတယောက်ပါဒီကျွန်းရဲ့ရာဇဝင်မှာစာတင်လောက်ရအောင်လို့ခမားရဲ့ဂုံတရင်ကြော်ကြားခဲ့တယ်ခမားဘလောက်ထိထိုးချွန်နိုင်မလဲကျုပ်ကလည်းအရေးချင်းရှိတဲ့ထောင်မှုတယောက်ပဲခမားကိုအမိဖမ်းပြီးတော့ကျုပ်ရဲ့ဂုံသိက္ခာတက်အောင်လုပ်မယ်အဒမန်ကျွန်းကဩဇာအာဏာအရှိဆုံးထောင်မှုကလူစွန်စားကိုရှုံဝင်ကိုဖမ်းဆီးလိုက်နိုင်မယ်ဆိုရင်တော့ကျုပ်ကခမားထပ်ပို့ပြီးတော့စွန့်နေဆိုတဲ့အကြောင်းလူအများယူဆကြမှာပဲဒါဆိုရင်တော့ထောင်မှုပါဦးလူစွမ်းကောင်းဖြစ်ပြီဗောလို့ကျုံကသူ့ရဲ့စိတ်ကူးရင်အိမ်မက်များကိုအကောင့်ထဲပေါ်ဖို့ကြံစီနေပါတယ်ကိုရှင်ဝန်ကတော့လှေတကြီးရဲ့ဆက်လီနဲ့လိုက်ပါခဲ့ပြီးလေးရမြောက်တဲ့နေ့မှာအဒမန်ကျုံးနဲ့တဖြည်းဖြည်းနီးကပ်လာပါတယ်ဒီကလှေတကြီးကကိုရှင်ဝန်ရဲ့အနီးကိုရောက်လာပြီးဟိုးရှိမှမြင်နေရတဲ့မိုင်းညွညွကျုံးကြီးကအဒမန်ကျုံးမယ်အရင်မှာကျွန်းကြတဲ့အကျဉ်းသားတွေကိုထားတယ်။မောင်ရင်ပမာဆင်းပါလေလို့ပြီးတော့ကိုရှင်ဝင်ကမျက်မှောင်ကျုံလိုက်ပြီးအဒမန်ကျုံးတဲ့အနည်းဆုံးမှာကျုပ်ဆင်းမယ်လို့ကြိုပြောထားပြီးသားပဲ။ဟိုးချစ်မှမြင်ရတဲ့ကျုံးငယ်လေးမှဆင်းမယ်ဆိုပြီးလက်ညှိုးထိုးပြလေရာလေတကြီးလဲကိုရှင်ဝင်ညွန်ပြတဲ့နေရာကိုကြည့်ပြီးတော့မျက်မှောင်ကျုံလိုက်ပါရင်။ဟာဒီကျုံးနာမှာကြောက်ဆောင်တွေသိပ်ပေါ်ရင်ဆက်လီကလို့မရဘူးလို့ပြောရင်ကိုရှင်ဝင်ကခေါင်းခါရံပြီးကျောင်းနာထီရောက်เสียမလို့ပါဘူးကျောင်းနဲ့အနည်းဆုံးရောက်တဲ့အထိဆက်လေးကပ်ပြီးပါချုပ်ရေးကူးပြီးသွားမယ်လို့ပြောတော့လေတကြီးလည်းမျက်လုံးပြူသွားပါတယ်ဒါနဲ့မောင်ရင်ကိုခင်မဲလို့တတိပေးရအောင်မယ်အဒမန်ကျောင်းရဲ့စည်းကမ်းတွေကပြီမာကြီးနဲ့လုံးဝမတူဘူးကျောင်းပေါ်မှာကျောင်းမင်းကြီးနဲ့ထောင်ပိုင်ကြီးကအဓိကဩဇာရှိတယ်မဟုတ်တာသွားလို့မရဘူးလူတယောက်ကိုအစာဖျောက်ပြရတာတိတ်ပြီးတော့လွယ်တယ်ကျောင်းမှာဖြစ်တဲ့လူသက်မှုတွေကလည်းလက်သေးမပေါ်တာများတယ်ဒါကြောင့်ကိုအန်ဒီရဲ့ကိုရှောင်ပြီးတော့နေနိုင်ရင်ကောင်းမယ်လို့ပြောတဲ့အခါကိုရှင်ဝင်လည်းတပင်းဝင်ချပြီးအခုလိုတတိပေးတာကျေးဇူးတင်ပါတယ်ကျုပ်တို့တော့စိတ်မပူပါနဲ့ကျုပ်ဟာအဒမန်ကျုံကိုမကောင်းတဲ့ရည်ရွယ်ချက်နဲ့ရောက်လာတာမဟုတ်ဘူးခမားတောက်တဲ့အခါချင်းဝင်လည်းကျုပ်ပေးပြီးကျုံနဲ့တွေ့ဆုံခဲ့တယ်ဆိုတာမေ့ပစ်လိုက်ပါလေတကြီးရဲ့လှေထိုးသားတွေအားလုံးကိုလည်းနှုတ်လုံးမို့အတွက်အသေးချာတတိပေးလိုက်ပါလို့ပြောပြီးသူ့ရဲ့အသုံးဆောင်များကိုရှိလုံးအိတ်ထဲသို့ထဲကလေပေါ်ကခုံချလိုက်ပါ रे ဒီနောက်ကန်းရှီယာကိုကြွကြွချင်းချင်းကူးခတ်သွားတဲ့ကိုရှင်ဝင်ကိုကြည့်ပြီးဒီလူစီမှာ
အစွမ်းစားတော်ရှိပုံရတယ်။အကြောက်လန့်လည်းမရှိဘူး။ကျောင်းထဲပတ်သက်လို့ငါပြောသမျှဟာလဲထူးဆန်းအံ့ဩတဲ့ပုံမရဘူး။သူကတော့ရှော့တက်လို့မရဘူးလို့ရေရွပြီးကြံ့ရစ်ခဲ့ပါတယ်။ကိုရှိုဝင်းကရစ်ချီကျွန်းစုမှာပါဝင်တဲ့ကျုံငယ်လေးကိုဥတီခုခတ်လာခြင်းဖြစ်ပါတယ်။ကျုံကအလွန်သေးငယ်ပြီးကြောက်ဆောင်ကြောက်တတ်များပေါ်များတာကြောင့်လှေတံပတ်များကတ်ဖို့မလွယ်ကူပါဘူး။ကိုရှိုဝင်းလည်းသတိထားပြီးတော့ခုခတ်သေးရာမကြမီမှာတော့ကမ်းခြေကိုရောက်ရှိသွားပါတယ်။ရှီလုံအိတ်ကိုကမ်းမော်ဥစွာပြစ်တင်လိုက်ပြီးကြောက်တုံးများကိုခိုဆွဲကကမ်းမော်ကိုတက်ခဲ့ပါတယ်။အဲဒီကျုံကစိမ့်စိမ့်ဆူဆူရှိပြီးတီးပင်စားပင်များနဲ့ဝေးဝေးဆဆရှိလို့နေပါတယ်။ဒီခိုင်မှာပဲသူ့ရဲ့နောက်ကခြေတန်ကြတာကြောင့်လှည့်ကြည့်လိုက်ရာလှန့်ရှည်တလက်ကိုကင်တာတဲ့ပိန်ရှည်ရှည်လူတစ်ယောက်ကိုတွေ့ရပါတယ်။အဲဒီလူကလည်းမပြောမစုံနဲ့ကိုရှိုဝင်းကိုလှန့်ရှည်နဲ့ဝေရောက်တိုက်ခိုက်လေရာအလွန်ကြောက်မက်ဖွယ်ကောင်းပြီးပြင်းထန်လာပါတယ်။ကိုရှိုဝင်းကအပြင်းထန်ရှောင်တိန်ပြီးတောင်မြမဂျွန်းကိုတစ်ပတ်ပြီးတစ်ပတ်လှိမ့်ကတိတ်ရှောင်နေပါတယ်။အဲဒီလူကလည်းကိုရှိုဝင်းရဲ့ကြွားကျင်စွာရှောင်တိန်မဟုတ်ကြည့်ပြီးတော့အံဝနေပါလေဒီနောက်အံဝချိတ်ကလှန်နဲ့ထိုးဆက်လိုက်တော့ကိုရှိုဝင်းလည်းကိုရင်းရွယ်ကရှောင်းလိုက်ပြီးလှန်ရှည်ကိုလက်တစ်ဖက်နဲ့ပြန်လဲဆုပ်ကန်လိုက်ပါလေဒီနောက်မှာတော့ဒီမှာလောရှည်ကြီးခမည်းရဲ့တိုက်ခိုက်မှုတွေကအလွန်ကြောက်စရာကောင်းနေပါလားကျောမှာတယောက်တည်းတုံတိုင်းလေးချင်တာအတော့တိုးတက်နေပြီထင်တယ်လို့ပြောတော့ရီလူလည်းနားမလည်နိုင်ဟန်နဲ့ကြည့်ပြီးဟမ်ခမည်းကျောက်ကိုတည်နေတယ်ဟုတ်လားခမည်းဘသူလဲလို့မေးမြန်းပါတယ်ဒီတော့မှကိုရှင်ဝင်လဲမျက်နှာမှာရေကူးစင်တုံးကတက်ဆင်ထားတဲ့မျက်မှန်ကိုချွတ်လိုက်ပါတယ်သူ့ရဲ့မျက်နှာကိုမြင်တော့လောရှည်ဆိုတဲ့သူလဲမျက်လုံးများပြူဝိုင်းသွားပြီးခမည်းကကိုရှင်ဝင်မဟုတ်လားကျုပ်ရဲ့မျက်လုံးကိုတောင်ကျုပ်မယုံနိုင်ဘူးခမည်းအရမန်ကျုံကိုပြန်လာဝင့်သေးတယ်နော်ဆိုပြီးတန်တအောမှတ်ချက်ချပါတယ်ကျုံမမနေထိုင်တဲ့လောရှည်ကြီးကတော့ကိုရှင်ဝင်ရဲ့မိတ်ဆွေဟောင်းကြီးဖြစ်ပါတယ်သူကကျောမှာအလွန်ရှားပါတဲ့ပြာကြီးငှက်တိုက်စတဲ့တယံဇာတပစ္စည်းများကိုရှာဖွေပြီးအဒမန်ကျောမှာပြန်လဲရောင်းချပါတယ်အဒမန်ကျောကိုတခြားနေရာကကုန်သည်များရောက်လာပြီးသူထံကနေလဲငှက်တိုက်ငါးကြီးအံဖက်စတာတွေကိုဝယ်ယူလေးရှိပါတယ်ဒီနောက်ကိုရှင်ဝင်းကလောရှည်ကိုကြည့်ပြီးနေပါဦးခမရကကျုပ်ကိုမြင်လာတဲ့မပြောမစိုးဘာကြောင့်ဝင်တိုက်ခိုက်တာလဲလို့မေးတယ်ဒီကလောရှည်ကလည်းကျုပ်ကိုရန်ရှာမဲ့လူတွေရှိနေတယ်။ကျုံမမမောင်းပိုင်းစီးပြီးတော့ရှားပါတဲ့စင်းမြစ်စေးဦးတွေမှာတာကိုမနာလိုတဲ့လူရှိတယ်။ဒါကြောင့်ကျုပ်ကိုလူလုပ်ပြီးလောက်ကြံမဲ့တရင်ထွက်ပေါ်နေတယ်။ခမည်းတော်မြင်မြင်ချင်းကျုပ်ရဲ့ရန်သူလို့ထင်ပြီးတော့တိုက်ခိုက်မိတာပါ။ဒါနဲ့နေစမ်းမအောင်ဒီလောက်အန္တရာယ်များတဲ့ကျုံကိုခမည်းတော်ဘာကြောင့်ပြန်လာတာလဲဆိုပြီးစိတ်ဝင်စားတဲ့ဟန်နဲ့မိပါတယ်။ဒီတော့မှကိုရှင်ဝင်လဲမျက်မှောင်ကျုပ်ကအရမန်ကျုံးကိုပြန်ရောက်လာတာကကျုပ်ရဲ့ရင်ထဲမှာအများတန်းကဲရောက်နေတဲ့စွန်စားလိုတဲ့စိတ်ကြောင့်ပဲ။ဒါပေမဲ့ဒီတစ်ချိန်စွန်စားခန့်ဖွင့်တာကကျုပ်တယောက်တည်းအတွက်ဆန္ဒကြောင့်မဟုတ်ဘူး။ကျုပ်ရဲ့မိတ်ဆွေတယောက်ရဲ့အကူအညီတောင်းမှုလည်းပါသလိုတိုင်းပြည်နယ်လူမျိုးအတွက်အများကြီးပတ်သက်နေတယ်။ဒီအကြောင်းတွေကိုတော့ခမည်းတော်မရှင်းပြနိုင်တဲ့အတွက်ခွင့်လွှတ်ပါလို့ပြောတော့လောရှည်လည်းပြုံးလိုက်ပြီးဒီတော့ပြောရင်ပဲကျုပ်ကျေနပ်ပါပြီကိုရှင်ဝင်ရဲ့ကျုပ်တို့ကအလွန်ရင်းနှီးတဲ့မိတ်ဆွေတွေပါပဲခမရဘာကူညီလို့တလဲကျုပ်ဘာလုပ်ပေးရမလဲလို့မေးတဲ့အခါကိုရှင်ဝင်လဲအဒမန်ကျုံမော်ကိုကျုပ်ဒီတိုင်းတက်သွားလို့တော့မဖြစ်နိုင်ဘူးဒီတိုင်းသွားမယ်ဆိုရင်ကျုပ်ရဲ့တရင်ကကျုံမင်းကြီးစီကိုရောက်သွားနိုင်တယ်ကျုံမော်ကိုရောက်ရင်တော့ကျုံလုံးချုံရဲတွေရဲ့လက်ထဲမှာမိသွားမှာပဲဒါကြောင့်ကျုပ်ကလူမသိသူမသိဝင်ရောက်ချင်တယ်လို့ပြောလိုက်တယ်ဒီကလောရှည်လဲအဝေးစီကိုထွက်သွားပြီဖြစ်တဲ့ဆက်လေကိုငေးမောကြည့်ပြီးခမားစီးလာတဲ့လေတကြီးကဘလောက်ထိစိတ်ချရလို့လဲဒီလူကြီးကပါဇက်ဖွာတဲ့လူပဲလို့ပြောတယ်ကိုရှင်ဝင်လဲခေါင်းညိတ်လိုက်ပြီးဒီလူကိုမြင်တာနဲ့ပါဇက်မလုံဘူးဆိုတာကျုပ်သိပါတယ်ကျုံးမော်ကိုရောက်တာနဲ့ကျုပ်ရဲ့တရင်ကိုကျုံးလုံးကျုံရင်လက်ထဲအပ်လိုက်မှာပဲကျုပ်ကဒီကျုံးမော်မှာဟန်ပြဆင်းပြီးတခြားနေရာမှာသွားခိုနေဖို့အတွက်ဆုံးဖြတ်ထားတယ်လောလောဆယ်မှာတော့ခမားနဲ့ကျုံးနဲ့ထိတ်တိုက်တွေ့တာသိကောင်းတယ်ကျုပ်ကအဒမန်ကျောင်းနဲ့အနီးဆုံးကျောင်းတစ်ခုရအောင်ပူပေးပါလို့ပြောတယ်။ဒီကလောရှည်ကလည်းစိတ်ချပါကိုရှင်ဝန်။ခမရဘဲကျောင်းကိုသွားခြင်းလဲ။ကျုပ်ရအောင်ပူပေးမယ်။ကျုံမော်ကိုရောက်ရင်တော့ကို့ဟာကိုတတိထားပြီးနေပြီတော့လို့ပြောပါတယ်။ဒီနောက်မှာတော့လောရှည်လဲကိုရှင်ဝန်ကိုသူ့ရဲ့လှည့်ငယ်လေးနဲ့
အဓမ္မန်ကျောင်းနဲ့အနီးဆုံးကျောင်းငယ်လေးစီကိုပို့ဆောင်ပေးပါရင်ကိုရှင်ဝင်လည်းတီငယ်လေးပေါ်မှာလိုက်ပါသွားပြီးတော့သူ့ရဲ့ရှေ့ခီးစဉ်အတွက်အစီအစဉ်များကိုရေးဆွဲလျက်ရှိပါရင်ထောင်မှုပါဦးလို့လည်းအဓမ္မန်ကျောင်းကိုစိုက်ကပ်လာတဲ့လှည့်များကိုပိုက်စိုက်တိုက်ရှာဖွေနေကြပါရင်ထောင်မှုပါဦးတို့ရဲ့တဲကြီးမဲကြီးရှာဖွေမှုကြောင့်အဓမ္မန်ကျောင်းတစ်ခုလုံးထိတ်ထိတ်ပြပြဖြစ်သွားကြပါရင်ထောင်မှုပါဦးကဂျပန်စပိုင်တယောက်အဓမ္မန်ကျောင်းကိုလွှတ်ထားခံရကြောင်းသတင်းဖြန့်ထားပါရင်ဒါကြောင့်ကျွန်မမှာဂျပန်စပိုင်နဲ့ပတ်သက်တဲ့ခေါ်လာဟာလာများပြန့်လို့နေပါရင်တချို့ကလည်းဂျပန်တွေကကျွန်းကိုသိမ်းပိုက်တော့မှဖြစ်ကြောင်းပြောဆိုကြပါရင်အချို့ကလည်းထောင်မှုပါဦးရဲ့သတင်းဖြန့်မှုကိုယုံကြည်မှုမရှိဘဲသူစားပေါက်ချောင်စီဖို့အတွက်သတင်းဖြန့်တယ်လို့ထင်မြင်ကြပါရင်ထောင်မှုပါဦးတို့လည်းအဓမ္မန်ကျောင်းကိုစိုက်ကပ်လာတဲ့လေတွေကိုနီးအမျိုးမျိုးနဲ့ဒုက္ခပေးလို့ရရွေးချက်ရှိပါတယ်။ကျောင်းလုံးကျောင်းရင်တပ်သားတွေကအဓမ္မန်ကျောင်းကိုစိုက်ကပ်လာတဲ့သင်္ဘောများကိုတဲကြီးမဲကြီးရှာဖွေနေပါတယ်။ဒါပေမဲ့အခုချိန်အထိကိုရှုံဝဲရဲ့ရဲ့ရောင်ကိုမတွေ့ရသေးပါဘူး။ဒါကြောင့်အဓမ္မန်ကျောင်းကိုရောက်လာတဲ့သင်္ဘောများကိုသူ့ရဲ့နီလန်ဟောင်းအသုံးပြုပြီးတော့စစ်ဆေးဖို့ဆုံးဖြတ်လိုက်ပါတယ်။အဓမ္မန်ကျောင်းမှာနုနဲ့သိမ်းမွေးလို့မရပဲပညာမဲ့ပုံစံနဲ့ကျန်ကျန်တန်တန်ဆက်ဆံမှသာအစဉ်ပြေနိုင်တဲ့နီလန်ကိုအသုံးပြုပြီးကျန်ကျန်တန်တန်စစ်မေးပါတော့တယ်။ဒါကြောင့်ရောက်ရှိလာတဲ့လေတကြီးများတင်မောမာလိမ့်မှုများအားလုံးကိုမတင်ငါဘူးဆိုပြီးတော့ဆွဲချက်တင်ကစစ်မေးပါတယ်။ဒီလိုနဲ့ကိုရှိုဝင်ကိုတက်ဆောင်လာခဲ့တဲ့လေတကြီးလည်းစိတ်သက်ကြန့်ခိုင်သူမဟုတ်တာကြောင့်ကျုံးလုံးကျုံရဲ့အဖွဲ့ကိုမျက်နှာလိုမျက်နှာရလောက်ကလေပေါ်မှာမတင်ငါဖွဲ့ရလူတစ်ယောက်လာရောက်စီးသွားကြောင်းပြောပြလိုက်ပါတယ်။ဒီတော့မှထောင်မှုပါဦးလေသတင်းကိုကြားတဲ့အခါစိတ်လှုပ်ရှားသွားပြီးတော့ဟာငါဘာလို့ဒီလိုမတွေးမိတာပါလဲရွှေဝန်းဆိုတဲ့လူကအလွန်လိမ္မာပန်းနေတဲ့လူတစ်ယောက်ပဲကျုံကိုတမာယိုးကြနီလန်းနေတော့ဝင်ရောက်မှာမဟုတ်ဘူးဒီလိုဝင်မဲဆိုရင်လဲငါတို့စစ်ဆေးနေရာကြောင့်မိသွားလိမ့်မယ်ဆိုတာကိုသူတွေးမိနိုင်တယ်ဒါကြောင့်အောက်လန်းကခိုးဝင်တာဖြစ်လိမ့်မယ်ဆိုပြီးလေတကြီးရဲ့မျက်နှာကိုဒေါသတကြီးကြီးလိုက်ပါတယ်ဒီမှာခင်ဗျားဘာဖြစ်လို့ဒီသတင်းကိုအရင်ဆုံးမပြောရတာလဲဒီလူကရိုးရိုးလူမဟုတ်ဘူးဗျဂျပန်စပိုင်နားလေလားခင်ဗျားတို့ကဂျပန်စပိုင်ကိုကျုံးကိုပို့မှုနဲ့တရားစွဲခံစီလားလို့ချိန်ပေါက်လိုက်ရာလေတကြီးတို့လည်းထိတ်ထိတ်ပြပြဖြစ်သွားပြီးတော့ဟာမလုပ်ပါနဲ့ထောင်းမှုရဲ့ဒီကောင်သတင်းကိုကျုပ်လုံးဝထိတ်မချန်ထားပါဘူးမယုံရင်တော့ဒီကောင်ဆင်းသွားတဲ့ကျုံးကိုကျုပ်ကိုယ်တိုင်လိုက်ပို့ပေးပါမယ်လို့ပြောတယ်ထောင်းမှုပါဘူးလဲကျုံးလုံးကျော်ကြီးတသားများဘက်ကိုလှည့်ပြီးတော့ဟဲ့အောင်လေမော်တော်ကိုအသင့်ပြင်တာအခုချက်ချင်းအဲ့ဒီကျုံကိုထွက်ကြမယ်ကဲလေတကြီးအဲ့ဒီလူတက်သွားတဲ့ကျုံကိုခမရအသေးချာပြပြီးတော့မှာရင်းပြီးပြမိရင်တော့အလိုတူအလိုပါအနေနဲ့တရားဆွဲခံရမယ်မှတ်ထားလို့ပြောလေရာလေတကြီးလည်းထိတ်ထိတ်ပြပြဖြစ်နေပါရင်ဒီနောက်ထောင်မှုပါဦးတို့နဲ့အတူလိုက်ပါသွားပြီးကိုရွှေဝန်ဆင်းခဲ့တဲ့ကျုံကိုလိုက်လံပြသပါရင်ထောင်မှုပါဦးကသူ့ရဲ့ခါမှချိတ်ထားတဲ့ပစ္စတိုသနတ်ကိုရှူကမောင်းတင်လိုက်ပြီဒီကောက်စီမှာလက်နက်တွေပါသေးလားလို့မေးပါတယ်ဒီတော့လေတကြီးကဘာလက်နက်မှတော့မတွေ့ပါဘူးကျုံမော်ကိုရေကူးပြီးတော့ဆင်းသွားတယ်လို့ဖြေလိုက်တယ်ထောင်မှုပါဦးလဲကျုံလုံးကျုံရင်တက်သားများကိုအသက်ကယ်လှေပေါ်ကိုတင်ပြီးကျုံအနီးကိုလော်ခတ်စီပါတယ်လေတကြီးကိုပါလှေပေါ်မှာအဖော်ဖြစ်ခေါ်ဆောင်သွားပါတယ်အဲ့ဒီကျုံမာတော့ကြောက်တောင်ဆွဲများပေါ်များလွန်းလာကြောက်အသက်ကယ်လေးကိုသတိကြီးစွာထားပြီးတော့လော်ခတ်ရပါတယ်ကျုံမော်ကိုခြေချပြီးတော့ခြေရလက်ရများကိုရှာဖွေပြီးတောင်မြင့်ရဲ့တနေရာကိုကြည့်ကားဟာဒီမှာဆိလိတ်တူလေးတစ်ခုပါလားဆိုပြီးတော့ကောက်ကင်လိုက်ပါတယ်အဒီဆိလိတ်တူဟာအဘာတင်ဈေးအတွင်းမှာရောင်းချတဲ့ဆိလိတ်တူတစ်စိမ့်ဖြစ်ကြောင်းသိလိုက်ရပါတယ်ဒါကတော့ရွှေဝန်းဆိုတဲ့လူရဲ့ဆိလိတ်မဖြစ်နိုင်ဘူးအဒမန်ကျောင်းနဲ့ပတ်သက်နေတဲ့ဆိလိတ်တူပဲဖြစ်မယ်သူဟာဘသူဖြစ်မယ်ထင်တယ်လဲဆိုပြီးလုံးကြုံကြီးတယောက်ကိုမေးမြန်းပါလေဒီတော့ကျုံးလုံးကြုံကြီးတသားတယောက်ကဒီနီနာကကျုံးနေမှာငှက်တိုက်တွေငါးချီအံဖတ်တွေကိုလှဲ့လဲရှာပြီးကျုံးမပြန်သွင်းနေတဲ့သူတယောက်တော့ရှိတယ်သူ့ရဲ့နာမည်ကလောရှေလို့ခေါ်တယ်ဒါကလောရှေရဲ့စလိတ်တူဖြစ်နိုင်တယ်လို့ပြောပါတယ်ထောင်မှုပါဦးလဲပဝင်းကျေကိုမျက်စိကစားလိုက်ပြီးရွှေဝန်းဆိုတဲ့ကောင်ကကျုံးမမှာလည်းရှိနိုင်တယ်လူစုခွဲပြီးတော့ရှာဖွေကြမယ်တွေ့ရင်တော့အသေးပြတ်မတတ်နဲ့ထွက်ပြေးပြီးဘလို့မှမမိနိုင်တော့ဘူးဆိုမှအသေးပြတ်တတ်ပြီးတော့လို့အမိန်ပေးပါတယ်ဒီနောက်ထောင်မှုပါဦးနဲ့ကျုံးလုံးကျုံကြီးတသားများလည်းကျုံးပေါ်မှာလှည့်လည်ရှာဖွေကြပေမဲ့ကိုချုံဝင်းရဲ့အရေးအယံကိုမတွေ့မြင်ရပါဘူး
ทามูบ่าวเลยเสียมเสียรอราเจ้าลีตจีบ่าวเลยบีเฮลูข้ามยาลู่อาเป็นมาเลยที่เจ้ามาชาร์ทเกเรมาหูลาลู่มีเมียนอลีตจีเลยเขางงมีฮักบ่าวเลยที่เจ้ามาชาร์ทเกเรสุราโรอาเป็นมาเวทามูโรอติชาชาจีบ่าวลู่เปียวเลยท่าเจ้าลงจอยนี่ตามยาเลยตรีจีจ้าท้าบีโรจงอัตถะชาพุยเป็นมาเลยจงดูโรอัตถะชาพุยบีเรเชนที่ กูเชื่อว่างูมันตัวใหญ่ค่ะทามูบ่าวเลยทอดบ่งท่าลาบีเต้าเข้าไรบารีที่มาให้ลูกจงมามาชาร์ทเกเรมาเองเนาะจงมามาด้วยยามาบ่พาลูกกูมาด้วยยาอะไรขมยาเจ้าดูเลนยาบีจงรวยเปียร์มาหูล้าสุกาตั้งนั้นเนี่ยเชิงไรบารีที่ก้าลีตจีเล่ไทยเทอเลนเน่แล้วชีบีถ้าเกิดว่าทามูเย่จงมาเลนยาไว้มาบุที่จงมาเส้นตัวร่าตีชาบารี เจ้าเนี่ยดูปลาเลยลีทูดาริเลติบารีไม่ยอมเห็นเนาะตัวรู้สิ่งจีบาลูเปียร์เลยทามูบ่าวเลยลีตจีเอสก้าเจ้าเจ้ามาอุ้มยันลงเวจีบีขมย้ายสก้าไปเนาะที่รู้ว่าเจ้ามาหาเสียมาบ่ฮักคุโร่ไปเอาตัวละเลยมีชู้มูเปียนตัวตลาสุบีมาเจ้ามันเนี่ยยืนอยู่ในบารียันนี่เจ้าเนี่ยขามาโร่เจ้างานนี้มาเจ้ามาแจ้งเปียงเกียบารีลีทูดามีเอาเลยคอยอยู่บีมีมีเนี่ยค่ะ ลีทูดาริกาโคชวยวันที่เจ้ามาเส้นตัวเจ้าแต่ยินดีโยเทปโยจ่าเบียมารีท่าเจ้าทำมือเบาเลยโคชวยวันยอมส่งตัวเลยกิสามาด้วยมีอะไรอย่างชินีบารีทีนี้เจ้ามาโอเส้นตัวเลยตัวฮะโคชวยวันห้องมาหกคอยชาติโบตรีอะไรบารีทีรอมาลีตจีเนี่ยลีทูดามีเอาคอยอยู่บีโคชวยวันยังทับบงเนี่ยชาลูมีเอาทับบงโอจอนอกาทีมาลีตจีขมยารู้เลยบอกไล่ลาเรลูที่ทับบงเนี่ยมาชาจีเซ ด้วยเจ้ากูเปียวลุ่มไม่เปียลีตจีเล่ทับบงมีเอาไม่น่าชาไปบีกูเชื่อว่าเย่ทับบงงูมีเนาะฮะเจ้าดูในไรล่ะก็ตัวมาตัวเสบะอะคุโร่ตัวเสบะนี่ก็ทับบงเนี่ยลุ่มเอาดาวูอะมีอาจีเชนีวิลุ่มเปียวบารีทามูบ่าวเลยลีตจีเอสก้าเจ้าแต่เปลี่ยนเสียจีกูมันตีมันตาชาไปบีลีทูดามีเอาอะแค่เนี่ยคอยอยู่ไรเปียมารีลีทูดามีเอาเลย กูเชื่อว่าเย่ทับบงงูมีเนี่ยค่ะลีเนี่ยไล่ปลาลาดูพี่เจ้าเปียวจ้าเปียมารีทามูบ่าวก็รอสนัดเดินตั้งเชเช่เต้าเหล่านี้เลยปองยี่ออกมาเพ่งคู่ทันทายาตลุ่มอยู่ขันซานี่ยาบาบีกูเชื่อว่าสุดเลยลุซงซ่าฮะอแมนเกเบจอมเอาหน้าที่ยาวชีดาวิพี่บารีท่าเจ้าจอมเอ็นจีเนี่ยดูเลยค่ะจอมเอากูกูเชื่อว่ายาวชีดาวิพี่เจ้าเปียวจ้าไล่บารีจอมเอ็นจีเลยทามูบ่าวยังสกาวิกู ตีชาหน้าทางบีเดียค่ะแองโง่ใจบีที่รู้ส่วนเนาะช่วยวงสุดเลยก็จงอุปยานาลาตีชาตัวบีบ่เมนตูชอบดมิโลอะคุลุ่มยาวตัวยาละบ่ตัวฮะเป็นนี่เนี่ยมาอะพอแรงเอาเวลามาหมอบูพาไปพี่ๆง่ายเป็นเรื่องยากจิ๋วลงว่าส่งช่องแค่ลงมาพี่บูจงบ่มาจะเป็นสบายยาวนี่เด้สูบีโดจงลงจงอินทพวยกูแต่แหล่นอะไรงานเลยอะคุไปทำไมจิ๋วจังจ้าอะไรไหม ที่กางจีอะคู่ใช่ไหมเอที่เอสเล่นในรูมพี่ดาวูที่มาบ่าวไม่เอาง่ายเลยไปคนนี้อะกองลงไปทำไหมช่วยวงสุดเลยกางูไม่ยอมแพ้พาไปพี่ๆอาลงอาดาวอยู่เลยจ้าลาลุ่มไม่ไปรอทำมือบ่าวเลยเสียงก็ไหลบีใส่ชาบะจอมเงี้ยที่กางเอาดาวเป้าตัวไอ้หนามาจงว่าไม่รู้เสียหูหรือกระดิบไหลบารีที่ใช่ไหมก็ช่วยงานรอจงยังเอาน้ำยาวไปดูดูกินเช่นในใจดาวูเช้าชิลูในบารี ทีนี้กูตัวยังไม่สวยล้อเสียก็ลิงเอลีเน่ผู้สั่งเบจิมไปบารีล้อเสียก็กูช่วยงูการสัตว์คู่มาชาลายบีจงโง่ทีนี้ก็ตัวเองเนาะรู้ดูเก่งเช่นเราไหมขมย่ามาเท่าด้าสาวยาสแดงไปเนาะจงลองจอยตัดตาลีเชมีมามาหูผู้ลูกเปียวบารีกูช่วยเลยแล้วก็เปียวบีพามาบุเน่เจ้าอาลงซีเซนบีบารีที่เกาหลีกูกังกังเลซานัยมาบ้าขมย่าทีนี้ก็เนี่ย อเมียนเจ้าเปียมีรอจงยังไปวิ่งเจ้ามาชินีอันนี้ยังได้ด้วยไหนเนื้อลูกเปียวก้าตัวยังไม่สวยล้อเชี่ยกูเปียนลูกไหลบารีที่นั่นมาโรตัวยังเอ็ดเรียมาบารีแล้วเปียเอ็งจีดูเสียมีอาชีพอะไรก็กีบเอามีงูทอยู่บีวิ่งเส้นไหลบารีตัวก็อดีตแม่เจ้ามาสีว่าชานีเร่ไปเลี้ยงเอาตัวมาที่เอาเปียหันสองไหลบารีตัวยังมีกูเลยองบาลูเปียงเลยไหลบารีองบาสุดเลยมีเน่หรือว่าเดชสาวสแตมยาเล่ เบี้ยส่งภาษีบารีเชียงงูมีก็ดูแลยามาลุนจ่อจ่าเร่อุจิเดินสุเร่พูจิธรรมา
ပြုလုပ်ခဲ့ခြင်းဖြစ်ပါတယ်ပလင်းငုံသူများလွယ်လေးရှိတဲ့လွယ်လေးကိုလွယ်ပြီးကျုံးရဲ့ပဝင်းချင်းမှာလှည့်လည်သွားလာနေပါတယ်ကျုံးလုံးကျုံးရဲ့တပ်သားများသူ့ကိုမြင်ရင်တော့တန်တရားဖြစ်ကြမှာမဟုတ်ပါဘူးအဒမန်ကျုံးမှာပလင်းငုံတဲ့လူများအလုံးဒီလိုပဲသွားလာနေကြပါတယ်ပလင်းငုံတဲ့အလုပ်ကိုကျုံးကြတဲ့တရားခံများလောက်ကင်နေကြသလိုအခြားရက်ကလာပြီးပလဲရှာသူများလည်းရှိပါတယ်အဒမန်ကျုံးမှာပလဲရောင်းဝယ်ဈေးကွက်ကြည်ကြည်မမရှိပါရင်အဲ့ဒီဈေးကွက်ကိုချောက်ကင်ကြတဲ့သူများကတော့တရုတ်လူမျိုးများနဲ့အိန္ဒိယလူမျိုးအများစုဖြစ်ပါရင်စစ်စေးကိမှာကျုံးလုံးကျော်ကြီးတသားနှစ်ယောက်အင်ငိုက်နေပါရင်ကိုရှင်ဝင်ကလည်းသူတို့ထံမှာအောင်ဘားဆိုတဲ့ပလင်းငုံသမားဖြစ်နေအစစ်စေးခံပါရင်ပစံတောင်းနေတာကြောင့်ငွေအကျွေးစေးလေးများကိုပေးခဲ့ပါသေးတယ်ဒီတော့မှာတော့ကိုရှင်ဝင်လည်းအဒမန်ကျုံးမော်ကိုရောက်ရှိလာခဲ့ပါရင်မျိုးရဲကိုရောက်တော့လွန်ခဲ့တဲ့9နှစ်တုန်းကအတိုင်းပြောင်းလဲမှုမရှိဘဲလူအများသွာလာလဲပတ်ဆဲဖြစ်ပါတယ်။ပလဲကောင်းမဲ့ဆိုင်မှလူငယ်လေးများလဲကိုရှင်ဝင်းရဲ့နောက်ကိုတကောက်ကောက်လိုက်ပါပြီးသူတို့ထံမှပလဲများရောက်မှုပြောဆိုနေကြပါတယ်။ကိုရှင်ဝင်းကိုအဒမန်ကျုံးမှရှိတဲ့ပလဲကောက်သမားများကလူစိမ်းတယောက်ဖြစ်ပေမဲ့လည်းအံ့ဩခြင်းတော့မရှိပါဘူး။ဘာကြောင့်လဲဆိုတော့အဒမန်ကျုံးနဲ့အနီးပတ်ဝန်းကျင်ကျုံးစုများမှလှည့်လည်ပြီးကိုနီးကိုဟန်နဲ့ပလဲရောင်းချသူများအများအပြားရှိပါ रे ကိုရှင်ဝင်လဲအဒမန်ကျုံးရင်တနေရာကိုရောက်တဲ့အခါရွှေချင်သေးလို့အမိပေးထားတဲ့လက်ဖက်ဆိုင်ရှိမှရက်ပြီးဆိုင်တွင်းကိုကဲခတ်လိုက်ပါ रे ရွှေချင်သေးရဲ့ပိုင်ရှင်မတိန်ကြီးကကိုရှင်ဝင်နဲ့အလုံးမဲခင်မဲရင်းနှီးသူဖြစ်ပါ रे သူကအဒမန်ကျုံးမှရှိတဲ့အချောဆုံးအလှဆုံးမိမများထဲမှာတယောက်အပါဝင်လဲဖြစ်ပါ रे ချက်ခိုင်တန်ဆွမ်းနဲ့ကိုဟန်ရှိပြီးယောက်ျားဆဆန်ချောမောလှပသူဖြစ်ပါ रे နောက်ပြီးမသိင်ကြီးကထောင်ပိုင်ကြီးရဲ့တူမအရင်လဲဖြစ်ပါတယ်။ကိုရှင်ဝင်ကျုံးမော်ကထွက်ပြေးစဉ်တုန်းကလည်းတူမကများစွာကူညီပေးခဲ့ဘူးပါတယ်။သူကလည်းကျုံးမနေထိုင်စဉ်တုန်းကတူမရဲ့ဆိုင်နဲ့အပြန်ရောင်းချနေတဲ့ကလားဆိုင်များကိုကောင်းကောင်းပညာပေးခဲ့ဘူးပါတယ်။ဒါကြောင့်မသိင်ကြီးကကိုရှင်ဝင်ကိုခြေစူးချင်တရားဖြစ်မှတ်ယူထားခြင်းဖြစ်ပါတယ်။ကိုရှင်ဝင်လည်းတင်ကြီးရဲ့လက်ဖက်ရည်ဆိုင်တွေကိုဝင်ပြီးဟောင်းနှံဆုတ်ချတဲ့စပွဲငယ်လေးမှာဝင်ထိုင်လိုက်ပါတယ်။ခဏကြာမှာစပွဲတို့လေးတယောက်ရောက်ရှိလာပြီးဘာတော့မလဲလို့ပြန်တော့လက်ကပြကဆိုင်ရဲ့အနောက်ဘက်ကိုဝင်သွားလိုက်ပါတယ်ဒီနောက်လက်ဖက်ရည်ဖြောနေတဲ့မသိင်ကြီးရဲ့အနားရှက်လိုက်တဲ့အခါတိန်ကြီးလည်းသူ့မရဲ့အနီးနားပလဲငုံသမားတယောက်ရောက်ရှိလာတာကြောင့်မျက်မှောင်ကျုံလိုက်ပြီးဘာကိစ္စများရှိလို့ပါလဲလို့ပြန်လိုက်တယ်ကိုရှင်ဝင်လည်းလေးတန်းတီးတို့နဲ့ချုပ်ရဲ့မျက်နှာကိုအသေးချာကြည့်စမ်းပါဦးချုပ်ဘူးလဲဆိုတာခမည်းမမှတ်မိဘူးလားလို့ဆိုပြီးသူ့ရဲ့မျက်နှာပေါ်မှာဝဲချနေတဲ့သဘေများကိုတတ်တင်လိုက်ပါတယ်။တင်ကြီးကတော့ကိုရှင်ဝင်ကိုမှတ်မိရမှရှိပဲခေါင်းခါရံပြီးကျွန်မမမှတ်မိပါဘူးရှင်ဘသူလဲလို့မေးမြန်းနေ။ဒီတော့မှကိုရှင်ဝင်လည်းရှီမောလိုက်ပြီးခမားနဲ့ကလားလက်ဖေးဆိုင်နဲ့ရှင်ပြိုင်နေတော့မလား။အဲဒီတော့ကတော့ကြုတ်ရှိနေတဲ့အတွက်ကလားတွေဟာခမားရဲ့ဆိုင်ကိုအနိုင်မကျင့်ရဘူးလေလို့ပြောလိုက်တော့မှတင်ကြီးလည်းကိုရှင်ဝင်ကိုအသေးချာကြည့်ပြီးတော့အလုံးမဲ့အံဩထိတ်လန့်တဲ့ဟန်နဲ့ဟမ်ကိုရှင်ဝင်ရှင်ဒီကိုပြန်လာတယ်ယူများယူနေရလားအဒမန်ကျုံးကထွက်ပြေးတဲ့လူတယောက်ကျုံးကိုပြန်လာတယ်ဆိုတာသေတွင်တူးနေတာပဲလို့ပြောတယ်ဒီတော့ကိုရှင်ဝင်လည်းခေါင်းကိုခါရမ်းပြီးကျုပ်ကဒီကျုံးကိုပြန်မလာရဘူးဆိုတဲ့ဥပဒေရှိလို့လားကျုပ်ကတော့ဘလို့အန္တရာယ်ပဲရှိရှိကျုပ်သွားချင်တဲ့နေရာကိုသွားမယ်လာချင်တဲ့နေရာကိုလာမယ်လို့ဆုံးဖြတ်ထားတယ်ကျုပ်ကိုဘသူမှတားမြစ်လို့မရဘူးလို့ပြောလိုက်တယ်ဒီတော့တင်ကြီးလဲတကားကိုပိတ်လိုက်ပြီးနေပါဦးရှင်ပါလို့ကျုံးကိုပြန်လာတာလဲကျမကိုရှင်ပြပါလို့မေးတယ်ကိုရှင်ဝင်ကတော့တပြင်းကိုချကားဒီเจ้าတွေကိုရှင်ပြရရင်တော့အရှိကြီးပါပဲကျုံနောက်မှာအေးစေးရှင်ပြမယ်အဒမန်ကျုံးကိုပြန်လာတာကျုပ်ရဲ့စွန်စားခြင်းနဲ့စိတ်ဓာတ်ကြောင့်ပဲဒါပေမဲ့အရေးကြီးတဲ့ကိစ္စတခုလည်းပါတယ်လို့ပြောတယ်တင်ကြီးလဲခေါင်းကိုငိတ်လိုက်ပြီးဘာဖြစ်ဖြစ်ဖြစ်ကျုံးလုံးကျုံးကြီးတတတာတွေရှင်ကိုရှာတွေ့သွားရင်တိတ်ပြီးတော့အန္တရာယ်များတယ်အတင်မရဲပါနဲ့လို့မှားလေရာကိုရှင်ဝင်ကကျုံးလုံးကျုံးရင်တတတွေတိဖို့နေနေတသားကျုံးနဲ့အင်မတန်ရင်းနေတဲ့မသိင်ကြီးတော်မှကျုပ်ကိုမမှတ်မိဘူးမဟုတ်လားကျုပ်ကကျုံးမမပုံစံအမျိုးမျိုးပြောင်းပြီးတော့သွားလာနိုင်တယ်အခုလောလောဆယ်တော့ပလဲငုံတို့မှအောင်ဘားဆိုတဲ့လူအနေနဲ့ကျုပ်ကျုံးမမနေမယ်ဒီအတွက်လိုအပ်တဲ့စာရွက်စာတမ်းတွေအားလုံးကျုပ်မှပါတယ်လို့ပြောပါတယ်မသိင်ကြီးလည်းကိုရှင်ဝင်ကိုကြည့်ပြီးတော့တပြင်းချလိုက်ကရှင်ဟာ
အရာရာကိုပြပြကြီးကြီးလုပ်တတ်တယ်ဆိုတာကျွန်မသိပါတယ်။ဒါကြောင့်လည်းအဒမန်ကျောင်းရဲ့ရာဇဝင်မှာစတင်နိုင်ခဲ့တာကိုသိပြီးတော့လိမ္မာပါနဲ့တလို့အလုံးလဲပြီးသေးတတ်တယ်။ဘာပဲဖြစ်ဖြစ်ရှင်းလို့လူမျိုးကိုကျုံးလုံးကျုံးကြီးတဖွဲကလူတွေဖမ်းချင်နေတာဆိုတော့သတိထားဖို့လူတွေလို့ပြောတယ်။ဒီနောက်မသိကြီးကဆက်လက်ပြီးဘာပဲဖြစ်ဖြစ်ပါရှင်းကိုကျွန်မတွေ့လိုက်ရရင်တော့စိတ်မောစရာတွေနဲ့ပဲလုံးပန်းနေရတာပဲ။လောလောဆယ်တော့ကျွန်မရဲ့စိတ်မှာပဲခဏလောက်အနားယူလိုက်ပါ။အန်နီရီကမှရင်ဆိုင်ရအောင်မယ်ဆိုတာကျွန်မသိပါတယ်လို့ပြောရင်ကိုရှိုဝင်ကိုစိုင်းရဲ့အနောက်ဘက်မှာရှိတဲ့အခန်းငယ်လေးအတွင်းခေါ်ဆောင်သွားခဲ့ပါတယ်။နောက်တနေ့မှာတော့ကိုရှိုဝင်ကအက်ဒမန်ကျွန်းသားတယောက်ဖြစ်ရုပ်ဖြစ်ပြီးကျွန်းရဲ့တနေရာမှာရှိတဲ့ပျော်ပွဲစားရုံတစ်ခုကိုဥတီသွားပါတယ်။အဲဒီပျော်ပွဲစားရုံရဲ့အပေါ်ထက်အခန်းချင်းလေးထဲကိုရောက်တဲ့အခါတရေတစေစားအုပ်အထူးကြီးကိုဖတ်ရှုနေတဲ့ပိန်လှီတဲ့လူတစ်ယောက်ကိုမြင်ရပါတယ်။အဲ့ဒီလိုလေကိုရှင်ဝင်သူ့ရဲ့အရှိရောက်ရှိလာခြင်းကိုလှဲ့မကြည့်ပဲတရဲတစီစာအုပ်ကိုသာစိတ်ဝင်တစားဖတ်ရှုနေပါလေကိုရှင်ဝင်လည်းစာအုပ်ဖတ်နေတဲ့သူကိုကြည့်ကအာရပါရရီမောလိုက်ပြီးအလွန်ကြောက်ရွံ့တတ်တဲ့လူကတရဲတစီစာအုပ်ကြီးကိုဖတ်ရှုလိုပါလားခမားစီမှာဘယ်ရတ္တိတွေရောက်လာတာလဲလို့နောက်ပြောင်လိုက်တော့ပိန်လီတဲ့လူလည်းဒေါသတကြီးကြီးကဟဲ့လူခမားဘာစော်ကားတာလဲကျုံးပေါ်မှာညာဝင်းဆိုတဲ့ချက်ကိုကျုံးမင်းကြီးကလွှဲပြီးတော့ဘသူမှမစော်ကားဝင်ဘူးခမရသေးသွားကြလားလို့ချိန်မောင်းကသူ့ရဲ့ခါးကြရတဲ့ဓမြောင်းကိုထုတ်ပြီးစပွဲပေါ်မှာထိုးဆိုင်လိုက်ပါတယ်ကိုရှုံဝင်လည်းပြုံးလိုက်ပြီးတော့ဒီမှာကိုညာဝင်ကျုပ်ရဲ့မျက်နှာကိုအသေးချာကြည့်ပြီးတော့မှပြောပါဗျာကျုပ်ဟာခမရရဲ့ထွင်လုံးတွေကိုကြောက်မှာမဟုတ်ဘူးကျုပ်ကရုပ်ဖြတ်ထားလို့မျက်နှာကိုမမှတ်မိရင်တော့မှကျုပ်ရဲ့အတန်ကိုတော့မှတ်မိသင့်ပါတယ်လို့ပြောလိုက်တဲ့အခါညာဝင်လည်းတရေတစီနဲ့တွေးသည်နဲ့မျက်လုံးပြူးသွားပါတယ်ဟမ်ရွာသားကြီးခမားတကယ်ပဲကျုံးကိုပြန်လာသေးတယ်နော်အန်ဟိုးဘူကောင်းလိုက်တာဗျာခမားကျုံးကိုပြန်ရောက်နေတယ်ဆိုပြီးတော့ကောလာဟာလာသတင်းတွေထွက်နေတယ်ဒါကိုလူတော်များများမယုံကြည်ကြဘူးအခုတော့တကယ်ပဲဟုတ်နေပါလားခမားရဲ့တတိတိတ်ပြီးတော့ကောင်းနေပါလားလို့ကြီးမွန်နေကိုရှိုဝင်လည်းလက်ကပြလိုက်ပြီးခမားရဲ့ကြီးမွန်ခန်းတွေကိုရှက်လိုက်ပါတော့ကျုံးတော့ကိုထောင်မိုးပါကိုကောင်းဆောင်တဲ့ကျုံးလုံးကျုံးကြီးတတားတွေလိုက်နေလို့အသေးလေးပြေးလွှားနေရတယ်။ကျုပ်အောင်ပင်လည်းနဲ့တွေ့ချင်တယ်။သူပမာရှိလေလို့မေးမြန်းတဲ့အခါညာဝင်းလည်းမျက်မှောင်ကျုံပြီးအောင်ပင်လည်းအောင်ပင်လည်းဒီလူကအလွန်လှည့်ဝတ်တဲ့လူပဲ။ဒါပေမဲ့ကျုပ်ကတော့မလှည့်ဝတ်နိုင်ပါဘူး။သူပမာရှိလေဆိုတာကျုပ်သိပါတယ်။ခမည်းတော်ကျုပ်လက်ပြမယ်။ဒါပေမဲ့အခုချိန်တော့သွားလို့မဖြစ်ဘူး။ညမှသွားမယ်လို့ပြောတဲ့အခါကိုရှိုဝင်လည်းကောင်းပါပြီ။ဒါဆိုရင်လည်းညရောက်မှသွားကြတာပေါ့။ကျုပ်ခမရနဲ့အတူရှိနေမယ်လောလောဆယ်တော့ကျုပ်ပိုက်စာနေပြီကျုပ်စားဖို့အတွက်တခုခုလုပ်ပေးပါလို့တောင်းဆိုလိုက်တယ်ညာဝင်းလည်းသူ့ရဲ့အခန်းချင်းလေးထဲကိုဝင်ပြီးကိုရှင်ဝင်စားတော့ဖို့အတွက်ကြော်လော်ပေးပါတယ်ခဏကြာမှတော့စားတော့ဖွယ်ရများကိုယူဆောင်လာပြီးကိုရှင်ဝင်ကိုဧည့်ခံပါတယ်ကိုရှင်ဝင်လည်းညာဝင်းကျွေးမွေးတဲ့ဓမင်းများကိုစားတော့ပြီးခမရလည်းကျုပ်အတွက်နဲ့အလုရှုပ်သွားပြီလို့ပြောလေရာညာဝင်းကခမရရဲ့ကြီးစုတွေကျုပ်မှာအများကြီးရှိပါတယ်ဒီလောက်လေးအရေးလုပ်ပြီးပြောမနေပါနဲ့ဒီမှာရွာစားကြီးခမားဘာမှမပူနဲ့ကျောင်းကနေဒုတိယအကြိမ်ပြန်လည်လွတ်မြောက်ဖို့ကျုပ်တို့အားလုံးအကူအညီပေးမယ်လို့ပြောပါတယ်ကိုရှင်ဝင်လည်းခေါင်းညှိလိုက်ပြီးခမားတို့လိုမိကောင်းဆွေကောင်းတွေရှိနေလို့လဲကျုံးကိုပြန်လာရဲတာပေါ့ဗျာလို့ပြောလိုက်ပါတယ်ဒီလိုနဲ့စောင့်ဆိုင်ရင်ညကိုရောက်လာတဲ့အခါမှာညဝင်းကကိုရှင်ဝင်ကိုခေါ်ယူပြီးကျုံးရဲ့တနေရာကနှစ်ထပ်ပြင်အောင်အင်ကြီးတအိမ်ကိုခေါ်ဆောင်သွားပါတယ်။အဲဒီနေရာမှာကုန်သည်များနေထိုင်ကြပြီးအများစုကတော့ပလဲကောက်တဲ့လုပ်ငန်းကိုလုပ်ကင်ကြကငွေကြေးချမ်းသာတဲ့သူများဖြစ်ပါတယ်။လူရှုပ်လူပွေညာဝင်းကကိုရှိုဝင်းကိုခန်းနာကြီးကြဲလာတဲ့အင်ကြီးတစ်ဆောင်နဲ့ခေါ်ဆောင်လို့သွားပါတယ်။အဲဒီအင်ကြီးထဲမှာတော့အိန္ဒိယလူမျိုးများအဆောင်ကျက်လုံနေပါတယ်။လေသာဆောင်ရောက်တဲ့အခါမှာတော့ရှေးဟောင်းကလထိုင်တစ်လုံးပေါ်မှာကျော်ပေးပြီးထိုင်နေတဲ့မိမတယောက်ရဲ့နောက်ကျောကိုတွေ့ရပါတယ်။သူ့ရဲ့နှမ်းမောင်တန်ဆွမ်းတဲ့စပင်တွေကလေဝေးမှာတလူလူလွင့်ပြဲလို့နေပါတယ်။အဲဒီလူကတော့ကိုရှင်ဝင်ရဲ့မိတ်ဆွေကြီးအောင်ပင်လည်းပဲဖြစ်ပါတယ်။အောင်ပင်လည်းကကိုရှင်ဝင်ကိုမြင်တဲ့အခါဝမ်းသာအားရအမှုရနဲ့ရွာသားကြီးလို့ဩဟစ်ပြီးပြေးဖက်ဖို့ကြံပါတယ်။ဒီတော့ကိုရှင်ဝင်လည်းကမန်းကရက်လက်ကပြကဟိုးတာပါမိတ်ဆွေချင်းချင်းဒီလိုမကြည့်စားပါနဲ့။ကျုပ်ကိုပြေးပွေ့စရာမလိုပါဘူးလို့ပြောတဲ့အခါအောင်ပင်လည်းမျက်စောင်းထိုးပါတယ်။
เช่นอะไรจะมาในตัวเองเนาะแต่บีโร่ในเจนาเวเจนงาเจนุยมาเปลี่ยวเตะผู้ลาลูเปลี่ยวกาคันเวกี้ยาหมูยาลงในบารีเอาเป็นเลยสุดละก็ชาวจ้าเซนเซติยามเฮเบชาวจ้าเดียวกาไม่มาใส่เป้าในเร่ไม่มาจ้าเดียวตาเปียบารีไม่มาจ้าสุ่ยเมเลอะดัมแมนโจมมาโรเอียจีซงปกุเดียบเปียบารีอะดัมแมนโจเย่ดูสิไอ้โลกามาเอียจีมาซงเปียบีหลังจากวันมีอาโกอะมีอาเปียบไปใส่ตัวเปียบารี ท่าบีเป็นไงมียาเปล่าเขาเดินลงไงมียาบางคนลงไงมียาเปลี่ยวไปซะอยู่มียาเนี่ยชาติตัวดีโมลีลงไงมียาบีก็ชูมียาลุยงมียาเลยเอ็งเลยพูดเลยเทท่าไหนเนี่ยรู้ไหมก้าวสั่งเดียบเชื่อบารีท่าบีเอ็งอาจีมาโซไม่รู้เชื่อตัวเลยเชื่อบารีอะไรแบบนี้มาไม่รู้เชื่อประตูมือโซเอาเป็นเลยแล้วก็ลูกเกนเนสตัวมันชิบเอาที่รู้มียูดูสิไอ้มุมียาเนี่ยเช่นนี้จะเอาเงินไปเมเลอุบลีเนี่ยลูกเกี่ยวเนาะ ในทางเก็บบารีอเมริกันยอมบีโจมเอนจีเน่ทำไมจีมีอาโกเช่าป้องเดินทางดูเชื่อบารีลงเอเดนเห็นมีอาการอ่ะมาเลือดลุ่มอยู่แต่ที่เดียวกูตั้งมือในประตูบีเสียงเด่นสุดสวยจริงขยับบารีไอ้ชายน้องอ่ะอังเปลเลนในประตูเด็ดที่ก้าวตัดเดียวก็ช่วยวิ่งเชื่อบารีก็ช่วยวิ่งอ่ะอังเปลเลนมาพยายามชีบุลอยู่ยงจีราเจ้าก็ล้าลุ่มไม่มีอ่ะพี่อาบีเดจากันนี่อังเปลเลนพะก้าตัดตีพี่ยัดดีเก็บบารีถ้าเจ้า อังเปลเลเล่อามูกานีกวนลงโจลมียาวเก็บบารีที่เชิงอาซาบีอังเปลเลเน่เจสุจีเร่กูเชื่อเวนูและเจนิซอมไม่สวยมียาเพื่อลากเกจาบารีกูเชื่อเวนเล่อังเปลเลเน่ตัวเร่ค่ะตัวใหญ่ยุ่ยจะมียาอาลงูพ่นเบียบยาไลบารีอังเปลเลเล่กูเชื่อเวนเย่สกามียาวนาทามีกาวด์สัสสันยิงาขมียาพะเจ้าจงอุบยานันเลสุบิโรเซนซานีระอะคุมาเวอพีดีโดเร่ อ่ะดูสงสารวันไหนรู้ไหมทวีเม่ขมิ้นหลุดจากแม่เนื้อหลุดเท่ากันเลยป้าเจ้าเลสุดอ่ะพระมียังก็มาจีโก้เปล่าส่งตัวรู้กันเลยจะมาเอเจนเนม่าอ่ะดูข้างซ้ายยารีพระมียังก็มาโก้การในสตรีดีเม่โคตรอะไรหลุดยงจีเร่ดูดีสิเดทวีเม่พาไปพี่เพี้ยมีมาแน่นวยงาเอ็มแดนโจจารีพระมียังจีดูไว้ฮะคู่หลุดลุ่มตีตุ่มตีเปล่าส่งมันเห็นเดม้าวอ่ะพูดแต่เนี่ยพระมียังดูไว้ฮะจงไม่จีสิโก้เจ้าหนีไปมีถ้าเจ้า เช่นในจังหวะเลตเวบีจงไม่จีสิกันเลยไม่ย่าอย่างเปียงยูเบโบส่งเพื่ออะไรบีลูกเพื่อวารีกูชวนเลยตู้ยังไม่สวยอังเป็นเลยกูเจสุเดินจังเปียสุรอังเป็นเลยก็สลับบีแล้วเราจะมารอจะมาสิมาเวปองอังเลยปะจงลงจงยังพูดกันรอเชงโอแต่จีไม่จีไล่ฉันเลยไหมเชงจงลาเมสุเรก้าจะมาสิวไม่ย่าอย่างลาเมสุราเชิงซามีบารีถ้าเจ้าในงานเช้าขี่มาทัวร์ไปจะมาเศร้าหนีเกล้าไปจะมา มาเลี้ยงจงเสร็จเร็วตัวบุกิสาชีเอเจนลูมาหัวด้วยมองโคลงงานหรือมีอาชีพเลิกไก่ในเรือหรือเปล่าก็ชวนเลยเอาเป็นเลยเอ็นจีโอมีลงเวจีได้ก็ไม่เอ็นจีโอมีอะไรก็ไปเล่าที่เชียงตานในเรือสุดาเชมีบาร์เรือหรือเปล่าบีถ้าหาชีมอะไรบาร์เรือที่เชม้าจงเอ็นจีเน่ทำมือบ่าวรู้พระมีอาชีพเนี่ยปัตตบีเจย์เนี่ยส่วนหนึ่งในจาวารีจงเอ็นจีก็ ตู้เย็นประเดี๋ยวนี้ประตูบีอารมณ์แบบเซลล์ชาวในวงยาบารีทำมือเบาก็เลยกูช่วยงูมาพันซีในตีราเจ้าสิเทม้ามาตู้มาเต็มเพียรีบารีกูช่วยงูตู้เทน่าละเถอะปูบีรอดเลเวลลงในบารีอาเป็นแบบนี้โจซาเก็บไปเมเลยแล้วมาดึงเลยลุ่มยาวตัวตีดาเพียบารีโจเมนจิกาเลยกูช่วยงูมาพันซีในตีราเจ้าทำมือเบาก็มาเจอมาแนบเพียรีวงยาบารีตาเจ้าสบายของงูและตีในทูบี ช่วยวงสุดเลยกังวลและยามาพันสีในบุษโตยนอไงเอ็ปพระมียาจีอารมณ์แม่อันนี้ยันดีกันเลยบีอารมณ์แม่จอมมามวยเจียมวยน่าเชียร์น่าในบัวเจ้าเลยบีไงเอ็นอะไรกูมาเว้นบุลุปดูอามาแค่ไหนเลยเมนูกะคู่เชียงดีช่วยวงสุดเลยกังวลพันมีในบุทำมือเบาสุดเลยนั่นแม่ตลกเนี่ยเลยบีพาลูกคู่หลุดยันเพียร์ลาเลลุจีมังมารีทำมือเบาเลยจอมเมนจีสูบุจีมังมุจ้าวชักกูชักกันพี่ตัวบี เจ้าเล่สร้างของโจซานี่ละเว้ทวีเม่ช่วยวงสุดเลยกองอ่ะนั่นแม่ตลกเนี่ยนี่เด็กอ่ะที่กองอู้เจ้าดูชอบดูมียาวูลูกเปียบารีเฮ้ชอบดูมียาลูกตาเว้แต่จงลงอ่ะลงจงวิ่งตาตาวีที่กองไม่น่าเชื่อใจนี่ละบ่ที่กองอ่ะมาจากกันมาง่ายเอ็นอะไรเอาเว้บีพระเดียวเขาอยู่โจซาลีเมลูกเปียบารีทำมือเบาเลยเจ้าเมนจีเอสก้าเจ้าไม่มาเจ้ามีเจ้าเมนจีเอ็มมาลงจงวิ่งเอียบ้าเราชิดเลยลูกไม่มีมารีที่ก้า
ကျော်မင်းကြီးကငါရဲ့အိမ်မှာလုံချုံရေးတသားနှစ်ထားစင်ကြောတော့ရှိတယ်ဒီထက်ပိုပြီးလုံချုံရေးတသားတွေထားဖို့အတွက်မဖြစ်နိုင်ဘူးအခုတော့မှထောင်ပိုင်းကြီးကငါရဲ့အိမ်မှာရှိတဲ့လုံချုံရေးတသားတွေကိုကြည့်ပြီးငါ့ကိုတရေဘော့ကြောင်တယ်လို့ထင်မှတ်နေတယ်အိမ်တော်မှာရှိတဲ့လုံချုံရေးတသားတွေကိုခေါ်ပြီးရွှေဝင်ကိုရှာဖွေတဲ့နေရာမှာအသုံးချခြင်းပုံရတယ်လို့ပြောပါတယ်ကျော်မင်းကြီးရဲ့အိမ်မှာလုံချုံရေးတသားနှစ်ထားစင်ကြောအောင်ထားဖို့လေမဖြစ်နိုင်ပါဘူးလို့ပြောတော့ကျော်မင်းကြီးကခေါင်းညှိလိုက်ပြီးဟုတ်တယ်အခုတော့မှအိမ်တော်မှာရှိတဲ့လုံချုံရင်တသားတွေကပေါပေါရော့ရော့နေထိုင်ကြတယ်ဘာကြောင့်လဲဆိုတော့လုံချုံရင်တသား9ယောက်6ယောက်ထက်ပိုမဆောင်တင်ဘူးလို့ထင်နေကြလို့ပဲဒီတော့ထောင်မူပါဦးအနေနဲ့ငါရဲ့ပဒမ ्या ကြီးကိုလုံချုံအောင်အစွမ်းကုန်စူးစမ်းပါလုံချုံရင်နဲ့ပတ်သက်လို့တော့မင်းတို့ပဲပုံဝန်ထားမယ်လို့ပြောပါတယ်ဒါကြောင့်ထောင်မူပါဦးလဲကျော်မင်းကြီးရဲ့ပဒမ ्या ကိုလုံချုံစိတ်ချရတဲ့နေရာမှာသိသိမှဖြစ်တော့မယ်လို့တွေးမိတယ်။ကျော်မင်းကြီးရဲ့ဗရမ ्या ကိုစီလူလာထောင်ထဲမှာရှိတဲ့မိခန်တတကြီးထဲမှာသိသိမယ်ဆိုရင်လုံချုံစိတ်ချရနိုင်ပါတယ်။ဒါပေမဲ့လည်းကျော်မင်းကြီးကသူ့ရဲ့ဗရမ ्या ကြီးကိုစီလူလာထောင်ထဲမှာရှိတဲ့မိခန်တတထဲမှာသိသိထားချင်မှမရပါဘူး။ဒါကြောင့်စဉ်းစားရင်တွေးတော့ရင်လည်းငယ်စဉ်တုန်းကကြားရလိရှိတဲ့အလုံးချုံဆုံးနေရာဟာမလုံချုံဆုံးဆိုတဲ့စကားကိုပြန်လည်ကြားအောင်လာပါတယ်။အဲ့ဒါမှကျွန်မရှိတဲ့မလုံချုံတဲ့နေရာတစ်ခုကိုတွေးမိပါတယ်။အဲ့ဒီနေရာကတော့ကျောမင်းကြီးရဲ့အိမ်တော်နဲ့ထိဆက်လျက်ရှိတဲ့ရိတ်ခါကိုတောင်ကြီးပဲဖြစ်ပါတယ်။ရိတ်ခါကိုတောင်မှာအဲ့ဒါမှကျွန်သူချွန်သားများစားတော့ဖို့ဆိုင်အိမ်များ၊ကျောင်းအိမ်များနဲ့စီပုံးများ၊ပဲအိမ်များထားရှိပါတယ်။အဲ့ဒါမှကျောင်းကအောက်ခြေလူရန်စားများဝင်ထွက်သွားလာတတ်ပြီးလူဝင်လူထွက်အများဆုံးနေရာဖြစ်ပါတယ်။ရှိခါကိုတောင်ကြီးရဲ့ပေါ်ရမှာစည်ရင်အင်းများထားရှိတဲ့ရုံးငန်းများရှိပြီးအလွန်ဆုတ်ချာကအဲ့ဒမန်ကျောမှာရှိတဲ့အခြေခံလူရန်စာများဝင်ထွက်လေးရှိပါတယ်။ဒါကြောင့်အဲ့ဒီနေရာမှာဗရမ ्या ကြီးကိုလှည့်ဝတ်စွာတင်ဆက်ထားမယ်ဆိုရင်ဘသူမှရိတ်စားမိမယ်လို့မထင်ပါဘူး။ကျောမင်းကြီးကလည်းဗရမ ्या ကိုသူ့ရဲ့အိမ်တော်နဲ့နီးကပ်စွာထားတာကြောင့်ခြေနက်မှသိချပါတယ်။ဒါကြောင့်ပဲသူ့ရဲ့အကျံစီကိုပြောပြတဲ့အခါကျောမင်းကြီးရဲ့မျက်နှာကဝင်းပါသွားပြီးဟေးမင်းရဲ့အကျံစီကကောင်းတယ်ပြီးတော့ညဘက်လူချေတိတ်ဆိတ်တဲ့အချိန်မှာအိမ်တော်ရဲ့အနောက်ဘက်တကားကထွက်ပြီးတော့ရှိတ်ခါကိုတော်ကဗရမ ्या ကြီးကိုတွားပြီးတော့ကြည့်လို့ရတာပဲငါကဗရမ ्या နဲ့ပတ်သက်ပြီးအလုံးမဲဆွဲလန်းတာကွာတတိတခါမကြည့်ရရင်မနေနိုင်တော့ဘူးစီလူလာထောင်ထဲကမိခန်တတာတွေမှာဗရမ ्या ကိုတွားထားမယ်ဆိုရင်လုံချုံစိတ်ချရမယ်ဆိုတာသိပေမဲ့မိခန်တတာကိုငါနေတိုင်းဖွင့်လို့မရဘူးဒါကြောင့်မင်းရဲ့အကျံစီကိုသဘောမတူခဲ့တာပဲငါရဲ့အိမ်တော်မှာဗရမ ्या ကြီးကိုကျုံးလုံးချုံရည်တွေနဲ့လုံချုံအောင်ဆောက်ရှောက်ထားပေးမယ်လေရွှေဝုံလိုအတောင်ပေါက်နေတဲ့လူစုံစားတစ်ယောက်ကအလွဲတကူရာသွားနိုင်တယ်အခုလိုမျိုးငါရဲ့အိမ်နောက်ကရှိတ်ခါကိုတောင်ကြီးပါလှည့်ဝတ်ပြီးထားမယ်ဆိုရင်အကောင်းဆုံးပဲအိမ်တော်မှာရှိတဲ့လုံချုံရည်အဆောက်တွေကိုတော့တယောက်မှမလျော့စေနဲ့ဒါကြောင့်ရွှေဝုံလည်းအိမ်တော်မှာဗရမ ्या ကြီးရှိတယ်ဆိုပြီးတော့ရှိတ်စားမိပါပဲအဆောက်ချက်တွေကိုနည်းမျိုးမျိုးနဲ့ကြော်ဖြတ်ပြီးစူးစမ်းလိုက်မယ်နောက်ပြီးဗရမ ्या အတုတလုံးကိုထားပြီးကျုံးလုံးကျုံရင်တသားတွေကိုစောင့်ချက်ခိုင်းတာမယ်။ဒါဆိုရင်တော့ငါရဲ့အိမ်တော်ထဲမှာဗရမ ्या အစ်စ်ရှိတယ်လို့ထင်ပြီးတဲကြီးမဲကြီးခိုးယူဖို့စူးစမ်းလိုက်မယ်။လူတကာရဲ့မျက်ခုံးပေါ်မှာစင်းချန်လျှောက်လာတဲ့ရွှေဝင်တယောက်ငါတို့ရဲ့လှည့်စားမှုကိုခံရတော့မယ်ဟေးလို့ပြောပြီးခြေနဲ့အားရဝမ်းသာစွာနဲ့ရီမောလို့နေပါတယ်။နောက်တစ်နေ့မှာတော့ထောင်မူပါဟုခေါင်းဆောင်တဲ့ကျုံးလုံးကျုံရင်အဖွဲ့သားတွေလည်းရိတ်ခါကိုတောင်ရဲ့ပေါ်ထက်ကိုကျုံးလုံးကျုံရေးဖွဲရဲ့စာရွက်စာတမ်းများထားရှိမယ်ဆိုပြီးမောင်းပိုင်စီးလိုက်ပါတယ်။ရှိတ်ခါကိုတော်ကကိုတော်မူလည်းကျုံးလုံးကျုံရေးတသားများရဲ့လောက်ရက်ကိုအံ့ဩလိုနေပါတယ်။ဘာကြောင့်လဲဆိုတော့ကျုံးလုံးကျုံရေးတသားများအနေနဲ့သူတို့လိုချင်ရင်ကျုံးမမှာရှိတဲ့ဘဲအဆောက်အဦကိုမဆိုအာနာနဲ့တည်ယူနိုင်ပါတယ်။အခုလိုမျိုးအလွန်ဆုတ်ချလာတဲ့ရှိတ်ခါကိုတော်ကိုလာရောက်မောင်းပိုင်စီးနေခြင်းအတွက်အံ့ဩလိုနေပါတယ်။ရှိတ်ခါကိုတော်မူလည်းစည်ရေးမြဘက်ကိုလှည့်ပြီးကျုံးလုံးကျုံရဲ့ဖွဲရအောင်လေးဘလို့စိတ်ကူးများပေါက်လဲမသိဘူးကျုံးမမှာရှိတဲ့အလုံးဆုတ်ချတဲ့ရိတ်ခါကိုတော်ကိုသူတို့ကလိုချင်တာတဲ့ယူများယူသွားလေသလားဆိုပြီးနားမလည်နိုင်ရတဲ့ရေရွတ်ပါတယ်ထောင်မှုပါဟုကတော့အလုံးသမားများကိုကြီးကြပ်နေရင်မနက်ကစားခဲ့တဲ့ပဲဟင်းကြောင့်ဖိုက်ထဲမှနာကျင်လာပြီးရိတ်ခါကိုတော်အနောက်ဘက်မှာရှိတဲ့ရေအိမ်ကိုသွားပါတယ်ထောင်မှုပါဟုမရှိတော့လုံကျုံရင်တသားနှစ်ယောက်လဲလော်ရီကားပေါ်မှာရှိတဲ့အလေးလံဆုံးထင်းရှုတတားကြီးကိုအလုသမားများခေါ်ပြီးတော့မခိုင်းပါရင်အလုသမားများလည်းလူဝင်အားတုံးပြီးတော့ထိရှုတတကြီးကိုချပေးပါရင်
ကျုံလုံးချုံကြီးတက်သားများလည်းထောင်မှုပါဟုရေအိမ်ထဲကထွက်မလာသေးတာကြောင့်အလုသမားများကိုအပေါ်ထက်တင်ပို့ဖို့အတွက်စေခိုင်းလိုက်ပါတယ်အပေါ်ဆုံးထက်ကလူသူကင်းရှက်တဲ့အခန်းထောင်ရောက်တဲ့အခါအလုသမားတယောက်ကဒီတက်တာကြီးထဲမှာဘာရီပါလို့ဒီလောက်တောင်လေးနေရတာလဲချောင်းကြည့်ကြရအောင်ကွာဆိုပြီးခါးကြမှာရှိတဲ့ဝက်ဝူလေးနဲ့ထင်းရှုတက်တာကိုကလန်ပြီးတော့ကြည့်လိုက်ပါတယ်ကျုံမင်းကြီးရဲ့ပထမကြီးပါရှိတဲ့မိခန့်တက်တာကြီးတစ်လုံးကိုတွေ့ရပါတယ်အလုသမားနှုတ်ဦးလဲနားမလည်နိုင်ရနဲ့ဆက်လက်ဆက်စုခြင်းမရှိတော့ဘဲမိခန့်တက်တာထဲထားတဲ့ထင်းရှုတက်တာကိုကျုံလုံးကျုံရဲ့အဖွဲရဲ့ရုံကန်နဲ့ထည့်ပေးလိုက်ပါတယ်ထောင်မှုပါဦးလဲသူ့ရဲ့ဘိုက်ပြဿနာကိုဖြေရှင်းပြီးလော်ရီကားရှိရာကိုပြန်ရောက်မှာထင်းရှုတက်တာကိုမတွေ့ရတာကြောင့်မင်းမြန်တော့အပေါ်ထက်ရုံကန်နဲ့ကိုပို့ဆောင်လိုက်ပြီဖြစ်ကြောင်းသတင်းရရှိပါတယ်ဒါကြောင့်ရေကြီးတုတ်ပြတက်သွားပြီးကျုံးလုံးကျုံရီရုံကမှရှိတဲ့ထင်းရှုတတာကိုစစ်ဆေးကြည့်ရှုပြီးရဲ့နောက်မှရှင်ထဲမှာပေါ်ပါသွားပါတယ်။ပြီးရဲ့နောက်မှာတော့ရုံကြီးစိတ်ချရတဲ့လုံကျုံရီတတာနှစ်ယောက်ကိုခေါ်ပြီးတတာကြီးကိုဖွင့်ကမိခင်တတာကိုစာအုပ်ပြီးတော့နှလုံးရဲ့အချာနေရာချထားလိုက်ပါတယ်။ကျုံမင်းကြီးရဲ့အဖိုးတန်ပရမများကိုလှေဝတ်စွာဖွက်ထားတဲ့အစီအစဉ်ကအောင်မြင်စွာပြီးဆုံးသွားပြီဖြစ်ပါတယ်။ပရမများကိုခိုးယူပေါ်လာတဲ့ရွှေဝန်းဆိုတဲ့လူစုံစားလေးဒီလောက်အဖိုးထိုက်တန်လာတဲ့ဗရမကြီးကိုဒီလိုဆုတ်ချလာတဲ့ရိတ်ခါကိုတော်နဲ့မှရောက်ရှိလိမ့်မယ်ဆိုတာဘယ်တော့ခါမှတွက်ဆလိမ့်မယ်မဟုတ်ဘူးလို့ထင်မှတ်လိုက်ပါတယ်။ဒါပေမဲ့အဲ့ဒီညနေမှာပဲအောင်ပင်လေတယောက်ကိုရှုံဝန်ရှိရာစီကိုရောက်လာပြီးကျုံးလုံးကျုံးကြီးတသားတွေရဲ့ဦးကြောင်ကြောင်ကိစ္စတခုရှင်းကိုပြောရအောင်မယ်လို့ဆိုပါတယ်။ကိုရှုံဝင်လည်းမျက်မှောင်ကျုံပြီးဘာကိစ္စလဲဒီချိန်မှာတော့ကြုတ်အတွက်ဘယ်ကိစ္စမျိုးမဆိုအရေးပါနေတယ်လို့ပြောလိုက်တော့အောင်ပင်လေကကျုံးရဲ့လုံချုံရေးတသားတွေဟာကျုံးရဲ့အရေးကြီးဆုံးရိတ်ခါကိုတောင်တွေကိုမောင်းပိုင်စည်းဖို့စူးစမ်းနေကြတယ်။ရိတ်ခါကိုတောင်ရဲ့အပေါ်ထက်ကအခန်းကိုကျုံးလုံချုံရေးအတွက်စာရွက်စာတမ်းတွေစာအုပ်ဗီဒီယိုတွေထားမယ်ဆိုပြီးမောင်းပိုင်စည်းလိုက်တယ်။တကယ်တော့ကျုံးမော်ကလုံချုံရေးတသားတွေအနေနဲ့သူတို့လိုချင်တယ်ဆိုရင်တခြားအစာအုပ်ကောင်းကောင်းတွေရှိပါသေး။ဒီလိုနေရာမျိုးမှာသူတို့ရဲ့စာရွက်စာတမ်းတွေဖိုင်နေထားရှိတယ်ဆိုတာကထူးခြားမှုပဲလို့ပြောတယ်။ဒီတော့ကိုရှင်ဝင်ကကျုပ်ရဲ့အတွေ့အကြုံရလောကမှာတမန်ရိုးကြမဟုတ်တဲ့အပြုမူတွေကထူးခြားလေးရှိတယ်။သူတို့ကရှိခါကိုတောင်လိုနေရာမျိုးမှာစာရွက်စာရွက်တွေလာပြီးထားတယ်ဆိုတာအံ့ဩစရာပဲ။ဒီကိစ္စကိုကျုပ်စုံစမ်းကြည့်ချင်တယ်။ကျုပ်ကိုအကူအညီပေးပါလို့ပြောလေရာအောင်ပင်လေကလည်းကောင်းပါပြီ။ရှင်ကဘယ်ကိစ္စကိုမှအလိုမပေးဘူးဆိုတာသိပါတယ်။ဘာပဲဖြစ်ဖြစ်ကျမအကူအညီပေးပါမယ်လို့ပြောတယ်။နောက်တတိမနက်မှာတော့ကိုရှင်ဝင်လဲကျုံးမမှာရှိတဲ့ဆင်းရဲသားတယောက်လိုမျိုးဝတ်ဆင်ပြီးအောင်ပင်လဲတွဲဆောင်ပေးတဲ့လူတယောက်ရဲ့နောက်ကိုလိုက်သွားပါတယ်။အဲဒီလူကအလုသမားခေါင်းတယောက်ဖြစ်ပါတယ်။ကိုရှင်ဝင်ကိုရိတ်ခါကိုတောင်မှာရှိတဲ့ကိုတောင်မှုထံသို့ခေါ်ဆောင်သွားပါတယ်။ကိုတောင်မှုလဲလိုအပ်တဲ့စာရွက်စာတမ်းများကိုတောင်းယူပြီးကြည့်ရှုလေရာကိုရှင်ဝင်ကအလုမရှိလို့ရိတ်ခါကိုတောင်မှာအလုလုလို့ကြောင်းပြောပါတယ်။အေးရိတ်ခါကိုတောင်မှာတော့လူအမြဲတမ်းလိုတယ်အလုပ်ပင်ပန်းနေဆိုပြီးလှုပ်ချင်တဲ့သူသိပ်မရှိဘူးဒါကြောင့်မင်းတို့အမြဲကြိုးဆိုပါတယ်ဖြစ်နိုင်တော့အခုချက်ချင်းအလုပ်ဝင်လိုက်ပါကွာလို့ပြောတယ်အဲဒီနေ့ကစပြီးကိုရှုံဝင်လဲရိတ်ခါကိုတော်မှာအလုပ်ဝင်လုပ်ခဲ့ပါတယ်ကိုတော်မှာအလုပ်လုပ်ပြီးလင်းငါရဲ့အချာမှာပဲကျုံးလုံးကျုံရင်များရဲ့တတားကိုဝိုင်းဝန်းတဲပိုးခဲ့ရတဲ့အလုပ်သမားနှစ်ယောက်နဲ့ခင်မင်းရင်းနှီးသွားပါတယ်သူတို့နဲ့စကားပြောရင်းလမ်းချောင်းစပြေးလိုက်ရင်းနဲ့တတကြီးတွေကပစ္စည်းကိုတီးရတာကြောင့်အထိတ်တလန့်ဖျားတားမိလိုက်ပါတယ်။ရှင်ထဲမှာလည်းတလှက်လှက်တုံသွားပါတယ်။ထင်းရှုတတကြီးတွေမှာကျုံးမင်းကြီးရဲ့အမှတ်တရစိတ်ပါတဲ့မိခန့်တတကြီးရှိတယ်လို့ဆိုပါတယ်။ဒါကြောင့်အလောက်ကပြန်လာတဲ့အခါထောင်မှုပါဦးရဲ့ဖိုင်တွဲကိုဖတ်ရှုလိုက်ပြီးဒီလူကသူတစ်ပါးထင်လေးမရှိတဲ့ရှုထောင်ကနေလောက်ကန်တတ်သူဖြစ်ကြောင်းသိလိုက်ပါတယ်။ဒါကြောင့်တတကြီးတွေကမိခန့်တတကြောင်းတွေးတော့မိပြီးစပွဲခုံဒိုင်းကနေရိုက်ကသူတို့ဘာတွေးထင်လို့မရှိတဲ့ရှူတော့ကနေတွေးတယ်ဆိုပဲငါထင်တဲ့အတိုင်းမှန်ရင်တော့ဗရမကြီးကကျုံးမင်းကြီးရဲ့မိခန့်တတားတွေမှာပဲရှိရမယ်ငါရဲ့အစီအစဉ်တွေမကြခင်အကောင့်ထဲပေါ်ရမယ်လို့ရေရွတ်လိုက်ပါတယ်နောက်တနေ့ကိုရောက်တဲ့အခါရှိခါကိုတော်ရဲ့အလုသမားတယောက်အတွက်ပဲအိမ်များထမ်းပေးပါတယ်ရှိခါကိုတော်မှာလူရှင်းတဲ့အချိန်ကိုစောင့်ကြည့်နေရင်နေ့လယ်ထမင်းစားတဲ့အချိန်မှာတော့လူရှင်းသွားတာတွေ့ရပါတယ်ရှိခါကိုတောင်ရဲ့အပေါ်ထက်ကိုတက်ခဲ့ပြီးကိုတောင်ရဲ့စည်ရဲမြောက်သားတွေ့ရကလူသူကင်းရှင်းနေကြောင်းတွေ့ရတယ်ရှိခါကိုတောင်မှာတာဝန်ကျနေတဲ့စည်ရဲမြောက်ကလည်းထမင်းစားခြင်းဖြစ်တာကြောင့်
ကိုကျော်ဝင်းလည်းအဲ့ဒီအခွင့်အရေးကိုလက်လို့မခံမဲနဲ့ကျောင်းလုံးကျောင်းကြီးတသားများရှားယူထားတဲ့အခန်းရှိမှာရှားလိုက်ပါတယ်။ဒီနောက်အခန်းတကားတော်ကိုသူ့ရဲ့ကိုမယူဆောင်လာတဲ့တန်ချုံလေးနဲ့လှည့်ပြီးတော့ဖွင့်လိုက်ပါတယ်။အခန်းထဲကိုရောက်တဲ့အခါကျောင်းလုံးကျောင်းရဲ့အဖွဲ့ရဲ့ဖိုင်ရဲများထားရှိတဲ့ဗီဒီယိုကြီးနှလုံးချမှာမိခန့်တဒါကိုတွေ့ရပါတယ်။ မိခန့်တတမှာတော့ကျောင်းမင်းကြီးရဲ့အိမ်တော်မှန်တစေပါစီပြီးအလုံးမဲ့အမျိုးအစားအကောင့်နဲ့မိခန့်တတဖြစ်တာကြောင့်ဖွင့်ရခံမယ်လို့ရိတ်သားမိတယ်။လောလောဆယ်မှာအချိန်မရသေးတာကြောင့်ဖွင့်ဖို့မကြိုးစားတော့ဘဲကျောင်းလုံးကျောင်းကြီးရုံကစာရွက်စာတမ်းများကိုလိုက်လံဖတ်ရှုကြည့်ပါတယ်။ဒီအခါကျောင်းလုံးကျောင်းကြီးတသားများရဲ့လက်ရှိအသုံးပြုနေတဲ့စာရွက်စာတမ်းများမဟုတ်ဘဲလွန်ခဲ့တဲ့၃နှစ်ခန့်ကစ
တေချာသွားပြီလူမသိစေချင်လို့ဒီလိုနေရာမျိုးမှာလာထားတာပဲလို့ရေရွတ်လိုက်တယ်ဒီခိုက်မှာပဲကျွန်းလုံးကျော်ကြီးတသားများရဲ့ရုံငန်းထဲကပြန်ထွက်ဖို့ပြင်လိုက်တဲ့အခါရိတ်ခါကိုတော်မှရှိတဲ့စရေးတွေကထမင်းစားပီးရနဲ့အခန်းရှိကိုရှောက်လန်းလာကြောင်းတွေ့ရပါတယ်ကိုရှုံဝင်လည်းခေါင်းနှပန်းကြည့်သွားပြီးမိခန့်တက်တာနဲ့ပတ်သက်လို့စိတ်လှုပ်ရှားလွန်းလာကြောင်းစရေးများရှိနေခြင်းကိုရှောက်တွက်လိုက်မိပါတယ်စရေးသုံးယောက်ကတကားပွင့်နေတဲ့အခန်းကိုမမြင်တွေ့ပဲကြော့ဖြတ်သွားကြပါတယ်ခံကောင်းထောက်မှသွားတဲ့ကိုရှုံဝင်လည်းအခန်းထဲကဟန်မပြတ်ဆင်းပြီးတော့အောက်ကိုအလင်းများဆင်းသွားကအခြားအလုပ်သူမများနဲ့ရောင်းတော့ပြီးပဲ့အများကိုထမ်းနေပါတယ်ဒီလိုနဲ့ညနေဆောင်ရောက်တဲ့အခါအလုပ်ကနေပြန်ခဲ့ပြီးအောင်ပင်လည်းနဲ့ဒီအကြောင်းတိုင်ပင်ပါတယ်ဒီညသကောင်ရံအချိန်မှာဗရမကြီးကိုအရာယူမယ်လို့ပြောတော့အောင်ပင်လည်းကလည်းလိုက်ခဲ့မယ်လို့ဆိုပါတယ်ဒီလိုနဲ့သကောင်ရံအချိန်ကိုရောက်တဲ့အခါမှာတော့ကိုရွှေဝင်းနဲ့အောင်ပင်လည်းလူစုခွဲပြီးအင်းကထွက်ခွာဖို့ပြင်ကြပါတယ်ကိုရွှေဝင်းကအောင်ပင်လေးကိုကြည့်ပြီးသတိထားပါအောင်ပင်လေးတကယ်တမ်းတော့ကျွမင်းကြီးရဲ့အိမ်ကိုမင်းတို့လုံးဝမသွားစေချင်ဘူး။ဘာကြောင့်လဲဆိုတော့ထောင်မှုပါဦးတို့ဖွဲ့ဟာကျုပ်ကိုလက်ရဖမ်းလို့မရရင်အသေးသက်ဖို့ကြံရွယ်ထားပုံရတယ်။ကျွမင်းကြီးရဲ့အိမ်ကိုသွားရင်တော့ကျုပ်ကိုစားကျွလုံးကျုံကြီးတသားတွေရဲ့လက်ထဲအသေးခံတယ်လို့ဖြစ်နေမှာစိုးရိမ်မိတယ်လို့ပြောလိုက်တယ်။အောင်ပင်လေးလည်းကိုရှုံဝင်းရဲ့ပခုံးကိုဖတ်လိုက်ပြီးရှင့်ကိုကျမပြောခဲ့ပြီးပါပြီ။ကျမရဲ့ဘဝမှာအရာရာပြည့်စုံနေပြီ။ဘာမှမလို့တော့ဘူးလောလောဆယ်မှာတော့စွန်စားခန့်ဖွင့်မှုပဲအရေးကြီးတယ်လို့ပြောတယ်ဒီနောက်တော့အောင်ပင်လေလည်းသူ့ရဲ့လက်ရွေးစင်လူသုံးယောက်နဲ့အတူကျိုးမင်းကြီးရဲ့အိမ်တော်ရှိရာကိုထွက်ခွာသွားပါတယ်ကိုရှုံဝင်လည်းအောင်ပင်လေတို့နဲ့လူစုခွဲပြီးရှေးခါကိုတောင်ရှိရာကိုထွက်လာခဲ့တယ်အောင်ပင်လေတို့လူစုကတော့ကျိုးမင်းကြီးရဲ့အိမ်တော်အတွင်းကိုတိတ်တဆိတ်ဝင်ရောက်ပြီးကျုံးလုံးကျုံးကြီးတသားများကိုအမျိုးမျိုးနှောက်ယှက်နေပါတယ်မောင်ရိပ်ကိုပြီးကျုံးလုံးကျုံးရင်တသားတော့ရောက်ကိုမြေပေါ်လဲကြအောင်လို့လှဲသိမ့်နိုင်ခဲ့ပါတယ်တချီမှာတော့အချက်တောက်နေတဲ့ကျုံးလုံးကျုံးရင်တသားတယောက်ကအောင်ပင်လေတို့ကိုမြင်တွေ့သွားပြီးတနတ်နဲ့ပြစ်ခတ်ပါတယ်ဒီအချိန်မှာထောင်မှုပါဦးကကျုံးမင်းကြီးရဲ့အိမ်တော်ပန်းရှာလေးအတွင်းမှာရှိတဲ့အိမ်ခန်းငယ်လေးမှာမိမတယောက်နဲ့ပျော်မြူးနေခြင်းဖြစ်ပါတယ်အတန်ကိုကြားတဲ့အခါမိမကိုဆောင်းတွန်းလိုက်ပြီးအင်းကြီးကိုကမန်းကရန်ဝေးလို့တနတ်ကိုဆွဲကပြေးထွက်ခဲ့ပါတယ်ကျုံးလုံးကျုံရင်တသားများလည်းကိုရှင်ဝင်နဲ့အပေါင်းပါများဥယျာဉ်အတွင်းကိုရောက်ရှိနေကြောင်းသတင်းပို့ကြတယ်။ထောင်မှုပါဦးလည်းဂုံယူစွာပြောလိုက်ပြီးဒီကောင်ကငရှင်လိုမျိုးဖမ်းရခဲ့တယ်။ဒါကြောင့်အရှင်ဖမ်းဖို့မကြိုးစားနဲ့အသေးသာဖမ်းဆီးဖို့ပြင်မိတော့ဆိုပြီးအောင်ပင်လေတို့လူစုကိုတိုက်ခိုက်ဖို့ညွှန်ကြားပါတယ်။လုံကျုံရင်တသားများလည်းဥယျာဉ်တော်အတွင်းမှာအောင်ပင်လေတို့လူစုကိုလှည့်လည်ပြီးတော့ရှာဖွေပါတယ်။အောင်ပင်လေတို့လူစုကလည်းကျုံးမင်းကြီးရဲ့အိမ်တော်အတွင်းမှာရုပ်ရုပ်တသက်ဖြစ်အောင်လို့ရည်ရွယ်ပြီးပြုလုပ်ခြင်းဖြစ်ပါတယ်။ဒါမှသာကိုရှုံဝင်းကရှေးခါကိုတောင်ထဲမှာရှိတဲ့ဗရမကြီးကိုအေးအေးချမ်းချမ်းရယူနိုင်မှာဖြစ်ပါတယ်။အောင်ပင်လေတို့လူစုလည်းကျုံးမင်းကြီးရဲ့ဥယျာဉ်တော်အတွင်းတနတ်တန်တိုင်းတိုင်းနဲ့စုညံပွက်အောင်ပြုလုပ်နေပါတယ်။ကျုံးမင်းကြီးကိုယ်တိုင်တနတ်တလက်ကိုဆွဲပြီးဥယျာဉ်အတွင်းကိုဆင်းလာပါတယ်။သူမရဲ့လူယုံ၃ယောက်ကိုအုတ်တိုင်းကနေပြန်ထွက်ဖို့အတွက်အောင်ပင်လေကအမိန်ပေးလိုက်တာကြောင့်လူယုံသုံးဦးလည်းအုတ်တတိုင်းရဲ့ချမ်းစီယူကနေကြော်ပြီးတော့ခုံချသွားပါတယ်။ကျန်တဲ့လူယုံတယောက်ကတော့အုတ်တတိုင်းပေါ်ကိုတက်နေတော့ကျုံးလုံးကျုံရင်တသားများရဲ့တနတ်ကြည်စံထိမှန်ပြီးအောက်ကိုပြုတ်ကျသွားပါတယ်။အောင်ပင်လေလည်းကိုလိုယုံပြီးတော့ထွက်ပြေးရင်လွမြောက်နိုင်ပေမဲ့သူ့ရဲ့လူယုံကိုပြေးပွေ့ဖို့ကြိုးစားပါတယ်။အဲဒီလူကအချိန်နဲ့မကောင်းတော့ဘဲအောင်ပင်လေရဲ့လက်ထဲမှာအသက်ထွက်သွားရှာပါတယ်။
ที่ก้ามาเอาไปเลยเลยเอาแต่ได้เอาจอลาบีอ่ะเพียงเพื่อการมองดูสิยาโก้คงใช้ไรบารีมีเพียงอย่างใดเนี่ยสร้างองค์พิลาตัวไปไหมตัวใหญ่นักการีมีมังจีเล่นถึงตัวไปทำมือเบาก็นั่งลงอยู่ตอนนั้นเนี่ยแต่ทั้งที่เป็นขบารีมันมีอะไรไหมเล่นไงมีตัวอะไรเจ้าตัวใหญ่ขนาดกูบอกกูจีเซียมยาแต่ทำบีตัวเราเหวี่ยงลากาไม่พอเลยจ้าตัวบารีทำมือเบาเลยอารมณ์ไม่เจนอาอยากตัวไปรู้ อาญาบายาสีบอกาอังเป็นเลยน่าชาวลาบีช่วยวอนโลเทมกาเมียนาบอกาเมียนาพงูช่วยไรบารีทวีเมเมียนาพงเอามาเมียนดูยาเรียนเมียนากาคุชโอเอมาฮูเบอังเป็นเลยพี่เนียเจ้าภาษาฮองดาพี่ตัวบีกูยังมีสิวรามาไม่ยอมนายอังพี่ตัวยาบารีที่ใช่มารอเช็คข่าวคุณเราในมาชินเร่ชัวซาจีช่วยวะฮะมีแค่ติดดาวูแต่พี่พี่เพื่อนในหมู่โจซานีบารี ตุ้ยมามีแค่ติดดาวพ่วยหมดจ้ะเพียงสิ่งกระวิยามิวส่งเลยป้าชีบารีโจเมนจีเองพักการีแต่หน้าเปลี่ยนแต่เมียเอาใจอะไรเจ้าอังเป็นเล่นเอ๋ป้องป้าเมียจ้ะโซยมีเป็นเมลเลยมีแค่ติดดาวพ่วยหมดยี่จีนี่อาเจ้าแต่หน้าแต่เมียไม่ท้าไรบารีอาจารย์เจ้าพ่วยเบียนออกมามีแค่ติดดาวพ่วยหน้าบารีมีแค่ติดดาวดวงูและในดามีเน่ทูจีไรโดนิโยยังกระวิวาไอเดลงูตัวยาบารีกูโชว์เมลเลย ต้องยืนเดินลำยานเองกระดิบว่าไอ้กูพูดจริงอ่ะยังต้องเว้นเว้นเล่นนี่เด้อพระมียาจิ๋วตัวยาบารีที่รู้มาอาบ้าเดียบยองไรบารีทำมือเบาก็ตู้เชียวในตัวบีตัวกาเลยเปลี่ยนใส่เน็บเปลี่ยนไปมาอาเปียแต่ในยาตัวบีสูงก็เจนหันในบารีที่เราไม่แค่ติดดาจิโก้เชียร์เลยอย่ามาเปียเปลี่ยนไปไรบีอาแค่ในอาทักเกี่ยวบารีเชิกาโกรังจิกาเนี่ยอาบีไปมาทัดดีเวโกรังยังน่าประมาชีเด้อ อะไรเข้ามาเทศุติดาบุญยาสี่ยี่สิบเอ็ดบารีและในดามิเงเน่ได้แรงจิตชูบีล้อเสียก็ตามมิโอโลยิตาทาร์เรเทศุติดาอันนี้มาทูเท่าทันชาไลบารีที่นั่วเทศุติดาเจ้ามาเงาเป้าเช่าบียาจิมยาตัวยาบารีเงาเป้าเช่าบียาจิมยาเอเลมาพระมียาอุทเทลัยบีเทศุติดาจิโกนัตยิชาบียาไปไลบารีที่นั่วมาโร เช็คข่าวกูร้องอ่ะสามย่าเอเยจิโกจีบีได้ที่สิบยันเลยทว่าขวานในเกบารีที่เชิงอาซาบีกูช่วยวิ่งสิเดมาลุล่าปอบาตัวก็ตู้เย่ตั้งวิวเดียมยาปีสองตัวบีลูกคันซาเลียบารีที่นั่วอังเบลเลชิอาอุมพิอโนเวจงเย่นเอาไปมาชีเดเซียนตามยาเว้นทว่าตัวละเดเดได้เงลิมยาชิอาโกทว่าลาเกบารีได้เงลิมยามาอาเซียนเนี่ยมาเก้าเนี่ยไม่มามยาชินิตาบารี แต่ลีเดเอเยี่ยสิ่งตัวบีร้าเข้าไรโดอัตนาเซวินจินจีเร่ไม่มาเดียวทบบอลลาวารีกูโชว์เองงูมีเน่เข้ามาโรเช่นที่เนี่ยน่าจูบลูมเอาละจะมาให้นามิกะมีโมลูกคอยเต้นสุริมาโรจะมาช่อตรงเมสุกะกูโชว์เองงูตัวมาให้เต้นลีด้วยข้อสองตัวบารีกูโชว์เองงะแล้วก็พยาบีงานที่เนี่ยที่มาไอมาโรเขาเดทวิเมเมเน่โรไม่เจมูเดียวเทเวไอจะใจไอเจเน่ลูกยอริยา มีโม่สุดเลยเป็นกะลีกะนักข่าวสุดเลยบีเอ้ยมาเอ้ยที่เองโง่ยาวเองเนาะจะมาเอาภาษาปียามาไปลูกเปลี่ยนยาคุชเวงอ่ะภาษาตัวต่อมาบูเน่เราลองเสมาโรงานน่าอยู่เจนลาบีลูกเปลี่ยนยามีโม่เลยชาวซาจีเอซับบูเต้นลีอันเอาไปแค่ไหนกูข้อสั่งไปตัวเก็บบารีมวยานเนี่ยเนื้อสู้ๆกางลีดองดาชิบีคุชเวงเลยมวยาวมาเล่ชาเลยกะขณะกูดูดมาชีเดอจอมยาโก พี่ชอบีโร่เอซาไลบารีโจเมนจีเน่ทำมือเบาๆตุลุบยิ่งแค่แฟนซีทาร์เรอเอาไปเลยโอจีวีเจนซี่ยากขนาดบารีไม่มาชาร์เดียวจะเป็นเมลเล่โจมามาออซาอานาชิโซทุสเซย์ดมาเดียวกะโจเมนจีเอโนกูพระเจ้าวิญญาณตะขยานเดลสตูบีไปเฮลิพี่นี่บารีทำมือเบาเลยโจเมนจีโอจีวีกูชอบเว็บเจ้าหนิละเจ้าเอซีเทมาร์โรตมิโอจีเวที่กองไปเจ้าหนิเลยเชคข่าวกูเรามามีเช้าหนิตลาลุจิโจบีแม่ลมพิวตัวบารี ที่นั่วโจเมนจีเน่ทำมือเบาเลยเชคข่าวกูร้องมามีเช้าหนิตลาลุจิโจบีแม่ลมพิวตัวบารีที่นั่วโจเมนจีเน่ทำมือเบาเลยเชคข่าวกูร้องไปกูเมาหนิเก็บบารีตุลูกะก้าวเดินเจ้าเมาหนิลาบีเชคข่าวกูร้องชิมาก้าวจะไรบารีเชคข่าวกูร้องมาชีเดอสามยาเลยยาจีเชยมรอยาชีลาเร่โจเมนจีเน่ทำมือเบากูแต่เอ็นดอจิชูนิบารีทำมือเบากะเจ้าเล่าเนี่ยลีตันเน่ให้เอาหนิ
အကုန်လုံးဖွင့်လိုက်စမ်းလို့ဟောဖြစ်ပါတယ်။ဒီနောက်တော့ကျောင်းမင်းကြီးနဲ့အတူရှိခါကိုတော်ရဲ့အပေါ်ဆုံးထားကိုပြစ်တတ်ခဲ့ပါတယ်။အပေါ်ထားမှာရှိတဲ့ကျုံးလုံးကျော်ကြီးတသားများရဲ့စာရွက်စာတမ်းများထားရှိတဲ့အခန်းကိုရောက်တဲ့အခါတကားကိုဖွင့်ပြီးမိခန်တတားရှိရာကိုအပြေးလွှားသွားရောက်ကြပါတယ်။မိခန်တတားကြီးခြေရာလက်ရာမပြတ်ရှိနေရကြတော့အနှဲငယ်စိတ်ရသွားပါတယ်။ကျောင်းမင်းကြီးလည်းမိခန်တတားရဲ့လှေဝက်နှစ်ပတ်များကိုတုံရီတဲ့လက်တို့နဲ့ကမန်းကရန်နှိတ်ကဖွင့်နေပါတယ်။ခဏကြာကျွေကနေမီကပွင့်သွားပြီးမြင်လိုက်ရတဲ့မြင်ကွင်းကြောင့်အထိတ်တလန့်ပြစ်သွားရပါတယ်။ဟာဗရမယာကြီးမရှိတော့ဘူးမရှိတော့ဘူးဆိုကအယူတယောက်လိုမျိုးအော်ဟစ်လိုနေပါတယ်။ထောက်မှုပါဘူးလဲကျောင်းမင်းကြီးရဲ့စကားကြောင့်မျက်လုံးထဲမှာပြာကနေဖြစ်သွားပြီးသူ့ရဲ့ကောင်းကိုဆယ်ပေါင်တူနဲ့ထုခံထားရတယ်လို့မျိုးခံစားလိုက်ရပါတယ်။ကိုရှုံဝင်းနဲ့ရှင်ပြိုင်နဲ့ပြန်ဝဲမှာတော့အရှုံးကြီးရှုံးနေသွားပြီဖြစ်ပါတယ်။မျက်လုံးထဲမှာဘာကိုမှမမြင်တော့ဘဲကိုရှုံဝင်းနဲ့ရှင်ပြိုင်ခဲ့ပုံကသာမြင်ရောင်းနေပြီးအကျိတ်နဲ့ရှင်ပြိုင်နေစဉ်ကလေးကမသိစိတ်မှာကိုရှုံဝင်းကအနိုင်ရသွားမယ်လို့ထင်မြင်ခဲ့တရားအခုတော့တကယ်ပဲအနိုင်ရရှိသွားခဲ့ပြီဖြစ်ပါတယ်။ထောင်မှုပါဘူးဆိုတဲ့အမိကိုလူအများဖိတ်ဖိတ်တော့အောင်ကြောက်ရွံ့အောင်စွမ်းဆောင်နိုင်ခဲ့သမျှအခုတော့ရေစုံပြောရပါတော့မယ်။ကျောမမရှိတဲ့လူများအားလုံးလည်းထောင်မှုပါဘူးတယောက်လှလှပပကြီးခံလိုက်ရပြီဆိုကအတက်တရောပြောဆိုချမှာဖြစ်ပါတယ်ဒီလိုနဲ့ထောင်မှုပါဘူးလဲသူ့ရဲ့နေအိမ်ကိုပြန်ရောက်တဲ့အခါထောင်မှုဝတ်စုံကိုအပြည့်စုံဝတ်ပြီးသူ့ပိုင်းနဲ့တနတ်နဲ့သူ့ကိုယ်သူအဆုံးစီရင်သွားခဲ့ပါတယ်ကျုံဝင်းကြီးကတော့ဗရမယာကြီးဆုံးရှုံးသွားတဲ့နေ့ကစပြီးအစားအသောက်မစားဘဲသုံးလေးရက်မြောက်ငုံငုံငန်ငန်ကြီးဖြစ်နေပါတယ်ကျုံဝင်းကြီးရဲ့စိတ်ရှုပ်ထွေးနေတဲ့အခြေအနေကိုကြည့်ပြီးဘသူကမှလာရောက်ကနားချဖို့မချိုးပန်းရဲပါဘူးလုံးကြုံရင်တသားများလည်းထောင်မှုပါဟုတယောက်သူ့ကိုယ်သူအဆုံးစီရင်သွားတဲ့တရင်ကျောင်းမင်းကြီးထံကိုယူဆောင်လာခဲ့ပါတယ်ကျောင်းမင်းကြီးလည်းအစားအသောက်များကိုမစားနိုင်ပဲငန်းငန်းကြီးထိုင်နေရကနေထောင်မှုပါဟုရဲ့တရင်ကိုကြာတော့ဝမ်းသာအားရထခုံလိုက်ပြီးဘာဟုသေးပြီဟုတ်လားဟေးဒီကောင်သေးမှကောင်းတယ်ဒီကောင်ကြောင့်ငါ့ရဲ့ပြည်တန်တဲ့ဗရမယာကြီးဆုံးရှုံးရတာပဲဒီကောင်သေးတာနဲတော့နဲသေးတယ်ဝမ်းသာလိုက်တာကွာထောင်မှုပါဟုသေးပြီဝမ်းတာလိုက်တာလို့ပြောကစိတ်ဖောက်ပြန်ပြီးအော်ဟစ်လို့နေပါတယ်ဒီကိစ္စများဖြစ်ပွားပြီးတပတ်ခန့်အကြာမှာထောင်ဆရာဝန်ကြီးကကျုံးမင်းကြီးစိတ်ဖောက်ပြန်ကရူးတုတ်သွားပြီဖြစ်ကြောင်းအထက်အရာရှိများကိုအဆင့်ဆင့်အစီရင်ခံလိုက်ပါတယ်ဒါကြောင့်အဒမန်ကျုံးမကျုံးသားတွေရဲ့အပေါ်ရိုးသားတည်ကြည်တဲ့ထောင်ပိုင်ကြီးကခိတ္တခဏမြောက်အုပ်ချုပ်ထားရပါတယ်အဒမန်ကျုံးမရှိပြီးငြိမ်သက်အေးဆေးစွာနေထိုင်တဲ့ကျုံးသားများလည်းထောင်မှုပါဘူးမရှိတော့တာကြောင့်စိတ်အေးချမ်းသာစွာနေထိုင်ရပါတယ်။ဒီအပိုင်းတွင်မှာအစအနပျောက်သွားတဲ့ကိုချုံဝင်းကလည်းတရုတ်လူမျိုးတယောက်ဟန်ဆောင်ကကျုံးပေါ်ကနေပြန်လည်ထွက်ခွာလာခဲ့ခြင်းဖြစ်ပါတယ်။ဒီနောက်ကော့တောင်းအောင်သွားပြီးလောရှိထန်းအောင်ပို့လိုက်တဲ့တစ်တာတွေကဗရမယာကြီးကိုထုတ်ယူပါတယ်။ဒီနောက်မှာတော့မကြခင်ကာလအတွင်းရန်ကုန်မှာရှိတဲ့မောင်နှမနှစ်ယောက်ထံကိုအောင်ပင်လဲရဲ့အသက်နဲ့လဲပြီးရှားယူလာခဲ့တဲ့ဗရမယာကြီးပို့ဆောင်ပေးခဲ့ပါတယ်။ကိုချိန်ဝင်းဆိုတဲ့စားပလင်းမယောင်ရဲ့ကိုကြီးတောင်မှုကြောင့်ကိုကြီးပေးခဲ့ရတာဖြစ်ပြီးသူ့ရဲ့စွန်းစားခန်းများကိုလည်းပြန်လဲအဆုံးသတ်တော်မယ်လို့တွေးတော့ကခြေဦးဒီယာကိုထွက်လို့လာခဲ့ပါတယ်တနေ့တစ်နေ့မြဝကျုံပေါ်မျိုးလေးတစ်မျိုးရဲ့အင်းလီလံပွဲကြီးကျင်းပလို့နေပါတယ်အင်းပွဲကြီးကိုအင်းသားကြီးအင်းသားလေးအင်းသားထွေစတဲ့အင်းသားတွေကသူတို့အလိုရှိတဲ့အင်းများရရှိဖို့အပြိုင်ဆိုင်ဒီလန်စွဲယူနေကြပါ रे ညနေဆောင်တဲ့အခါအင်းများတဖြည်းဖြည်းကုန်ဆုံးသွားပြီးအင်းသားများအားလုံးလူချင်းတက်မှတ်တဲ့ထိမ့်မင်အင်းကြီးကိုလေလံပြက်မဲ့အလှက်ရောက်ရှိလို့လာပါ रे ထိမ့်မင်အင်းကြီးရဲ့လက်ရှိပိုင်ရှင်ကတော့အင်းသားကြီးဦးဖိုးလိုင်ဖြစ်ပါ रे အရင်နေ့တုန်းကထိမ့်မင်အင်းကြီးကိုဘသူမှမမျှော်မှန်းနိုင်တဲ့ဈေးနဲ့အင်းသားကြီးကိုရှင်ဝင်ထံကနေရယူခဲ့ပါ रे ကိုရှင်ဝင်လည်းထိမ့်မင်အင်းကြီးကိုလက်လွတ်ဆုံးရှုံးရတဲ့အချိန်ကစပြီးတော့အင်းသားဖြစ်ကနေပျောက်ဆုံးသွားခဲ့ခြင်းဖြစ်ပါတယ်။ဒါကြောင့်ဒီကနေ့ထိမ့်မင်းအင်းကြီးကိုဥဖိုးလိုင်တယောက်တည်းပြိုင်ဘက်မရှိဆွဲယူရပါတော့မယ်။ငွေကြေးဥစ္စာကြွယ်ဝပြီးနောက်လိုက်လူသူအင်အားတောင်းတင်တာကြောင့်ယခုနှစ်မှာထိမ့်မင်းအင်းကြီးကိုသူတယောက်တည်းမောင်းပိုင်စီးထားမယ်လို့ကြံနေပါတယ်။ဥဖိုးလိုင်နဲ့ရှင်ပြိုင်ပြီးတော့လည်းဘသူမှမစွဲဝင်တော့ပါဘူး။ဥဖိုးလိုင်လည်းလေးလံဆွဲမဲ့အလှည့်ကိုရောက်တဲ့အခါရှင်ကိုကော့ပြီးလေးလံရုံခန့်တွင်းကိုဝင်ရောက်ခဲ့ပါတယ်။လူဆုံးတော့ထိမ့်မင်းအင်းကြီးကိုလေလံပြတ်တော်မှာဖြစ်ကြောင်းကြီးညာလိုက်ပါတယ်။
အင်ဂျီကိုဒီနှစ်မှာ3000တာပေးပြီးတော့ဈေးစတင်ဖွင့်ပါတယ်မနေ့တုန်းကထိမင်းအင်းကို6000နဲ့ရယူခဲ့ပေမဲ့လည်း3000မြတ်တာပြန်လည်ရရှိတာကြောင့်ယခုနှစ်မှာတော့ထိမင်းအင်းကြီးကို3000နဲ့ဈေးဖွင့်ခဲ့ခြင်းဖြစ်ပါတယ်ဦးဖိုးလိုင်ကမင်းပေါက်စိုးပေါက်ဖြစ်ပြီးလက်နက်လူသူအင်အားတောင်းတင်းတာကြောင့်ရှင်ပြိုင်ဝင့်သူချားနေပါတယ်အင်းခွန်တော်မင်းကလည်းလေးလံစွဲနေရင်းနဲ့ထိမင်းအင်း3000ထိမင်းအင်း3000လို့ဩဟစ်ပါတယ်ဒီခိုက်မှာပဲလေးလံရုံခန့်အတွင်ကိုတက္ကလက်အင်ကြီးတက္ကလက်ပေါင်းပြီးနဲ့အုတ်ထုတ်ကိုခက်ခန့်ကြီးစောင်းထားတဲ့လူတယောက်ဝင်ရောက်လာပြီးလေးလံဆွဲမဲ့နေရာမှာရှက်တက်လိုက်တာထိမင်းအင်းကို6000ပေးတယ်လို့ဩဟစ်လိုက်တယ်အဲဒီလူရဲ့စကားကြောင့်အင်းသားများအားလုံးမျက်လုံးပြူမျက်စံပြူဖြစ်သွားကြပါတယ်ဒီကတက္ကလက်အင်ကြီးနဲ့လူကခေါင်းပေါ်မှာခန့်ခန့်ခန့်စောင်းထားတဲ့အုတ်ထုတ်ကိုလှက်ပြီးတော့ပြလိုက်ရာအဲ့ဒီလူရဲ့မျက်နှာကိုမြင်တဲ့အင်းသူအင်းသားများအားလုံးကကိုရှင်ဝင်ပြန်လာပြီကိုရှင်ဝင်ပြန်လာပြီလို့ဝမ်းသာအားရအော်ဟစ်ကြပါတယ်ဦးဖိုးလိုင်လည်းမနစ်တုံးကသူ့ကိုအရှုံးပေးသွားတဲ့ကိုရှင်ဝင်ပျောက်ချင်းမလားပျောက်နေပြီအခုနှစ်မှပြန်လည်တွေ့ဆုံရတာကြောင့်မကြေမချမ်းဖြစ်သွားပါတယ်ဒါပေမဲ့လည်းမနစ်တုံးက6000နဲ့ဆွဲယူခဲ့တဲ့ထိမင်းအင်းကြီးဟာငွေ3000မြတ်သာရရှိတာကြောင့်တဝက်တိတိအရှုံးပေါ်ခဲ့ပါတယ်ကိုရှင်ဝင်နဲ့လည်းဆက်လက်ပြီးတော့မရှင်းပြိုင်နိုင်တော့ပါဘူးဒီနှစ်မှာတော့ထိမင်းအင်းနဲ့ပတ်သက်ပြီးကိုရှင်ဝင်ကအရှုံးပေးလိုက်ရပါတယ်အင်းခွန်တော်မင်းလည်းကိုရှင်ဝင်ပြန်လာတာကြောင့်အလုံးမဲအံ့ဩနေပြီးထိမင်းအင်း6000ထိမင်းအင်း6000လို့ဩဟစ်ရမယ်အစားကိုရှင်ဝင်6000ကိုရှင်ဝင်6000လို့ဩဟစ်လေရာရွာသူရွာသားများလည်းတဟားဟားရှိမောကြပါတယ်လေလံရုံဝန်ကြီးတစ်ခုလုံးမှလည်းကိုရှင်ဝင်ပြန်လာပြီးဆိုပြီးတော့တယောက်တစ်ပေါက်ဩဟစ်တန်များကြောင့်ဆူညံပွက်လို့ရိုက်နေခဲ့ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာအောင်ပင်လေရွာစားဆိုတဲ့ဝတ္ထုဇာတ်လမ်းကြီးဒီနေရာမှာအဆုံးသတ်သွားပါပြီအခုလိုမျိုးအားပေးနှောက်ထောင်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်နောက်နေ့တွေမှာလည်းဇာတ်လမ်းကောင်းတွေကိုတင်ဆက်ပေးတော့မှာဖြစ်တာကြောင့် Subscribe နေပြီးစောင့်မျှော်အားပေးနှောက်ထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ